မင်္ဂလာပါခင်ဗျာအတန်လေးကြားလားခင်ဗျာအတန်လေးကြားလားခင်ဗျာမျက်မှန်လေးနဲ့ကောင်းလေးအတန်လေးကြားလားခင်ဗျာအတန်မလာဘူးတဲ့မတ်အေးတန်နာဦးကြားပြီထင်တယ်ကြားပြီနော်โอเคဝင်လာပြီဆိုရင်လည်း like and share လေးလုပ်ပေးသွားကြပါနော်ဒီနေ့ကောင်းလေးချက်ချောလေးတွေလုပ်ရမှာမဟုတ်လို့သူတန်တဲ့ promotion နဲ့လာလာပါခင်ဗျာအခွင့်အနာကဲကျွန်တော် like ကိုကြည့်လို့ရှိရင်ရည်လဲရည်ရမယ်ဘာလို့ဘလို့မလဲအေးရတနေစည်းနှုံးလေးရင်နဲ့ရွှေဗာလဲစိန်ရွှေတောင်းနော်စိန်ရွှေတောင်းရဲ့ style ကရင်နာပစ္စည်းလေးတွေကိုဒီနေ့ညမှာပြပြီးတော့ရောင်းချမှာဖြစ်ပါတယ်3 things ချက်နဲ့အပေးတဲ့လူတိုင်းအင်ဂျီတက်တယ်3 things ချက်နဲ့အပေးတဲ့လူတိုင်းကိုတဲ့အရန် best promotion best presence အနေနဲ့အင်ချေပေးမှာပါအမေတော့အင်ချေပေးတယ်အစင်းအောင်လေအစင်းလေးအရန်လာတယ်ဟုတ်ကဲ့ပါဆရာမင်္ဂလာပါခင်ဗျာလူလေးနည်းစောင့်ဝင်နေမင်္ဂလာပါခင်ဗျာဝင်လာပြီဆိုတာနဲ့ like and share လေးပြင်ပြီးသွားကြအောင်နော်နည်းလူလေးနည်းစောင့်ဝင်နော်ဝင်လာပြီဆိုတာနဲ့ကျွန်တော်တို့ကအရန်တန်တဲ့အရန်တန်တဲ့ပစ္စည်းကိုအရင်စပြီးရောင်းပေးမှာမဟုတ်လို့အရန်တန်တဲ့စိန်တဲ့ပစ္စည်းလေးကိုစပြီးရောင်းမှာမဟုတ်လို့ဝင်လာရင် like and share ချက်တော့ပေးပါအောင်ခင်ဗျာဒီမှာဒီလိုမျိုးပစ္စည်းကြားရတယ်ကျေးဇူးတင်ပါတယ်မင်းတွေဤသေဦးဤသေဦးမင်္ဂလာပါဆိုများနာမည်ကမိုက်စားနော်စိုက်နာမည်စိန်ရွှေတောင်ဟာဒါစင်စစ်တိုင်းဖြစ်ပေါ့ဟိုင်းမင်္ဂလာပါဆိုများဤသေဦးဟိုင်းမာမအေးချမ်းမဟုတ်အေးချမ်းမော်နော်မအေးချမ်းမော်မင်္ဂလာပါခင်ဗျာလက်ကပဲပြားလေဒီဒီဒီကိုရှိရလားဒီကိုရှိရပြားလေဒီကိုရှိချော်လေးပြားပဲပြားလေးကိုပြောရတာမသိဘူးနော်ဒါလေးလားမသိဘူးဒါလေးလားဒါလေးလားဒီလိုလားပဲပြားပဲပြားလေးရလေမနော်နော်ပဲပြားလက်ကောက်လေးရအကြီးလေးလားအသေးလေးလားမသိဘူးနော်မအေးလားမလားပဲကိုဝေဖြောအာကိုဝေဖြောရင်မင်္ဂလာပါခင်ဗျာကိုတတမလေးတတမနဲ့မင်္ဂလာညချမ်းပါမင်္ဂလာညချမ်းလေးပါခင်ဗျာမင်္ဂလာပါခင်ဗျာမတ်တွေ့ထုံရေဝေလာလီစာနဲ့ like and share လေးကူညီပေးသားကြတော့ပြောချင်ပါတယ်ခင်ဗျာမတ်ခန်ခန်ရေးမင်္ဂလာပါခင်ဗျာအသက်လေးတွေဒီနေ့မှာချောချောအသက်လေးတွေစိန်ရွှေတောင်ရဲ့မင်းသားတွေအသက်လေးတွေလားအသက်လေးတွေပါခင်ဗျာလူလဲအသက်ပြည့်စိုင်းရင်လဲဝယ်လို့ရပါတယ်အကုန်လုံးဒါ38သိန်းပါဒီအပြားဒီရွှေပြားတက်38သိန်း38သိန်းဝင်ချင်ပါခင်ဗျာရွှေကြီးကဘယ်လိုလဲ38သိန်းဝင်ချင်ပါ38သိန်းဝင်ချင်ပါအကူပြောလို့မရဘူးဒီမှာပါခင်ဗျာအတင်းပြတာကြားသွားလားပြပြအသေးပါသားကြီးပြပြအသေးလေးပြပြအသေးလေးပြမှာပေါ့အန်တီလေးရေမမလာဘူးမမပဲညီမပါမနနောပြပြအသေးလေးပါ23သိန်းမှာ23သိန်းဝင်ချင်ပါခင်ဗျာဒါဟို15ပဲ23ပဲပါခင်ဗျာ15ပဲရေး4ပဲကျော်4ပဲကျော်ပေါ့နော်ဒါ23သိန်းဝင်ချင်ပါခင်ဗျာငါမူသားမရှိဘူး။ငါမူသားမရှိပါဘူး။ငါမူသားတော့မရှိဘူးတော့မှာ။ကိုပဲဝင်းကျင်တော့ထရတော့ရမယ်မှာ။15ပဲရေးလာတဲ့။15ပဲရေးမဟုတ်ဘူးခင်ဗျာ။ဒီဘက်ကဒါ23ပဲရေးပါ။23ပဲရေး။လက်ကောက်လေး။ဒါလည်း23ပဲရေးပါ။လက်ကောက်တွေကတော့23ပဲရေးပဲရပါတယ်ခင်ဗျာ။15ပဲရေးတော့မရသေးပါဘူး။ Happy few ရေးမင်္ဂလာပါခင်ဗျာ။ Lucky me ရဲ့ Lucky me မင်္ဂလာပါခင်ဗျာ။ဒီမှာကဲချရတဲ့ကိုကိုမမ customer များဝင်လာနဲ့ like and share လေးလုပ်ပါခင်ဗျာတော်ရည်နာမင်္ဂလာပါခင်ဗျာ like and share လေးလုပ်ပါခင်ဗျာဘာလို့လဲဆိုလို့ရှိရင်ကျွန်တော်တို့အခုကျွန်တော်တို့2ယောက်လွှဲနဲ့ like save ကြည့်ရဆိုလို့ရှိရင်အရန်ကိုတန်တဲ့ promotion နဲ့လာမှာဖြစ်တဲ့အတွက်ကြောင့်မလို့ပါတာပေါ့
ရှားဝတ်စိန်တဲ့ကက်ကဒါကကိုသိန်းဝင်းစင်ပါခင်ဗျာဒီဘက်ကဟာပဲတိတ်တိတ်ဒီဘက်ကဟာပဲတိတ်တိတ်ဒီတော့အတူတူပဲကိုသိန်းဝင်းစင်ပါကျွန်တော်ဒီမှာအနီးကလေးတရံပြပေးမယ်နော်ကိုသိန်းခွဲဝင်းစင်ပါ sorry ကိုသိန်းကဝင်းစင်ပါဆက်ရတော့မယ်ကိုသိန်းခွဲဝင်းစင်ပါခင်ဗျာဒါစိန်တဲ့ကက်ဇာဝတ်ဇာပဲဝဝမပဲဝဝပေါ့နော်အရန်လှပါတယ်ကိုသိန်းခွဲဝင်းစင်မှာစကားမပြောဘူးကိုသိန်းခွဲဒါသူတို့ရောင်းချင်တဲ့စိနဲ့ရောင်းပေးမှာနော်ဟာအဲ့ကျွန်တော်တို့အရန်ဟိုလိုင်းရရှိတာပြေစင်တော့ကျွန်တော်တို့တက်ကြစိနဲ့ရောင်းပေးမှာမင်းကလိုင်းရရှိတာမများလုပ်ပေးလက်ပြပေးတဲ့လက်ပြပေးပါတဲ့လက်ကောက်ပြပေးပြောတာလက်ကောက်လားလက်ကဆိုလက်ကောက်ပြောတာလက်ကောက်အတေကိုသိန်းခွဲစိန်နကလေးစိန်နကကကိုသိန်းခွဲဘလောင်းနဲ့ရောင်းမှာလဲကိုသိန်းသုံးတောင်းနဲ့ယူအရင်နေ့ရှင်းပေးတော့ချော့ပေးလိုက်မယ်ကိုမအောင်ရန်ရှင်းလို့ကိုသိန်းနဲ့ယူမကိုသိန်းခွဲကိုသိန်းနဲ့ယူစိတ်တဲ့စိန်နဲ့ရောင်းမှာကိုသိန်းနဲ့ယူလိုက်မှာတို့ကြမဟုတ်ကျွန်တော်တို့နေရတော့ကြဒီစိတ်ရှင်းတောင်းအနေမထွက်ရပါနဲ့နေနေပါအပိုင်သိန်းပါကျွန်တော်ကတော့ကုသိန်းခုနကဟိုနကယူမယ်ဆိုမှပြန်ရပြီဘယ်သူလဲမသိဘူးလက်ကောက်ပြပေးနည်းနည်းလေးမိတ်ဆက်ပေးပါဦးโอเคပါဒီဘက်ကကျတော့ maker artist ဆရာနိုင်နိုင်ဖြစ်ပါတယ်ဒီဘက်ကကျွန်တော်ကတော့ shine ပါ shine ချက် shine လို့ခေါ်တာပေါ့အားလုံးကကျွန်တော်ကတော့နိုင်နိုင် fantastic beauty ပါခင်ဗျာဒီပေါ့နော်ကျွန်တော် thinker heart လာကျောင်းဝတ်စော်လေးပြပေးပါတယ်ကျောင်းမြောင်း thinker heart လာမှာစိုက်ခွင့်ထားပါတယ်ကျွန်တော်လည်းပြင်ကျင်နေဆိုရင်လည်းလာလို့ရပါတယ်ခင်ဗျာစိတ်နဲ့ကလေးတခြားလေးပြပေးရမှာလားဟုတ်ကဲ့ပါစိတ်နဲ့ကတခြားလေးမြင်ရလားမသိဘူးခင်ဗျာကိုအောင်သူကိုအောင်သူကြားဝတ်စော်လေးပြပေးမယ်နော်ခဏလေးပါကိုကြီးမြင်ရလားခင်ဗျာကြားဝတ်စော်လေးတွေလေဒီလိုပုံစံလေးတွေရမယ်ကိုကြီးကိုအောင်သူရေသာမျိုးလေးသာမျိုးလေးတွေရမယ်ပြီးတော့ဒီမှာဒါလေးဥပုံလေးစွန့်လေးတွေဒါဒါပါလေရွှေသားထရေကြည့်မလားကြောက်ထရေကြည့်မလားလို့ရွှေသားထရေကြည့်မလားကြောက်ထရေကြည့်မလားကိုကြောက်ထရေကြည့်မယ်ဆိုလို့ရှိရင်တော့ကျွန်တော်အခုပြထားတဲ့ပေါ့နော်ဒီဒီဟာရှိမယ်နဝရ90လက်စွပ်ရှိမယ်အရန်ကံမွတ်လက်ပွဲစမ်းမွတ်စေတော့တံမွတ်လက်ပွဲစမ်းမွတ်တော့နဝရ90ရှိမယ်ဒီကြောက်အဖြူနဲ့ဟာရှိမယ်ပေါ့နော်ပြီးလို့ရှိရင်ဒီပရမများလက်စွပ်ရှိမယ်ပြီးနီလာလက်စွပ်ရှိမယ်ခင်ဗျာပုံစံပါနော်တေးလေးပါလေချက်ပေါ်ပြန်ပြီးဒီစိတ်တော့တခြားပုံတခြားစိန်တက်ကတခြားပုံစံဆိုရင်တော့ဒီညီလေးမှဝတ်ထားတဲ့ဟာတစ်ခုရှိမယ်စိန်တက်တခြားပုံစံဆိုလို့ရှိရင်ဒါလေးရပါမယ်ဒီနော်ဒီနော်ဒီစရံမယ်ကိုဆိုင်တဲ့ငါဆိုကြသေးတယ်ဘယ်လောက်လဲတဲ့ကိုဆိုင်တဲ့ငါဆိုကြသေးတယ်ဒါလေးကိုပြောရတာမသိဘူးဒါလေးကိုပြောရတာမသိဘူးเนาะအခုချိန်တော့ကတ်ရောက်ကတ်လာဒီလောက်ကတ်ဆေးပြားဈေးလေးပြောပေးပါမယ်เนาะခဏလေးကိုနှစ်ဆယ်လေးရမယ်ချက်လိုက်ပြပါဗျာဒါကတော့စိတ်နဲ့ကတ်လုံးဝအဖြူအတန့်ပေါ့เนาะကျွန်တော်တို့25သိန်းပါเนาะ25သိန်းကို22မှ4သိန်းနဲ့ရမယ်ခင်ဗျာဒါစိတ်နဲ့ကတ်ပါအဲ့တော့ရှေ့တန်းနဲ့အဲ့ဒါ12သိန်းနဲ့30နဲ့နောက်ဆုံးထား30အခုပြန်တော့နော်ဒါလည်းစိတ်နဲ့ကအသေးပါနော်ဒါလည်းစိတ်နဲ့ကအသေးပါဒါဆိုလို့ရှိလေ12သိန်းနော်ဟုတ်တယ်12သိန်းကိုကျွန်တော်30နဲ့ပေးမယ်တဲ့အရန်တန်တဲ့ promotion နော်အရန်တန်တဲ့ဈေးနဲ့ discount တွေချပေးထားပါတယ်ဟုတ်နော်မလားဟုတ်ဒါကြတော့ကျွန်တော်10သိန်းဝင်းစင်ပါတော့10သိန်းဝင်းကျကျွန်တော်10သိန်းခွဲနဲ့ပေးမှာ10သိန်းခွဲနဲ့မမလက်ကြီးမင်းဆွဲပြားလေးက9သိန်းခွဲပါနော်မမကိုဆိုင်လေးပဲဆွဲပြားစီနေတဲ့ကိုဆိုင်ဆွဲပြားလေးတဲ့ဆွဲပြားဒါလေးပါချုပ်ကချုပ်ပြားပါနတ်ဆီမှာပြန်ဖြစ်ပြပါမယ်ရှင်အားသာချုပ်ချုပ်ရမယ်ကိုဒီမော်ဒီနေ့လိုက်ထဲမှာယူမယ်ဆိုကိုတိနဲ့ရမယ်နော်ကိုသိန်းခွဲကိုဒီနေ့လိုက်ထဲမှာယူမယ်ဆိုရင်ကိုသိန်းတိနဲ့ရပါမယ်ခင်ဗျာမလကီမေရှိသေးလားမသိဘူးနော်လိုက်ထဲမှာဒီဆွဲပြားလေးပါဒါလေးကကိုသိန်းခွဲကိုဒီနေ့ရလိုက်ထဲမှာယူမယ်ဆိုလို့ရှိရင်ကိုအတိနဲ့ရပါမယ်မလုံးမျိုးလေး73ပဲရပါအဲ့ဒါက90ပဲ30ပဲ
จาวะไซนนะกะลีเลยเปียบีจาวะไซนนะกะจาวะไซนนะกะกะเลยดิมาเลยดิ2คู่ชื่อมั้ยคะเนี่ยปองซันเลยปองซันเลย2မျိုးชื่อมั้ยปองซันเลย2မျိုးชื่อมั้ยคะเนี่ยจาวะไซนนะกะเลียกูทีดันนะกูตันทีนะဒါလေးရှာဒါဟယ်လိုတဲ့ဟယ်လိုပါမမဒါအချားဝစိန်တကလေးပါအားလုံး तू อ่ะ तू อ่ะဟိုကနော်ကိုသိန်းခွဲဝင်းချင်းမှာကိုသိန်းခွဲဝင်းချင်းမှာခင်ဗျာကျွန်တော်တို့ဒီ live ထဲမှာယူမယ်ဆိုရင်ကိုသိန်းနဲ့ပြပါမယ်ဆိုလို့ရှိရင်ယောက်ျားလေးစိန်ရဒါလေးလက်ဒီဟာမျိုးလက်ဝတ်တယ်ခင်ဗျာဒါမျိုးလက်ဝတ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်10သိန်းဝင်းချင်းမှာတကယ်လို့ဒီ live ထဲမှာယူမယ်ဆိုရင်ဒါ8သိန်းခွင့်နဲ့ရပါမယ်နော်ဒီဒီစိန်တကကလေးလဲအေးတူလဲအေးတင်အမအေးတင်သားကျော်ကြီးဈာဝဲလေးတွေပြပေးနေပါရနော်အမလေဘင်းကအင်ပါယာကျူကဘယ်လောက်လဲဒီလေဘင်းကအင်ပါယာကျူကကျွန်တော်လေဘင်းကအင်ပါယာကျူကိုပြောတာလားခင်ဗျာကျွန်တော်လေဘင်းကအင်ပါယာကျူဆိုလို့ရှိရင်15ပဲရေပါ100နဲ့9သိန်း100နဲ့9သိန်းပါခင်ဗျာ100နဲ့9သိန်း100နဲ့9သိန်းပါ100နဲ့9သိန်းတနက်100နဲ့9သိန်းပါအခုလိုက်ထဲမှာယူမယ်ဆိုလို့ရှိရင်160နဲ့ရမယ်ဟာ160နဲ့6သိန်းတော့100နဲ့6သိန်းနဲ့ရမယ် sorry ပြရနဲ့ခုနှစ်သိန်းရောအခုလက်ထက်မှာယူမှာဆိုရင်တရားနဲ့6သိန်းနဲ့ရမယ်ခင်ဗျာပြပြလက်စွပ်သေးရတရားလားတရားလားပြပြလက်စွပ်ပြပြလက်စွပ်ဆိုတော့ပြပြလက်စွပ်ဆိုတော့ပြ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 လက်စွပ်တယ်မင်းနဲ့မောင်လေးပြပြလက်စွပ်လက်ကောက်ကိုပြောရလားမင်းပြပြလက်စွပ်လက်တွေ့ရလားလက်တွေ့ရဟာလားမလို့ separate မှာခင်ဗျာဒါက၄ရက်ပါလက်ကောက်နဲ့လက်ကောက်လေးပြပေးမယ်ခင်ဗျာဟုတ်ကြာပြီပါမယ်အခုတန်တန်လေးတွေပြပေးနေပါတယ်အခုကဒီဟာလေးကအကုန်လုံးတန်တန်လေးတွေကြီးပဲပြပေးနေအခုမမတွေတဆယ်တန်ကိုတဲ့တဆယ်တန်ကိုရပါလို့ဖြစ်တယ်။ translate လုပ်ကြပါဦးညီမစာ translate ။ပြန်လည်းစီးရပြန်လည်းစီးရ။ဒီကြကျွန်တော်မှာပြပြလက်ဆက်တော့မရှိဘူးကျွန်တော်ဒါဝတ်ထားတာကကြတော့အရေးလေးနေနော်။ separate လက်ဆက်ကလေးပါခင်ဗျာ။ဒီ separate လက်ဆက်ကလေး9ရက်ပါ separate လက်ဆက်ကို9ရက်ခင်ဗျာ။ပြပြလက်ဆက်ကကြတော့ပြပြလက်ဆက်ပြပြလက်ဆက်မောင်ဝင်းလေးတွေတော့ရှိမယ်ခင်ဗျပြပြလက်စွပ်ကဒီမှာဒီမှာရှိုင်းဝတ်ထားတဲ့ဟာလေးတော့ရှိရခင်ဗျပြပြလက်စွပ်ဒီကြီးပေးပါ15ပေးပြပြလေးဆိုရှင်15ပေးပြပြမောင်ဝင်းပြပြလေးလေးချစ်စရာလေးလေးစီဗီကြီးပေးပါတဲ့ဆိုမျိုးလေးရပါမယ်မယူဘူးမောက်ပြန်ပြပြကန်သေးသေးလေးပြပေးပါမယ်ရှင်73ပေးရိုဆာလာမီကရိုဆီလာမီလားမနေ့ကအတချက်စီချက်စီပေးလားမတပြားလေးစုံလေးချစ်ရသူရန်နေနေတယ်ဘာဖြစ်လဲကျွန်တော်တို့မျှမချောတော့လားစတမခံရရတာများလားတော့ပျော်ဖို့ပဲဒီကလာကုန်ပြီပြီလာကုန်နေပြီเนาะလာကုန်နေပြီပစ္စက်လေးနဲ့ဝယ်ပြီးစူးကြမယ်စောင်းကြမယ်မာလီယာနတ်သိဒါလေးရလေဒါလေးက LV เนาะ LV ပုံစံမျိုးလေးပါဒါလေးက2သိန်းပါခင်ဗျာအခုလိုက်ထဲမှာယူမယ်ဆိုလို့ရှိရင်ကျွန်တော်တို့16နဲ့ရမယ်ခင်ဗျာမမီရှူရေပပြလက်ဆော့အသေးဒါလေးက2သိန်းပါခင်ဗျာအခုလိုက်ထဲမှာယူမယ်ဆိုကျွန်တော်16နဲ့ပေးမယ်ခင်ဗျာဒါက Locker LV ပါလေးပါဘီနာမှာရှိပါတယ်ရှင်ဘီနာမှာရှိပါတယ်ရှင်ဘီနာမှာရှိပါတယ်ရှင် Page မှာတင်နေတယ် List of ဘန်ပွင့်လေးပါသေးလားရယ် Page မှာတင်နေတယ် Page မှာတင်နေတယ် List of ဘန်ပွင့် Okay အဲ့ဒါလေးပေးလိုက်ဒါလေးပါမမဒါလေးကဘယ်လောက်လဲမသိဘူးအဲ့ဒါလေးက38,800နဲ့ပေးထားတယ်အဲ့ဒါ38,800နဲ့ပေးထားပါတယ်4,300,000 ဟုတ်တယ်အဲ့ဒါ38,800 discount ထားတာ38,800နဲ့8,000နဲ့38,800နဲ့ချပေးထားပါလက်တန်းကလောက်အဝါလေးဘယ်လောက်လဲဟောဒီဟာလေးဒီဟာလေးဒီစလင်းဝါလေးစလင်းဝါလေးကခဏလေးပါခင်ဗျာ60ပြပြလေးဆိုစီစလင်းဝါလေးကလည်းဘယ်ဟာလေးကိုပြောရလဲမသိဘူးနော်73ပဲ15ပဲအသေးလေးလားမသိဘူး
နဝရကူတယ်လက်စောက်ကဘလောက်လဲ မမဆန်မရှိဘူးလားရှင်နဲ့ရှိတယ်အမရှိရနော်အနားမှာရှိတယ်ဒါ30ဒင်း30ဒင်း6000ပါခင်ဗျာဘုန်းရမောင်လေးလေးပွဲဒါ30ဒင်း6000ပါနဝရဒီကောင်လေးကဘလောက်လဲဆိုတော့ဒီကောင်လေးကမဟုတ်ဘူးနဝရ60ဒင်းဒါဘလောက်လဲဒါ30ဒင်း6000ပါခင်ဗျာဒီဟွာလေးကဒီကျွန်တော်ဆက်လင်းနော်ဆက်လင်းဟွာလေးကဆက်လင်းဟွာလေးက30ဒင်း6000နော်30ဒင်း6000ပါခင်ဗျာဒါလေးကိုပြောရအောင်ဒီကလေးဒီလိုက်ချင်တာယူမယ်ဆိုတော့
တယ်388 388ပါမှာဒီဟာလေးကိုပြောရအောင်ပြောရအောင်388ယူမယ်ဆိုယူလို့မဲ့ပြီးတော့မှယူလို့မဲ့ပြီးတော့အဲ့ CD ကိုသွားပေးပါအမလူတွေကအရင်လူဝင်နေကြတော့အမနောက်ကျသွားမယ်နော်အမရပါတယ်နော်စာမဖြစ်ဘူးဟုတ်ဟောစေရံညာပိုင်းဆိုလို့ကျွန်တော်တို့စာမဖြန်ပေးပါဘူးခင်ဗျာကျွန်တော်ဆေးရငွေလေးရောလွှဲပေးဆေးရငွေလေးလွှဲပေးလိုက်ပါရင် confirm ဖြစ်ပါတယ်ဆေးရငွေမလွှဲခိုင်းဘူးလို့ပြောဆေးရငွေမလွှဲခိုင်းဘူးလားရှေ့ရှေ့ယူတယ်ဆိုဟာဟုတ်ရှေ့ရှေ့တင်ပါတယ်မှတ်စာရေးထားတဲ့လက်ကောက်ကလေးကဘယ်လောက်လဲတဲ့ဝတ်ထားတဲ့လက်ကောက်ကလေးကအကြီးလားအသေးလားရှိုင်းရှိရလားနိုင်ရှိရလားမှတ်စာဒါလေးယူသွားပါပြီနော်မှတ်ကျေးဇူးအများကြီးတင်ပါတယ်ဆူတောင်းပေးလိုက်အောင်ဆူတောင်းပေးလိုက်အောင်ပို့မှာယူမတားရဲ့အခုလိုမျိုးအားပေးရတဲ့ကျေးဇူးအများကြီးတင်ပါတယ်ရေနာရှိရရေနာလာဆိုတဲ့အတိုင်းရေနာလည်းအများကြီးဝယ်နိုင်ပါတယ်ထပ်ပြီးအများကြီးစူးစမ်းနိုင်ပါတယ်ဆိုတော့ချူတောင်းပေးလိုက်ပါခင်ဗျာဒီတက်ပွင့်ဝယ်တဲ့အတွက်7ပွင့်ဝယ်ပါစေခင်ဗျာကျွန်တော်တို့ရုပ်ချက်ချက်ကောင်းလေးတွေအနေနဲ့တွေ့နိုင်ပါစေလက်ခလက်လက်စော့ကဘယ်လောက်လဲလက်ခလက်လက်စော့ကရှိုင်းစရာဟာလားဒီကနင်ပါလေကိုနိုင်စရာဟာလားမသိဘူးနော်ညက်ကိုကိုဒီအစိမ့်လားဒီအဖြူလားခင်ဗျာလက်ခလက်လေးပဲဆိုတော့ခင်ဗျာလိုက်မကောင်းနဲ့ထစ်လိုက်တာကြီးတဲ့အဲတဲ့ဝယ်ဝယ်နေချာကိုတဲ့မဆာမဆာတရားကမဆာဝယ်နေချာပဲတည်တယ်လိခလက်လစ်တော့ကဘလောက်လဲတဲ့ဝယ်ဒီပါရီကနှက်ခမလွယ်လို့ရတယ်ပြီလားစိတ်မပူနဲ့လို့ဝယ်ဒီကနှက်ခံလွယ်လို့ဝယ်ဒီကမနှက်ခံမလွယ်လို့ရပါတယ်တဲ့ကျွန်တော်တို့ရဲ့မနှက်ခံတဲ့လည်းဒီဈေးလေးနဲ့ရအောင်မယ်ကျွန်တော်တို့တတိယလက်ခလေလက်ဆိုစေးပြောပေးပါလားလက်ခလေရလက်ခလေရမင်းနေရလက်ခလေလည်းမသိဘူးဒီမှာလည်းနှစ်ချောင်းရှိရဒီမှာလည်းရှိုင်းရှိရလားနိုင်ရှိရလားခင်ဗျာရှိုင်းရှိရဒီဒီဒီအစိမ်းကြောက်စိမ်းလေးရကြတော့ကြောက်စိမ်းလေးရဘယ်လောက်လဲကြောက်နေဖြူပတ်ပဲကြောက်နေဖြူပတ်ပဲဦးလေဒီလက်ဆော့လေးကဒီ heavy လက်ဆော့လေးလားဒါမှမဟုတ်ဒီဘက်ကဒီကြောက်ဖြူလားကြောက်စိမ်းလားကြောက်စိမ်းရနော်35ဒိန်15သိန်း4000ပါခင်ဗျာဒီကြောက်နီလေးကတော့ဒီကြောက်စိမ်းလေးက15သိန်း4000ပါဒီရဘယ်လောက်လဲ15သိန်း4000ပါဒါ15လား73ပဲပဲเนาะ73ပဲပါခင်ဗျာ15သိန်း4000ပါခင်ဗျာဒီကြောက်ကြောက်စိမ်းလေးရပေးပါတဲ့ပြပြအသေးလက်ကပ်ကဘောလုံးရှိုးတီးရှိတာဘောလုံးရှိုးတီးရပါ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 ဒါ78လားဆွဲတီကိုပြောရတယ်ဘောလုံးဘောလုံးဆွဲတီဘောလုံးဆွဲတီတင်တယ်โอเคလာဆော့လေးလည်းဖြားပေးပါမယ်ရှင်ဗျာဗျာလက်တော့လေးလည်းဈေးကျော်ပေးပါမယ်ဆလင်းဝါ10သိန်း6တောင်း10သိန်းနဲ့6တောင်းဆလင်းဝါက10သိန်းနဲ့6တောင်းအခုလိုက်ထဲမှာယူမယ်ဟဲ့ဆိုလို့ကျွန်တော်10သိန်းနဲ့ရမှာပါခင်ဗျာဒီဆလင်းဝါလေးကပါပါကွင်းတော့ကန်နေကြမှာဆွဲတီဆွဲတီလေးပြပေးပါမယ်။ပြပေးပါမယ်ဆွဲတီလေး Flower Queen ရေလိုက်အောင်ပါ။ Flower Queen ရေမှ Flower Queen ရေ Bling Bling ချိုးပြပါတဲ့။ Bling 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 ကျွန်တော်ဝတ်ထားတဲ့ဒီ MC ပြားယူမကြိုက်ကြဘူးလား။သူက Bling Bling ပဲလေ။လက်ကောက်လေးလည်းပြပေးပါမယ်ရှင်။ဒါပနာနဲ့ဒါ15သိန်း3000ပါခင်ဗျာ။ဒီဟာကဒီကြောက်က15သိန်း3000ပါဒါတည်းရမိပါဘူးဈေးလုံးချက်တည်းရပါတော့စတင်စတင်ကလေးက10သိန်း6000 3000ဒါ10သိန်း6000မလားဟုတ်10သိန်း6000မင်းမရေဆွဲတီးမေးထားမမရေဒါလေးရေရှိပါမယ်နော်ဆွဲတီးလေးရေဆွဲတီးမေးထားမမရှိသေးလားဒါ15ပဲပါရှင်ရှိပါမယ်။ရတဲ့ပါတဲ့ပြားလက်ဆိုအကြီးစေးလေးပြောပေးပါ။
ဘယ်ပြလက်စော့ချီလေးချက်ပြပြပါဦးဟုတ်တယ်ဟုတ်တယ်လက်တူဒီမှာဒီမှာထားလေးပြကဲခဏလေးဒီနေဟောပြလိုက်လေးငါဒီဟာလေးပြလိုက်မယ်ကဲတန်လေးရရှိမယ်တန်လေးရရှိမယ်ဒီအပြားရှိမယ်ပြီးတော့ဒီပလဲဒီရှိမယ်နီလာရှိမယ်အဲ့ဒါနီလာလားဒါနီလာရှိမယ်ဗရန်များဒါကအစအစဗရန်များလေးရအစစ်ပါခင်ဗျာစင်စင်မျိုးနဲ့မင်္ဂလာပါမင်္ဂလာပါရှေဦးအကြီးဘယ်လောက်လဲတဲ့ရှေဦးကြီးစလေးလည်းပြောပြလို့ဆိုပြီးနေထိုင်မိုက်ဒါလေးကခွန်အတိနဲ့ရပါမယ်ခွန်နဲ့သိန်းအတိနဲ့ရပါမယ်မမခွန်နဲ့သိန်းအတိပါဒီလက်စွပ်လေးရလေးကြီးကြီးထထဲလေးနဲ့တော့မမရမ်းလာပါဆိုရင်လေအရင်လေးကလိုက်ရှင်းနေမယ်ပြီးလို့ရတယ်မင်္ဂလာပါမမမင်္ဂလာပါခင်ဗျာထက်လျှော့လို့လည်းမရတော့ discount ဦးဆိုင်မင်္ဂလာပါရှင်မင်္ဂလာပါမမီးကိုကိုစကမင်္ဂလာပါခင်ဗျာပုံမှန်ဆိုရင်7000ပုံမှန်ဆိုရင်7000မှာဒီနေ့လိုက်ထဲမှာယူရင်9000နဲ့ရမယ်ခင်ဗျာပလဲအဲ့ဒါဖနှလုံးမရှိတော့နှလုံးမပြားကားပြီလားခင်ဗျာနှလုံးမနှလုံးမရှိတော့လေခင်ဗျာပြောပြောလားမပြောတော့မှဒါရီက9သိန်း9သိန်းအတိနော်9သိန်းအတိနဲ့ရပါမယ်မှဒီလက်စွပ်လေးလက်ကောက်စီးလေးကတော့ကြောင်းဘာလက်ကောက်ကြီးကတော့38သိန်းပါခင်ဗျာဒါကြီးကဒီဘက်ကအသေးလေးက23သိန်းပါ7000ဒီဆွဲသီးလေးဒါလေးက7သိန်း3000နဲ့ရပါမယ်ဒီဆွဲသီးလေးဝိုင်းစုကျိုးလေးတွေပါပါတယ်ရှင်ဝိုင်းစုကျိုးလေးတွေပါပါတယ်7000 7000 3000ဒါဆိုလို့ဆိုရင်ဆက်ဆက်လက်မအရှိရှိပါလေ15ပဲပါဝိုင်းဆွဆွဲကျိုးလေးပါခင်ဗျာဆွဲသည့်အပြားပြောတာလေကြာစီလေးချက်ပြင်ပြောပြမယ်နော်ဆွဲသည့်အပြားတရားတရားတရားရှိမှထင်တာဒါရှိမယ်ဒါရှိမယ်တရားရှိမယ်ရောဆွဲသည့်အပြားကဆွဲသည့်အပြားပြောတာဆိုလာမမကလာပါကွယ်ဆွဲသည့်အပြားဆိုတာလေဒါလေးပြောလာမသိဘူးနော်အမ3ခုရှိမယ်ခင်ဗျာခဏလေးကျွန်တော်တို့ပြပေးပါမယ်သုံးခုရှိမယ်ကျွန်တော်လက်ထက်မှာခိုင်းထားရရဲ့ဆိုင်းလက်ထက်မှာခိုင်းထားရဘယ်အပြားလို့ပြောရလဲမသိဘူးခင်ဗျာအဲဒီလိုပြောလို့ရှိရင်လေးရောဒီကလောက်ရမှာပါအနည်းဆုံးပြောရအောင်နော်ချော်လို့ရခဏ1စုချော်လေးက9ပဲဝင်းကျင်အရှင်း78ဆံပါဒီလေးကဒီလောက်ရှိမယ်ဒါလေးက9ပဲဝင်းကျင်ပါခင်ဗျာဆိုတော့1စုချော်လေးလက်မလက်စုဒီဒီဒီဟာဒီလက်မလက်စုကဘယ်လောက်လဲ8ပဲ9ပဲလေးက10ပဲ9ပဲဝင်းကျင်ပါရှင်ဒါရီယာ26 26 26 26 26 26 28 28 3000ပါခင်ဗျာ28 3000ပါခင်ဗျာဒီချနယ်လေးကလီယာလာနေလို့လား28 3000ပါခင်ဗျာ28 3000ပါဒီနေ့လိုက်ထဲမှာယူမယ်ဆိုလို့ရှိရင်ကျွန်တော်28 လေးနဲ့ရမယ်ခင်ဗျာဒီနေ့လိုက်ထဲမှာမယ်ဆို28လေးနဲ့ရပါမယ်ခင်ဗျာဒီဝိုင်းစုကျိုးလေးရဒါ5000ပါ29ပလဲဒီလေးရဒီနေ့လိုက်ထဲမှာယူမယ်ပုံမှန်ဆိုရင်ပုံမှန်ဆိုလို့ရှိရင်8000ပါဒီနေ့လိုက်ထဲမှာယူမယ်ဆိုရင်9000ရမှာမြတ်ဒီနှလုံးမရတော့မယ်ဒီနှလုံးမရတော့မယ်ခင်ဗျာဒီနှလုံးမရတော့မယ်ခင်ဗျာပလဲဆဲဒီပြောရတော့ပုံမှန်ကျွန်တော်တို့ဆိုင်မှာလာဝယ်မယ်ဆိုလို့ရှိရင်တော့ဒါပုံမှန်8000ပါအခုကျွန်တော်တို့ရောင်းနေကျွန်တော်တို့အကောင့်လေးနှစ်ယောက်ရောင်းနေလိုက်မယ်ဝယ်မယ်ဆိုရင်9000နဲ့ရမယ်ခင်ဗျာ38ဒါငါတို့ပြန်ဖြည့်ထားတာဟုတ်ကဲ့ပါကျေးဇူးတင်ပါတယ်မြင်မတထားမမြင်ရတော့ဒါ39 89 88 89 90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 ဟန်ချင်းကဒီမှာရှိမယ်ဘလက်ဆက်ဒီတလုံးယူမယ်ဘလက်ဆက်တလုံးယူမယ်ဟိုးဆိုးအောက်သွားပါပြီတလုံးမဲ့ Google Sky Google Sky ရေတလုံးတော့အောက်သွားပြီတလုံးမဲ့ကျန်တော့လဲပက်ပက်ပြီးကျန်ခဲ့ပြီခင်ဗျာဒီတလုံးဘယ်သူယူမလဲခင်ဗျာဒီနေ့လက်ထဲမှာယူမယ်ဆိုဒီတလုံး9000နဲ့ရပါမယ်ခင်ဗျာဟန်ချင်းဘယ်လဲလက်ကဘလက်ဆက်ဒီယူတဲ့2ယောက်ส่งมาดิดิมาอุ๊ณလုံးเป็ดไปอุ๊ณလုံးเป็ดตาไปครับยาออนไลน์ก็ช็อกออกทาแล้วเนาะเออ
ဥသိင်းနှလုံးထားထားပါပဲခင်ဗျာဥကတော့ရတဲ့ရတရားပြန်ပြီးရရအေးငါလည်းအလိုပဲငါမဟုတ်ငါပြန်ပြီးရတယ်အကြည့်တွေပဲငါမမြင်ရတယ်ခက်စားစားစားတဲ့စားစားစားမင်္ဂလာပါခင်ဗျာမတက်မြင်တွင်မင်္ဂလာပါခင်ဗျာဘာလေးလို့ကျန်လဲမဘာလေးလို့ဟမ်ချင်းလေးပြခိုင်းနာဟမ်ချင်းလေးကိုဒီညီလေးကပြပေးလိမ့်မယ်နော်ဓမ္မလက်စော့ဒီလက်စော့ spring 1 2 3 4 5ရက်73ပဲရေးပါဒါ spring 5ရက်ပါခင်ဗျာ73ပဲရေးပါကျော်စီလေးပြန်ကြောက်ပါခင်ဗျာအွန်ဆော့လက်စွတ်ကလေးကတဲ့လက်တိုင်းလေးဘလောက်လဲအွန်ဆော့လက်စွတ်ဆိုတာဘယ်ဟာလဲပါလဲဟန်ဆင်းလေးတွေမိထားပြီဟန်ဆင်းလေးမိထားမိုက်ဒီမှာဟန်ဆင်းလေးတွေပါနော်နေအွန်ဆော့လက်စွတ်လေးခဏဆက်လိုက်ပါလက်တန်လေးဘလောက်လဲအွန်ဆော့လက်စွတ်လက်တန်လက်တန်ရလေ16ပါခင်ဗျာလိုချင်တဲ့လက်ဆိုင်လေးလည်းပြောပေးလို့ရပါတယ်ခင်ဗျာလိုချင်တဲ့လက်ဆိုင်ကလေးလည်းကျွန်တော်တို့ပြန်ပြီးတော့adjust လုပ်ပေးပါတယ်ဟုတ်ကဲ့ဟုတ်ကဲ့ spring လက်ဆော့လေးရ spring 9လက်ဆော့လေးရဦးစိုင်းနဲ့တိုင်းပြီးပြောပေးနော် spring spring လက်ဆော့လေးရလေကျွန်တော်တို့8,300ရပါမယ်ခင်ဗျာအခုလက်ထဲမှာယူမယ်ဆိုလို့ရှိရင်ကျွန်တော်8,300နဲ့ယူပါ spring လက်ဆော့လက်တိုင်းက spring လက်ဆော့လက်တိုင်းကကြာတော့ကျွန်တော်တို့ဟောလောက်ရှိမယ်ခင်ဗျာအဲ18ရှိပါမယ်ခင်ဗျာ73ပဲ2ပဲ73ပဲ2ပဲဝင်ချင်ပါခင်ဗျာတဲလေးတွေပေးရတဲ့အတွက်ကျမအတဲလေးပေးလိုက်မယ်ရော့နိုရာပေးတယ်တိုင်ကိုရဲ့5000မှာရှင်းမမရေရှိသေးလားရှိသေးပါရှိသေးရောမဥရှိသေးလားပလက်ဆေးသေးလေးရှိသေးလားမမိလိုက်တော့ပါလေပလက်ဆေးသေးလေးတွေကရှိပါတယ်နော်မမရှိပါတယ်အော်ရာလေးအော်ရာလေးထပ်တော့ပေးမယ်တဲ့ကန်ကောင်းတာပဲငါးရက်ရလာတဲ့ငါးရက်ပါခင်ဗျာငါးရက်ပါခင်ဗျာဘုဒ္ဓတမန်တန်ခါမိဘဆရာငါးရက်ပါခင်ဗျာခရမ်းကြောက်တလုံးခရမ်းကြောက်လုံးငတ်ပါလားတဲ့ခရမ်းကြောက်လုံးငတ်ကတော့လေလက်စွပ်ရှိရခင်ဗျာခဏလေးနော်ခဏလေးပါခင်ဗျာငတ်လေးတစ်ချက်ချပေးပါမယ်အလက်ဆော့လေးနဲ့တွဲပြီးယူပါလားမခရမ်းခရမ်းနက်ကက်ကလေးရောလက်ဆော့လေးရောလဲအရန်လာပါပါပဲအွန်ဆော့လက်ဆော့ကလက်တိုင်း9ရှိလားတဲ့အွန်ဆော့လက်ဆော့ကလက်တိုင်း9တဲမြက်နွယ်တဲမြက်နွယ်ရေမမရေပလဲဆဲသီးလေးရပါတယ်ရှင်တဲမြက်နွယ်တစ်ချက်လောက်မှတ်ပြထားပါဦးအွန်ဆော့လက်ဆော့လေးကလက်တိုင်း9ရှိတာအွန်ဆော့လက်ဆော့လေးရလေလက်တိုင်း9ကဒါ7ဒါ7ခင်ဗျာ7ဆိုလို့ရှိရင်9နဲ့အသိမကွာဘူးခင်ဗျာဒါ7ပြက်လေးနဲ့လည်းပို့လာတယ်အမကိုလေးစွပ်ပြီးပို့လေးမာရန်လာသွားမှာဖြုတ်ထုတ်ဆွဲဒီဒီမှာအကြည့်ဒီဓာတ်လေးလည်းလာရနော်အစိမ်းထထထဘာလို့ခေါ်လဲအဲ့ဒါကိုဘာလဲညစိမ်းညညကြောင်ကောင်းစိမ်းညဒီဓာတ်လေးအရန်လာတယ်ဟုတ်ဖြုတ်ထုတ်ဆွဲညလေးတော်ဘာတိုင်းကိုလဲ19လမှာ10သိန်းတန်တော့ရှိတာရေရိုးစားပြီးရှိနေတယ်။ဒါလေးဆို19လမှာရှိ15သိန်းနဲ့ပဲဝင်ကျင်စည်းရအောင်။ဒါ19လမှာနော်။19လမှာခင်ဗျာဒါလေးကဒါလေးက10 15ပေးရေလေးရအောင်။10သိန်း5000ဝင်ကျင်ပါခင်ဗျာ။ဖြုတ်ဆဲတီးလေးပါ။10သိန်း5000ဝင်ကျင်ပါခင်ဗျာ။ဒီနေ့မမမဟုတ်ပဲမောင်လေးတွေပါလာရဲ့။ဟုတ်တယ်ခင်ဗျာ။မောင်လေးတွေပါခင်ဗျာ။ဒါလေးလည်းလာရအောင်။ကြောင်းလုံးသိနေဆိုဒီနက်ကလေးပါရအောင်ပေါ့ဝိုင်းစအော်ဒါလေးဆက်ထုတ်ဆွဲဒီဒါလေးဆိုလို့ရှိရင်ဒီလိုနက်ကက်ကလေးလေးရှိလို့ရှိရင်ဒီလိုလေးရမယ်ခင်ဗျာဆက်ထုတ်ဆွဲဒီမိမမမရေပြအစိမ့်ဟိုဟာခရမ်းရှိသေးလားညီလေးဒါလေးပါဆဲလေးကိုကဒီနေ့မမမဟုတ်ပဲမောင်လေးပြီပါလားဒါကြောင့်လေး3,000ပုံမှန်ဈေးကဒါလေးက3,000ပါခင်ဗျာပုံမှန်ဈေးကဒီနေ့ယူမယ်ဆိုရင်2,600ပါအာ Oh my god ဒါ2,000ဒီနေ့ယူမယ်ဆိုရင်26နဲ့ရမယ်ခင်ဗျာဒီနေ့ယူမယ်ဆိုလို့ရှိရင်8သိန်းခွဲကို8သိန်းအတိနဲ့ရမှာဖြစ်ပါတယ်မမစီစီဘာအဲ့ဒါလေးယူမယ်တဲ့
အဲ့ဒါလေးယူမယ်ဘယ်ဒါလေးယူလဲမသိဘူးယူမယ်ဆိုယူလို့ပြောခွင့်ပါဒါလေးကကျွန်တော်ပုံမှန်ဆိုင်ပုံမှန်ရောင်းစရာ50အဲ့ဒါယူမယ်မှတ်စင်မျိုးကြီးဘာလေးလဲမသိဘူးနော်အဲ့ဒါယူမယ်တဲ့ပြောအများကြီးလဲကောင်းပါ50ရေးတဲ့နန်းယူဘယ်သူလဲမသိဘူးညာရောင်းတော့မှာကွာနန်းယူရေးနန်းယူရေးကျေးဇူးတင်ပါတယ်ဒါလေးကကြာတော့ဒါ5သိန်းဝင်ကျင်နော်ဒါလေးက5သိန်းဝင်ကျင်ဒါလေးကကလေးရမင်းသားတွေအရင်ရှော်တယ်ကျေးဇူးပါခင်ဗျာ3600တောင်းဒါလေးက5သိန်းဝင်ကျင်ဒါလေးက2600တောင်းဒီနေ့ယူမယ်ဆိုလို့ရှိရင်2600တောင်းရမှာဒါပုံမှန်ဆေးဆိုလို့ရှိရင်3700တောင်းဝင်ကျင်လောက်ရှိတယ်ဒါဒီခါနောက်ခုတွဲယူမယ်ဆိုလို့ရှိရင်ဒါ4300တောင်းလို့ဒါလေးကိုဒါလေးဆိုလို့ရှိရင်4300တောင်းနဲ့ပေးမယ်တဲ့ဒါလေးဆို26ကြော်ကြော်နဲ့ရမယ်တဲ့နော်အရန်တန်တယ်ဒီမှာဒီမှာဆောင်းနောက်တော့ပြီးထားတဲ့ခရမ်းပြီးထားတဲ့ညီမလေး15ပဲနေရှိပါတယ်မမအွန်ဆိုလက်ဆော့ကဘယ်နှစ်ပေးရည်တဲ့ကွန်ဆောလက်ဆော့ကဘယ်နှစ်ရည်လဲဆိုတော့15ပဲရည်ပါခင်ဗျာမမလက်တိုင်းရအောင်ပါလက်ဆော့ရည်စုံရမယ်ရှင်ခရမ်းလက်ဆော့လေးရလက်တိုင်းဘယ်လောက်လဲဆိုလို့ရှိရင်ကြောက်တိုင်းပြပါမယ်ခရမ်းလက်ဆော့ဒီတူကဝင်ကြည့်နေဟောစတူတောင်ဝင်ကြည့်နေ15ပါခင်ဗျာခရမ်းလက်ဆော့ကလေးက15ပါခရမ်းလက်ဆော့ကလက်တိုင်း15ပါမမဒီဟာဒါရန်တန်တယ်နော်ဒီနောက်ခုလေးဆိုင်တော့ဆိုင်ဦးနာဟိုဂျူမဲဆိုမှာဒီတိကြောက်စင်းလေးကိုဒီခရမ်းလေးကိုမှစိန်လေးတွေကုတ်ပေးထားတာအရန်လာတယ်မင်းသားတွေအရန်ချောတဲ့ဖြည်တူကုတ်ဖြည်တူဝင်ကြည့်နေရလား15ပဲရေးပါခင်ဗျာအွန်ဆောလက်ဆော့ဒီအတိအကျလေးပြောပြပါခရမ်းလက်ဆော့လေးကပုံမှန်ဆိုလို့ရှိရင်တော့3800ဝင်စေဒီနေ့လိုက်မှာရေးမယ်ဆိုလို့ရှိရင်2600နဲ့ရမှာဒါဆိုလို့ရှိရင်ဒါဆိုလို့ရှိရင်ပုံမှန်စီက5သိန်းဝင်ခြင်းချမ်းချမ်းမနန်းယူအာနန်းယူရင်နန်းယူရင်နန်းယူရင်မိုင်းရေမိုင်းအပ်ပေးလို့ရရနော်မမတခုဝယ်လိုက်တော့ဒါဆိုလို့ရှိရင်5သိန်းဝင်ခြင်းနော်ဒါဆို4သိန်း2000နဲ့ရမှာအရင်မိုက်တယ်ဒီဟာဆိုလို့ရှိရင်ဒီခရမ်းဟွာလေးကိုမာလေးဘေးနားမှာစိန်လေးတွေကုတ်ပေးထားတာတအားမိုက်တယ်ဒီဇိုင်းအင်းအန်းဆန်းနဲ့အောက်ယူလေးပြပေးပါတဲ့နော်နော်အမေစိတ်မဟုတ်နော်မမကြောက်ဒါပေမဲ့စိတ်ဒါတရားပြမလားဒီမှာနားပဲကလေးကလည်းမာတယ်ခမရတော်လေးမိုက်တယ်ခရဲလက်ဆော့ယူတဲ့ခရဲလက်ဆော့ယူတဲ့အမဒီဟာလေးပဲတွဲယူပါလားအရင်တော်မိုက်တယ်ဒါဆိုလို့ရှိရင်ဒါတို့စက်ပဲလေးနိမ့်နေပြီလားနိမ့်နေရင်ခရဲလက်ဆော့လေးယူခရဲလက်ဆော့ယူမယ်ဟုတ်ကဲ့ပါမရရတနာစိတ်တော့စေတော်လိုက်ကစားနိုင်ပါသေးခမရအခုလိုမျိုးအားပေးတဲ့အတွက်ဘယ်လောက်လက်ကောက်အပြားကြီးကဘယ်လောက်လဲမောင်ကြီးရဲ့ဒီလက်ကောက်အပြားကြီးပြောပါခင်ဗျာ38သိန်းပါရှင်38သိန်းပါခင်ဗျာ38သိန်းအတိုးချော့ရှိသေးလားမရှိတော့ဘူးစိတ်ကြိုက်ချော့ပေးမယ်ဆိုလို့စိတ်ကြိုက်ချော့ပေးလေ38သိန်းကိုကျွန်တော်ဒီလိုက်မှ5000ချော့ပေးမယ်ဒါကျွန်တော်ချော့ပေးရနော်5000ချော့ပေးမယ်သိန်း5000နဲ့ယူပါနော်မမအခုဒီညလိုက်ထဲမှာယူမယ်ဆိုလို့ရှိရင်လက်စွပ်ပြောတာတဲ့ပါလက်ဆော့လည်းမသိခရမ်းလက်ဆော့ယူတဲ့ဟုတ်ခရမ်းလက်ဆော့ကဟုတ်ကဲ့ပါခင်ဗျာပင်းလို့ရရတယ်နော်ရတယ်ခင်ဗျာခရမ်းလက်ဆော့ကနော်မဆိုင်လေးစုံလို့ရပါတယ်ရှင်မောင်းချစ်စနီးလေးတဲ့တောက်နေမယ်ကြခင်ဗျာစာနီးဟိုကပါလဲခရမ်းလက်ဆော့လေးယူပြီနော်ခရမ်းလက်ဆော့လေးယူခရမ်းနက်ကလေးပါယူလိုက်လို့ရှင်အရန်ကောင်းမယ်ကြောက်ကလေးတွေနဲ့လေးပြီးမှဒီနောက်ကပြလည်းအရန်မာတယ်တကယ်တော်မာတယ်ဖောင်းနဲ့ရှေရှေလေးဖောင်းနဲ့ရှေရှေလေးနောက်ပိတ်လည်းထူတယ်ဖောင်းနဲ့လည်းရှေတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအာယုလေးပြပြပါအဲ့ဒီတစ်သောင်းလေးတစ်သောင်းလေးဝတ်ထားရဲ့လက်ကောက်အပြားကြီးကဘယ်လောက်လဲအော်အဲ့ဒါပြန်ပြီးရတယ်တော့ပြန်ပြီးခေါင်းစူးပြပါတကယ်မိုက်တယ်အမဒါလေးကလေးမကြီးစိန်ဒီပေါ့ကြီးခရမ်းလေးကိုပမာမလေးဒီစိန်လေးတွေဝတ်ထားတော့ဒီဟာလဲဒီအယိုးတန်လည်းရှည်တယ်နောက်ပိတ်ကလည်းအရင်မိုက်တယ်ပြောပြမှာမဟုတ်တာ5သိန်းဝင်ကျင်တကယ်လို့ဒီမှာယူမယ်ဆိုလို့ရှိရင်42နဲ့ယူပါဒီလိုက်မှာပဲရမှာเนาะဒီ42ကဆိုင်မှာလာပါမယ်ဆိုလို့ရှိရင်5သိန်းကျော်ပေးရမှာဖဲငါရောင်းတက်သွားပြီတို့ဆိုင်မှာမလျှော့ဒါမောင်လေးတွေကိုလျှော့ပေးရဆိုနာတော့လေဒီအဝါရောင်လေးဘာလဲမမောလေးတဲ့စလင်းဝါအောင်မေးတဲ့တယောက်ပြတ်သွားရောမမမောလေးမင်္ဂလာပါခင်ဗျာမမောလေးကတီးမသိဘူးဆူဆန်နာကျော်မင်္ဂလာပါခင်ဗျာမင်္ဂလာပါခင်ဗျာ
မတိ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 အခု live chat မှာတိပြီဆိုတော့အစီတွေပဲပေါ့နော်ကျွန်တော်တို့ဆိုင်နဲ့လာလဲလို့ရတယ်နော်ကျွန်တော်တို့က ID Saint Shui Town ရဲ့ဆိုင်ပြီးကဲ့ရက်လေးမှာ YL Beauty Salon ဆိုပြီးဖွင့်ထားတယ်ကျွန်တော်က makeup artist ပါဆိုင်မှာ salon ဆရာကြီးလည်းရှိပါတယ်ရှူရှူခန့်ရှူရှူခန့်မင်္ဂလာပါခင်ဗျာမတ်ဆန္ဒမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့အလှပတရားကိုအပြင်မှာခန်းစားကြည့်နေဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဟိုမှာလာကြည့်လို့ရအောင်ရှိရဲ့တတိယနေပြီတဲ့အရန်တတိယတယ်မမရေလက်ကောက်အပြားကြီးရတဲ့ရွှေချင်းဘလောက်ပါလဲလက်ကောက်အပြားကြီးရရွှေချင်းဘလောက်ပါလဲဆိုတော့ကိုပဲဝင်ချင်ပါခင်ဗျာလက်ကောက်အပြားကြီးရကိုပဲဝင်ချင်ပါ38သိန်းကိုတော့ကျွန်တော်38သိန်းနဲ့ပေးမယ်ကျွန်တော်တောင်း305ရတယ်38တော့ခုနပေးမယ်တဲ့အရန်တဘောကောင်းနေပြီနော်ဆိုင်ရှင်ကမမျက်ရင်နေပါစေရောင်းမဖို့အရေးကြီးရဲ့တဲ့ယူထားတဲ့ခရမ်းဆိုတာ15ပဲရည်လားရှင်တဲ့ခရမ်းဆိုတာ15ပဲရည်73ပဲရည်ပါခင်ဗျာ73ပဲရည်ပါခင်ဗျာယူထားတဲ့ခရမ်းလက်ဆက်လေးက73ပဲရည်ပါကျွန်တော်ငကလေးနဲ့တွဲဖက်ပြီးယူစေချင်ပါတယ်အကြံပေးတာပါပြရတော့တုံးတိုင်းတော့ပလဲတလုံးနဲ့ခေါ်ကျင်တယ်ဆိုလို့ရှိရင်တော့လက်ဆော့ကလေးဒီမှာရှိရဲ့အရန်မိုက်တယ်နော်အရန် classic ဆန်တယ်တော်တော်ကိုတန်တာပလဲလက်ဆော့ဒီရလားအလီယက်နှစ်သိန်းလာပါပြီဒီမှာဒီလေးက2သိန်းခွဲလာပါပြီ2သိန်းခွဲဒါလေးက2သိန်းခွဲနော်2000ကိုဒီနေ့ညယူမယ်ဆိုလို့ရှိရဲ့2ခွဲနော်2ခွဲနဲ့ရပါမယ်အရန်တန်တဲ့ဈေးနှုန်းနဲ့ပါလဲပလဲကြကွနော်ပလဲကြကွဒါခေါ်စင်းနေမှာဒါပလဲကြကွလက်စွန်းနော်ဒါခေါ်စင်းနေဒါပလဲရိုးရိုးတကယ်တန့်နေရောပဲတန့်ထက်နေရောပဲခေါ်ကြော်နေရောဒီနေ့ယူမယ်ဆိုရင်ဒီနေ့ယူမယ်ဆိုလို့ရှိရင်တော့တကယ်တန့်တဲ့ဈေးနဲ့ပေးမယ်ဒီရဆိုဒါ18ပေးမယ်ခင်ဗျ25ဒါအနည်းဆုံးပါခင်ဗျဒါပုံမှန်ဆိုလို့ရှိရင်25ပါဒီနေ့ယူမယ်ဆိုကျွန်တော်18ပေးမယ်ခင်ဗျဒီတန့်နေရလက်စွန်းကလေးတစ်လုံးနဲ့ခေါ်နေရောပဲနော်အရင်မိုက်တယ်ဖြူဖြူမင်းဒါလေးတွေဆိုလို့ရှိရင်ဒီညယူမယ်ဆိုအရန်တန်တယ်နော်3သိန်း1000ကိုမှ2သိန်းခွဲနဲ့ရမှာမှဟိုပဲဟာလဲဟိုပဲဟိုပဲဘင်းတာကြီးရဲ့ကိုကိုစကိုကိုစကိုကျေးဇူးတင်ပါတယ်ခင်ဗျာဒီနေ့လာကြည့်တာပါအခုလိုအားပေးတဲ့တနေ့တနေ့နဲ့တစ်ခါအားပေးတဲ့ကျေးဇူးတင်ပါတယ်အမလေးပါရခွင့်လို့ပေးပါလို့ပြောရောင်းလေးရော73ပဲလေရောင်းလေးရောလေ9000ငွေ900မင်္ဂလာပါတဲ့စင်စင်မျိုးကြီးမင်္ဂလာပါခင်ဗျာရောင်းလေး900ငွေ900 100ငွေတော့ဟုတ်ကဲ့ပါခင်ဗျာသူတို့ပြောတဲ့အတိုင်းပါပဲလဲရင် discount ထဲလေးနော်လုံးဝ share လဲရင်လဲ900လေ900ไก่น้องตื้นหิน900ไก่น้องมิงลาบาเด้มิงลาบา73เบยบ่เนาะมิงลาบาครับเหมียสวัสดีครับ2ติ้งคว่ลาเปียวอ่ะ2ติ้งคว่2ติ้ง3ติ้ง2000กว่ามา2ติ้งคว่เนี่ยมายังตันเลยดาลีปีมาซออยังตาเลยเนาะดิมา तू อ่ะ2ติ้งคว่เนาะจนว่า18เอาไปมาลุยานะลุยานะจนว่า18เอาไปมาอยังตั่นจักคลาสสิกอยังสั่นเนาะลงว่าแท่นี่ยอเวလုံးဝ fancy စင်စာဝတ်ချတဲ့ညီမလေးတွေလုံးဝခေါ်တဲ့ညီမလေးတွေဒါလေးကိုစွတ်စွတ်လေးပြပေးရဲ့အဲ့လက်စွတ်ရဆိုင်ဆုံရဲ့ဒါလေးရဆိုင်ဆုံရဲ့နော်ဒီဟာလေးရဆိုင်ဆုံရတယ်ခင်ဗျဒါပုံမှန်ဆို25ပါကျွန်တော်ဒီလိုက်မှာပဲ18ပေးမှာခင်ဗျခုန5ရက်ကလက်တိုင်း21ရလာတဲ့ဒီဟာလေးပြောတာလက်တိုင်း21 20 21ကတိတ်မကွာပါဘူးမမကြီးလက်တိုင်းကလေ20 21ဆိုတော့တစ်စိုက်လောက်ပဲကွာအရန်တိတ်မကွာအကိုရေဒါလေးရလက်တိုင်း20ရှိရဲ့ခင်ဗျဒီဒီ9ရက်ကလေးရလေနှစ်ဆန်ရှိရခင်ဗျ20တိတ်မကွာဘူးသူ20 21ကတိတ်မကွာဝတ်လို့ရတယ်ခင်ဗျမမေးရပြေးပြီလားတဲ့မဘာလေးမေးထားလဲမသိဘူးမမစင်စင်မျိုးရေဘာလေးသိကျင်လို့လဲခင်ဗျတေချာလေးပြန်ပြောပြပါမယ် sorry ပါလူလေးထက်ဆောင်မယ်เนาะပြီးရင် 80k ဟန်ချိန်လေး discount ချပေးပါမယ်ဘယ်လဲလက်စွပ်လေးကိုတစ်ခုလေးပြပေးပါလားတစ်ခုလေးအဖြူပြချင်တာလားအဝါကြည့်ချင်တာလားခင်ဗျဒါလေးလားအဝါလေးရှိဟုတ်လားဒါမို့အဖြူရောင်လေးကိုပြောရလားမမအဖြူလေးပြန်ဒါလေးကအဖြူလေးပါခင်ဗျာဒါလေးကအဖြူလေးပါကျွန်တော်ရှိမှအခုယူမယ်ဆိုရင်ကျွန်တော်အရန်ချစ်လုံးအားကြီးလို့18ပေးပါခင်ဗျာဒါ2သိန်းခွဲပါခင်ဗျာ2သိန်းခွဲဟိုမှာကျွန်တော်ရှိမှအခုယူမယ်ဆိုကျွန်တော်အရန်ချစ်လုံးလို့မမတို့အဖြူ2သိန်းခွဲရမလားတဲ့မရဘူးမမမရဘူးကျွန်တော်ခေါ်ထားပါလားမမမရဘူးလေမအဲ့လိုမလုံးနဲ့လေမ18လေမ25 18ပေးထားလေမ19
တကယ်အရင်နိုင်မယ်မှာကျွန်တော်တို့တော့တကယ်အရင်နိုင်မယ်ကြာကျွန်တော်တို့ရောင်းတော့ဒီဈေးနဲ့ရအောင်တော့အမအပြင်မှာလာဝယ်အမမရအောင်25ပါခင်ဗျာဒါလေးကအဖြူလည်းရှိတယ်အဝါလည်းရှိရခင်ဗျာဒါလေးကကျွန်တော်တို့အော်ဒါလည်းအော်ဒါလည်းလက်ခံပေးပါတယ်ခင်ဗျာတော်တော်တတ်နာမှာကြည့်အမတော်တော်လှရအောင်နော်အပြင်မှာဆိုလို့ရှိရင်ပွေးဥနူရွာနဲ့ကျွန်တော်အတိုင်းပဲလှလိုက်တာဆိုတော့ပြောမနေနဲ့လိုက်နေမှာတခါတုံသွားမလားနော်ဒီနေ့ရှေ့စင်းနဲ့ဆိုရင်နှစ်သိန်းနှစ်သားဖြစ်နေပြီနော်ကျွန်တော်တို့တထည့်ရပြောနေတာနော်ဆိုင်ချင်းတထည့်ရပြောနေတာဒါတကြံတော့လောက်ထားတဲ့ဟာမို့လို့ပြီးတာတဲ့အော်ဒီဇိုင်းကတော့လုံးဝမအောက်သွားဘူးနော်တကယ်အရန်ကိုဝတ်လိုက်ပြီဆိုတာနဲ့ရောကြွားဝထဲနေရောပဲတင်းတင်းခိုင်းမော်တင်းတင်းခိုင်းအဲ့ဒီတော့ဒီခါရေးမိင်္ဂလာပါခင်ဗျာမတင်းမတင်းရေဝယ်လိုက်တော့အပိလိုက်တော့မမကြီးလေရခိုင်မှာအဆင်ပြေကြရလားအမျိုးတို့ဝင်နေကြတော့တဲ့ဟုတ်ကဲ့ပါခင်ဗျာအန်တီလေးအန်တီလေးအန်တီလေးဟောက်ဝယ်ပါဦးအန်တီလေးရေရွှေရေအများကြီးစုထားလို့ရတယ်နော်တချင်းလေးနည်းနည်းလောက်ဖွင့်ကြပါလားနည်းနည်းလေးချင်းလေးနည်းပြူလေးမထိပါဘူးဘွာလို့ခို့လို့အရင်အကျယ်ရောမဟုတ်ဘူးပေါ့၆အနီရှိလားလက်စော့တဲ့၆အနီရလေရှိတာပေါ့ရှိရပေါ့မင်းကလေးလက်စော့လားယောက်ျားလေးလက်စော့လားခင်ဗျာယောက်ျားလေးလက်စော့ဆိုလို့ရှိရင်ဒီမှာရှိမယ်ခင်ဗျာဒီမှာဒီမှာရှိမယ်38,500ပါရှင်အနီဒီမှာဒီလိုရှိမယ်ခင်ဗျာမိမဝတ်ကြယောက်ျားဝတ်ထရပေါ့နော်ဒါယောက်ျားလေးဝတ်ထရဒီလိုလေးရှိမယ်ခင်ဗျာအဲ့ဆိုဒီရလေးကျွန်တော်ဈေးတွက်ပေးမယ်နော်ရှိလားရှင်တဲ့ဈေးလိုက်လက်စော့လေးဒါလေးရှင်ဈေးတစ်ချက်လိုက်လက်စော့မောင်ကွင်းတသိန်းတန်မောင်ကွင်းတသိန်းတန်မောင်ကွင်းတသိန်းတန်မင်းကလေးပါမင်းကလေးပါနန္ဒဝင်ဟုတ်ကဲ့ပါခင်ဗျာပြပေးမယ်မမခဏဆောင်ပေးပါပန်ပန်နဲ့မောင်ကွင်းတသိန်းတန်တော့ရှိမမမောင်ကွင်းတသိန်းတန်မရတော့ဘူးလေအခုခင်ဗျာမမရေချစ်လို့ကြည်နေရနော်တဲ့ချစ်လို့ကြည်နေရနော်ချစ်ချစ်တင်ပါတယ်မမအချစ်မမရေအစဉ်ပြေလာနေကောင်းချမ်းမပါစေအမြဲတတိယနေရနော်ကျိုးတန်းလေးပြပေးပါကျူတန်တန်လေးတွေပြပေးပါကျူတန်တန်ကျူတန်စငါးဘက်ရေကျူတန်လေးတွေပြပေးမယ်တော့ကျူတန်တန်လေးပြပေးမယ်စငါးဘက်ရေဒါစငါးဘက်ရေဒါနော်ဒါစာဒါ73ဘက်မဟုတ်သားယောက်ျားလေးလက်စွပ်ကြည့်နေတာမဟုတ်မိန်းကလေးလက်စွပ်မိန်းကလေးထဲမှာကြောက်အနီလေးနဲ့ရှိလားမိန်းကလေးထဲမှာကြောက်အနီရတော့မရှိကြောက်အနီရှိလားရှိလားကြောက်အနီဒီပုံစံမျိုးကိုကြောင်းနေနေပြီမယ်လို့ဒီဥစ္စာလည်းသတိနေတော့ဒါသတိနဲ့တုံတောင်းမှာရောဟိုကပလဲလက်စွပ်နဲ့တူတူပဲတာပေးလိုက်ခုနမောင်းခွေမေးထားမမကြီးပလဲလက်စွပ်ကိုအရန်တောင်းဝိုင်းရောင်းဆက်ပဲအဲ့ဒါအွန်ပလဲလက်စွပ်ပါဒီမှာပမာဏ3,300အမဒီမှာဟိုကလေအကြောက်အနီနဲ့မေးထားမမဒီကောင်လေးရှိမယ်ပြောကြတော့ဒီမှာတော့အနီရဲ့အစင်းရဲ့အပြာရဲ့ချွေတောင်းပါတဲ့အားလေးရှိမယ်ကျွန်တော်ဒီကောင်ဆိုလို့ရှိရင်လေဝန်ထမ်းတွေရောလိုက်ခွင့်တဲ့သူအကုန်လုံးချောတာဒီဟာကကျွန်တော်အဖြူကိုအနီလဲပြေးလို့ရတယ်ခင်ဗျာဒီကြောက်ခွင့်လေးကိုလေအနီလဲပြေးလို့ရမယ်ဒီဟာလေးကပုံမှန်ဆိုလို့ရှိရင်25ရမယ်ခင်ဗျာဒါပေမဲ့အခုဒီလိုက်ထဲမှာယူမယ်ဆိုရင်ကျွန်တော်ရဲ့ဘောနော်ကျွန်တော်ကြည့်ရတဲ့အတွက်ကြောင့်စောင့်ကြည့်နေတဲ့အတွက်ကြောင့်ကျွန်တော် short ပေးလိုက်မယ်ကျွန်တော်အဖြစ်18နဲ့ပေးလိုက်မယ်ဒါလေးကိုကြောက်အနီလေးလဲပေးမယ်ခင်ဗျာဆွမ်းနာမီးထားတယ်မမဒါလေးကြောက်အနီလေးပေးထားမယ်ဒါ15ဒါ73ပေးနော်73ပဲပါခင်ဗျလုံးဝမာတယ်เนาะလုံးဝမာနေရောပဲจ้าวะกะบลောက်เลยတဲ့จ้าวะมาเบเลโซပြောတာဒီโซเลยชิเสียก้าวเนี่ยอ่ะมาเบยောက်ตัวดูเลยอันนี้ชิเสียมาก้าวเนี่ยอ่ะมาแน่ๆเลยดินี่นาเนี่ยอตันเลยวินวาลูกอูชิเสียก้าวเนี่ยก้าวเลยไปยောက်เนี่ยဒါလေးက2သိန်းခွဲ2သိန်းခွဲကိုကျွန်တော်တို့ဘယ်လောက်နဲ့ပေးမလဲဆိုလို့ရှိရင်15နဲ့ပေးမယ်ဟုတ်ကဲ့လဲဆိုခုနညီမလေးဝယ်ဖြစ်သွားအောင်ဆောနာဆောနာညီမလေးဝယ်ဖြစ်သွားအောင်လို့တဲ့နော်အဲ့ရမကောင်းဟဲ့ဆက်တော့မယ်စိတ်ပြည့်တယ်ဟုတ်ပါမမကြီးလမ်းကြီးကအဲ့လိုပဲရွှေချောတဲ့ကောင်လေးလွင့်ပြီဆိုရင်လမ်းရမကောင်းတော့ဒီပြန်ပြောင်းကြည့်မကြီးစောက်တန်းစီလေးဘယ်လောက်လဲရှင်းတဲ့စောက်တန်းစီလေးတရားဒါလေးဘယ်လောက်လဲဆက်ကြည့်တယ်မင်းဆောနာတော့ကြောက်အနီနဲ့ပေးထားတဲ့မေးထားတဲ့ညီမလေးကြောက်အနီမေးထားတဲ့ညီမလေးဘယ်ရောက်သွားလဲမသိဘူးအခုပြန်ပြောပြမယ်နော်ဒါလေးရပါတယ်လက်တိုင်ဘယ်လောက်ရရလဲဒီကြောက်အဖြူတစ်လုံးက73ကနေပြီးတော့78ထိရတယ်ခင်ဗျာလက်ညှိုးကမကုနာမတ်လက်မြတဲ့ဒါလေးကကျွန်တော်အနီနဲ့လည်းပေးလို့ရရယ်နော်လက်ညှိုးလက်စော့အညှိုးလက်စော့ဒီဟာလေးကိုပြောနေဒီဟာကိုပြောရလားခင်ဗျာဒါလေးဆိုလို့ရှိရင်ဒါလေးက73,600ပါဒီဟာလေးနဲ့ကျွန်တော်ပြေးလို့ရ
ဇာလေးရလေး12သိန်း6000ပါခင်ဗျာဒီကြောက်တန်းလက်စွပ်ကလေး12သိန်း6000ကျွန်တော်ယူမယ်ဆိုလို့ရှိရင်ကျွန်တော်12သိန်း1000နဲ့ပေးမယ်ခင်ဗျာအတန်းနဲ့လိုချင်တာတဲ့12သိန်း1000နဲ့ပေးမယ်ခင်ဗျာဒါလေးဒါဆိုလို့ရှိရင်4တန်းရှိရခင်ဗျာအနီးအကောင်တော့တန်းနဲ့လို့ပြောရတယ်နော်12သိန်း1000ကိုကျွန်တော်စနစ်အတိနဲ့ထားပေးမယ်ခင်ဗျာဒါလေးကိုကျောင်းအနီးအတန်းလိုချင်တဲ့မမကြီးအဲ့အားလေးရလေအခုလောလောဆယ် install လေးပြည့်နေတော့ပါ order ပေးမယ်ဆိုရင်ရတယ်ခင်ဗျာ order လေးအမယ်ဆိုတော့ရပါတယ် mosis ကျောက်လောက်ကလေးရှိတာရှင်းတယ် mosis ကျောက်လောက် mosis ကျောက်လောက် mosis ပုံတန်လေးကျောက်ဖို့တလုံးလက်စွပ်လေးရလက်စွပ်တော့18တိရပါတယ်ကျောက်ဖို့တော့လက်စွပ်လေးရလေလက်တိုင်73อ่ะนี่18ที่ยาเลยครับเนี่ยถ้าเลยอกุไถ่แท้มาอยู่มั้ยสอปอมมาสอ2ตังค์คว่บาถ้าอกุไถ่แท้มาอยู่มั้ยสอ18ไปมั้ยครับเนี่ยดีหาเลดิไปมั้ยดาเลสอจ๊ะอันนี้เนี่ยโหลจริงๆอันนี้เนี่ยยาเลยครับเนี่ยมาเว้ยเดี๋ยวมาเว้ยตังค์คว่เนี่ยยาบาเลยครับเนี่ยมาเว้ยตังค์คว่เนี่ยยาบาเลยดีหาเลบาเนาะถ้าปอมมาสอรู้สิจ๊ะ2ตังค์2000มาครับเนี่ยมะม่าโฉลงอายุเนาะตังค์คว่เนี่ยไปเลยมะม่าตังค์5000กูอ่ะกูชื่อช่อไล่မအီယိုလေးထားလိုက်တယ်ဆံမျိုးလေးဆက်တစ်ခုဘယ်လောက်ကြမလဲတဲ့နဏဝင်ဟုတ်တယ်ဘယ်လောက်ကြမလဲတဲ့နဏဝင်ကမမနဏဝင်ဒီလောက်ကလေးဆိုလို့ရှိရင်အပြင်မှာအရန်လာမွေးစက်လေးလာမွေးစက်မွေးစက်ပုံစံလေးအော်အာအော်ကျွန်တော်တစင်စာပြပေးမယ်နော်တစင်စာအရန်ဝတ်တစင်စာဝတ်ချင်တဲ့ညီမလေးတွေအတွက်ကျွန်တော်ပြပေးမယ်ခင်ဗျာဘယ်လောက်ကြမလဲတဲ့ဘယ်လောက်ကြမလဲတစင်စာတစင်စာဆိုလို့ရှိရင်เนาะဒါဆိုလို့ရှိရင်စင်စာကတော့ခုဘယ်လောက်မှပြန်ပါတယ်တစင်စာလိုချင်တဲ့မမတွေ55သိန်းပဲကြမှာပေါ့တစင်စာလုံးမှ55တစင်စာလုံးမှ55သိန်းပဲကြမှာเนาะမမဒီတစင်စာလုံးမှ55သိန်းပဲကြမှာအရန်လာတယ်အရန်တန်းတယ်ဟုတ်တယ်မမငါးခွဲမောင်းခွဲတစ်သိန်းခွဲပါခင်ဗျာတဲ့တိုင်းခွင့်နဲ့ပေးထားတာဗာ20 21 22 22 2သိန်း2000ကျွန်တော်တို့ဒီမှာယူမယ်ဆိုတော့တိုင်းခွင့်နဲ့ပေးထားတာเนาะမလက်တိုင်း18 19ပါလာတဲ့တိုင်းကြည့်ပေးပါတဲ့လက်တိုင်း18 19ပါလာဆိုတိုင်းကြည့်ပါဘေးဟာပြောချင်တာလဲမမောင်းခွင့်ဟိုလားမောင်းခွင့်က size စုံရှိရခင်ဗျာ71ကနေပြီး18 19ချီရတယ်ခင်ဗျာ size စုံရမယ်เนาะမရှိတယ်နော်ပါเนี่ยโยกาบลาเลยจ้าเวดจ้าเวดที่มาที่มาดีแล้วนี่ว่ะโอ๊ยว่ะขนาดเลยนะมาม่าดาเลีย55ติ้งแล้วก็อปยาสิดาเลีย55ติ้ง3000มาครับอะกูอยู่มั้ยสรุปเราก็55ติ้งเนี่ยไปมั้ยดาเลีย55ติ้ง3000มาครับแล้วก็อปยาจี้อ่ะ38ติ้ง5000มาครับ38ติ้ง5000มาชั่วมาเทยะตะนะด้วย38ติ้ง5000ชั่วทาไปจ้ะ38ติ้ง5000ดาชั่วทาไปจ้ะเนาะยังไม่ได้มาอภัยฉีนี่ยอมမောင်းခွင်းရွှေချိန်လေးပြောပေးပါတဲ့မောင်းခွင်းရွှေချိန်ဟိုတသိန်းခွဲမောင်းခွင်းရွှေချိန်လေးရဘယ်လောက်လဲဘယ်လောက်လဲရေးပါလားနည်းရဒါလေးကတပည့်အဝင်ချင်ပါခင်ဗျာဒီမောင်းဝင်လေးကတပည့်အဝင်ချင်ပါခင်ဗျာအရင်တိုင်းကြပေးပါတဲ့ဟိုတစ်ခါနည်းနည်းတေးနေလို့လည်းပြန်လဲဝေးလို့ပါတဲ့တိုင်းကြပေးပါဆက်ခွန်ပါခင်ဗျာเตเน่3 4 5สักขอมาครับเนี่ยพี่เอาเลยสิ่งวิชินเนี่ยอมายด้วยเลยสิ่งเล็กสุดเลยชื่อครับเนี่ยสิ่งเล็กสุดเลยปะไปมั้ยอ๋อมาสุดมาสุดโชดังเดี๋ยวแล้วဒါလေးဆိုလို့ရှိရင်ဒါလေးဆိုလို့ရှိရင်ဒီနေ့ဒါဒီနေ့အရင်ဒီနေ့အသက်ရောက်ထားတာဒီဇိုင်းအစ်ကလေးအရင်မိုက်တဲ့ဝင်ဆက်ကလေးတွေဒါလေးဆိုဝင်ဆက်ကလေးတွေမောင်ခွင်းနေမောင်ခွင်းပဲဘယ်နှရွေးလဲမောင်ခွင်းကဘယ်နှရွေးလဲဆိုတော့တရွေးအောက်ပါဒါတရွေးအောက်နော်
อ๋อ sorry ซนน่ะมองไปตะเยอ่ะဝင်ขึ้นมาครับญาติมองဝင်เลยอ่ะตะเบ้ตะเบ้ sorry ตะเบ้อ่ะဝင်ขึ้นมาตะเยอ่ะยังไงมองไปก็ตะเยอ่ะยา sorryဒါလေးစဒီဇိုင်းတက်ကလေးတွေပြကျူးလေးတွေပြပါဒါလေးတွေရှိမယ်အဲ့ဒါလေးဆိုလို့ရှိရင်ကျွန်တော်တို့12သိန်း4000ပါခင်ဗျာဒါလေးက12သိန်း4000ပါတိတ်ဝင်ဆက်ကလေးတွေအရန်ဒီဇိုင်းလှပါတယ်နော်အခုကျွန်တော်တို့လယ်ပြင်းကျူးလေးတွေပြပေးမယ်ခင်ဗျာကျူးလေးတွေပြပေးနည်းနည်းရင်ပြလိုက်ကျူးလေး discount ဆားရမလားလို့ဆိုက်လာလို့ဆိုက်လို့ချင်မောင်လေးကျူးလေးပါမောင်လေးလာလို့ဆားပေးမှာသူမှာပဲနိုင်မှာလာဝင်ခင်ဗျာ73မရေချိုနှစ်ပိတ်တော့တော့မယ်ကြီး73မရေချိုနှစ်ပိတ်ဝင်ခြင်းဒါလေး73နဲ့50 73မရေချိုနှစ်ပိတ်ဝင်ခြင်း73နဲ့50ကြီး73ကို600ချက်လို့ချတော့73နဲ့50ဆိုကျွန်တော်အရင်အဲ့လိုအတိအမြင်ထားပြလိုက်မယ်ဒီကျိုးလေးတွေဒါ73ပဲနော်73ပဲဘယ်နဲ့လက်မှ78ဒါ73ပဲရေ78လက်မှ2ပဲဝင်းချင်းကိုကျွန်တော်ဒီမှာ70သိန်းနဲ့5000ကိုကျွန်တော်အတိနဲ့ထားပေးလိုက်မယ်70သိန်းအတိနဲ့ထားပေးလိုက်မယ်နော်ဒါအရင်အောက်ပဲနော်ဒီဟာလေးအရင်မိုက်တယ်ကျိုးလေးပြပြအဲ့ရအမှန်လာတယ်အဲ့ပြောင်းပြောင်းဒီကျိုးလေးဒီကျိုးလေးကဒီညယူမယ်ဆိုလို့ရှိရင်78သိန်းကို78သိန်း5000နဲ့ဒီညစီဒီညစီပဲရမှာနော်မနေ့ဖြစ်ဆိုဒီစီးနဲ့မရတော့ဒီနေ့ရက်နှက်ခန့်ရဒီနေ့ဟာဒီနေ့ရက်မနေ့ဖြစ်နှက်ခန့်ရအောင်တော့လာလိုက်ပါလေသူညရပါတယ်ဝေးတယ်သင်တော့ဖတ်ခွေးရကျွန်တော်အရင်လာလက်စွပ်တကွင်းပို့ပြမယ်နော်ကျွန်တော်ဝတ်တဲ့လက်စွပ်ကိုယူမှာလားပြောကျွန်တော်ဝတ်တဲ့လက်စွပ်ကိုယူမှာလားပြောဒါလေးဆိုရင်အစ်တရောက်ခါတာထိုင်ရန်ကွက်ကလေးအရှမ်းမိုက်တယ်နော်တန်ကျိုးကဝတ်ပြပါတဲ့ဒီတန်ကျိုးနေတန်ကျိုးဝတ်ပြမှာလားโอเคဝတ်ပြပေးမယ်ကျွန်တော်မှာတော့လေဘင်းမှာအရင်များနေတော့ကျွန်တော်ညီလေးဝတ်ပြခိုင်းပါမယ်နော်ခဏကကျိုးလေးရချင်တယ်ဝါလုံးကျိုးလေးနားထောက်ပေးမယ်နော်ဘလုံးဒါလေးဒါလေးလားဘာလို့လဲကျိုးလေးနည်းနည်းတော့ထျော့ပြပါလားဒါလေးကိုပြောရလားမသိဘူးနော်မောင်ရှက်ဇနီးလေးဆိုရက်အကောက်ပိုင်းရှင်လေးဒါလေးကိုပြောရလားမသိဘူးဒါလေးဆိုအပြောင်ကျိုးပေါ့ဒါလေးကအပြောင်ကျိုးပါမောင်ရှက်ဇနီးလေးရေဟာခေါ်ရတာအရန်ကွာခေါ်ရတာအရန်ကွာနည်းနည်းထျော့ပြဆိုတာလေးမိုက်ဒီကျိုးလေးကိုပြောရလားမသိဘူးဒီကျိုးလေးလားဒီလေဘင်းကကျိုးလေးကိုပြောရလားမသိဘူးနော်မမဒီဟာဆိုလို့ရှိရင်ကျွန်တော်တို့ဒါ30သိန်း5000ကျွန်တော်အခုဒီလိုက်မှာယူမယ်ဟဲ့ဆိုလို့ကျွန်တော်30သိန်းအတင်းနဲ့ထားပေးမယ်ဒါ73ပဲရေနော်73ပဲရေ78လက်မအရှိနှစ်ပဲဝင်ခြင်းပါခင်ဗျာနော်တင်ပါနော်ဒါလေးမဆွဲဟာဆွဲကြိုးလေးနော်ဒါ70 5000 အောင်အခုမှယူမှာဆိုလို့ရှိရင်70နဲ့ပေးမယ်နော်ကြိုးလေးတန်ကျိုးကိုပြောတာတန်ကျိုးဒါလေးကိုပြောတာ70နဲ့ပေးထားတယ်ခါလေးလားဒီကျိုးလေးကိုပြောတာ70နဲ့ပြောတာဂျာအတူဒါကိုပြောတာဒီဟာလေးပြားကျင်နေဆိုယူလိုက်တကယ်ရမ်းတန်တယ်တကယ်ရမ်းတန်တယ်နော်အမေမောင်ချစ်စနီလေးမောင်ချစ်စနီလေးယူလိုက်အတီးတင်နည်းနည်း shop ပေးလေတဲ့မောင်ချစ်စနီလေးရေ shop ပေးချင်တာပေါ့ဘာရေအဲဆုံးလေး shop ပေးထားတော့မကုမာကိုမောင်ချစ်စနီလေးကိုကဲမောင်ချစ်စနီလေးကိုမောင်ချစ်စနီလေးယူမာလာပြောမောင်ချစ်စနီလေးယူမာလာပြော shop ပေးလိုက်တော့မယ်7သိန်းအတီးရောကျွန်တော်9သိန်းခွင့်ထားပေးမယ်9000ထားပေးမယ်ဗျာ1000 shop ပေးမယ်1000 shop ပေးမယ်9000အတိနဲ့ယူတော့မှအရင်အောင်ရောက်နေလို့ထပ်ရှော့မရလို့ပါအဲ့လို1000ထပ် shop ပေးလိုက်ပါ1000ထပ် shop ပေးမယ်မအဲလိုက်ရတော့မလိုက်ရတော့အချွေးရောက်ပြန်သွားမကြီးနေမောင်ရှိစနေလေးကမရေယူလိုက်တော့9000နဲ့မောင်ရှိစနေလေးယူလိုက်တော့အရင်တန်းနေပြီလေးကူကချာချာချာလိုက်ချာတယ်ချာချာချာဘာချာမှလည်းမမရေးတော့တော်လေးကူကိုခွဲရင်ယူပြီးမမကိုသိန်းခွဲမရလို့ပါကိုသိန်း9000နဲ့ကိုသိန်း9000နဲ့
ညအရန်တန်နေပြီဒီညမှာမမမယူမယ်ဆိုလို့ရှိရင်တကယ်တန်နေသေးဆုံးလေအရန်တန်အဲ့လိုအဲ့လိုမျိုးတန်နေသေးဆုံးကဒီညဒီဒီညလိုက်ထဲမှာမောင်ချစ်စနီလေးရေမောင်လျှောက်ပြရမလို့ဖြစ်နေမှာဆိုလို့ပါပေးလိုက်တော့ပေးလိုက်တော့3ယောက်ပေးလိုက်3ယောက်ပေးလိုက်အဲ့ဒါကဲ3ယောက်တယ်ကိုသိန်းခွဲနဲ့3ယောက်ရမယ်ကဲကိုသိန်းခွဲနဲ့3ယောက်ရမယ်ခင်ဗျာမောင်စစ်စနီလေးတို့မမောင်စစ်စနီလေးကိုသိန်းခွဲကိုသိန်းခွဲထားပေးလိုက်ပြီမကိုမယူမယ်ဆိုယူလို့မန်းပေးတော့မမောင်စစ်စနီလေးမောင်စစ်စနီလေးတို့အကုန်လုံးခွဲယူလိုက်တော့ကိုသိန်းခွဲနဲ့3ယောက်ရမယ်3ယောက်ရမယ်ကိုသိန်းခွဲနဲ့မောင်စစ်စနီလေးတွေအကုန်လုံးမောင်စစ်စနီလေးရေးချွေးထောင်ပြန်နေကွာမာရီတို့ယူလိုက်တော့အရင်အောင်ချစ်တောင်းဖြစ်နေပြီအရင်အောင်ချစ်တောင်းခွဲရင်ယူပေးရမမရေယူလို့မှန်းပြီးတော့ယူလို့မှန်းပြီးပါတော့မောင်ရှိစနီလေးကြီးလေးကြီးပြနေမောင်ရှိစနီလေးရမောင်ရှိစနီလေးကိုသိန်းခွဲနဲ့ပေးထားပြီနော်မောင်ရှိစနီလေးခွဲမမရေကိုသိန်းခွဲခွဲယူမယ်တော့ယူမယ်ဆိုမှန်းလိုက်တော့မယူမောင်တယ်ခွဲလိုက်မယူရင်တော့မောင်တော့ခွဲလိုက်တော့လက်ထဲမှာငိုပြရမလားစင်ကာပူပို့တယ်မလားတဲ့ပို့လာပေါ့မောင်ချစ်စနီလေးကစင်ကာပူလည်းပို့တယ်ဘလို့တော့နှစ်ပဲဝင်ကြပါရှင်နှစ်ပဲဝင်ကြညီမလေးဆွဲတီးလေးပြပေးပါတယ်ခိုင်းဘယ်လိုလဲခိုင်းချော့ချော့လားခိုင်းချော့ချော့ဟမ်ဆွဲတီးရာဒါရီဒီစပတ်ချော့ဒီဥနှလုံးထပ်ပြပြဥနှလုံးဥနှလုံးရာတွေနော်ဥနှလုံးကပုံမှန်ဆို8တောင်းအဲ့ဥနှလုံးထပ်ပြီးတော့ဟွာချပေးမယ်9တောင်းနဲ့ချပေးမယ်ဥနှလုံးနဲ့တမီလေးပေးရအောင်ဒီပေါ်ရအရေးအောက်တယ်ရောင်းပေးနေရနော်ဟာဟာရမတ်တူတမီကျေနေရတာဥနာရဲ့ဥမာတို့ပြောသေးခြင်းတော့ပါမောက်ချစ်စနီလေးကဘယောက်တော့တော့ရီးတူပါလားတဲ့ဒီကြိုးလေးဆိုလို့ရှိရင်ခလေးဝတ်လို့ရတယ်တကြိုးရမယ်ယူမယ်ရှင်းနဲ့တကန်တကြိုးရမယ်ပါနှစ်ကြိုးပဲကြမ်းမယ်ခင်ဗျာနှစ်ကြိုးပဲမောင်ချစ်စနီလေးတကြိုးယူလိုက်တော့မောင်ချစ်စနီလေးအခုဟာယူရဘူးလဲမခန့်ခန့်ဒါအဲ့ဒါမဟုတ်ဘူးဒီစေတမန်ကတကြိုးယူသွားပြီမောင်ချစ်စနီလေးမယူရင်တော့မောင်ချစ်စနီလေးမယူရင်တော့မောင်တယ်ခွဲသလိုပဲနော်မဟုတ်ဘူး तू อ่ะ तू อ่ะအရင်စစစ်ပြီး तू မယူဖြစ်နေတယ်မရအောင် तू မယူလို့မရအောင်မောင်ရှင်စနီလေးတော့၃ယောက်ချော့ပေးလိုက်ရပြီကိုယ်ခွဲရမောင်ရှင်စနီမယူလို့ရှင်စိတ်ဆိုးတော့မောင်ရှင်စနီတယောက်ပဲကြံတော့ရနော်စိတ်မဆိုးပါဘူးစိတ်ကောင်းပါဘူးမောင်တဲ့ကိုခွဲတော့မှာလာပြောအကောက်လေးလည်းပြပေးပါမရှင်လက်တော့လက်ကောက်လေးလည်းပြပေးမယူမယ်တဲ့ယူလိုက်ကြကျေးဇူးပါမောင်ရှင်စနီလေးရဲ့မောင်ရှင်စနီမောင်ရှင်စနီအရင်ချက်သွားပြီးရမယ်ရှင်သာကြောက်ထက်ဒီလိုကြိုက်ပါရှင်သာကြောက်ထက်ရှင်သာကြောက်ထက်ဆဲတီလေးရှင်သာကြောက်ထက်ဆဲတီလေးဆိုရင်ရွှေအတိတ်နမိတ်နဲ့ဆောင်းတဲ့ရွှေအိုးရွှေအိုးရွှေဝါလေးရှိမယ်ရွှေတုတ်ကလေးတွေရှိမယ်ဒီမရခလေးရလေဘယ်နှစ်နဲ့ဘယ်နှစ်နဲ့ဝတ်မှလည်းမသိဘူးနော်ဘယ်နှစ်နဲ့အရွယ်လောက်ဝတ်ပြီးတော့ကျုပ်ရှိမယ်ကျုပ်လေးတွေရှိမယ်ခင်ဗျာကောင်းလေးမရနှုတ်ပြီးရောင်းနေပါလားတဲ့ပြီးတော့တန်လေးရှိပါမယ်ခင်ဗျာမမရေကျမလည်းအကောင့်နံပါတ်ပြောင်းတော့ပြောင်းလိုက်တော့မောင်ရှင်စနီလေးမောင်ရှင်စနီလေးဆိုတော့မမဘယ်လိုပြောင်းပါလဲဘယ်ရလဲပြောင်းဆက်တယ်အေးပါတယ်အန်ဒါပေးနေ Discord ဒီ channel တပည့်အဖြူနဲ့အကိုကြီးလက်ခဏရကြောက်စိမ့်နဲ့ဘယ်လောက်လဲရှင်ကြောက်စိမ့်ကြောက်တရတရလေးဘယ်လောက်လဲငါလေတပည့်အဖြူနဲ့အကိုကြီးမောင်ရှင်စနီလေးရေးပြနေမောင်ဘေဘီလေးဘေဘီလေးဟာဘေဘီလေးတက်လာနေနေဟာနှစ်ဆိုလို့ရှိရင်ဒီကျိုးရလောက်လားမသိဘူးရတာပေါ့နော်ဒီကျိုးလေးနှစ်ဆိုရင်ဒီကျိုးလေးရမယ်နော်အမဒါလေးကခလေးအတွက် baby လေးဒါလေးက15သိန်း4000နဲ့ပေးထားမယ်15သိန်း4000နဲ့ပေးမယ် baby လေးရေမောင်ကတိုးနေပြီဗျဘယ်မောင်ကတိုးတာလဲမောင်ကတိုးတာလဲမမမမတိုးဘူးနော်မောင်မအရှိကြီးပဲငါငါပဲ17ရှိရနော်မသူ့မောင်တိုးနေတာမင်းအော်သူ့မောင်တိုးနေရရှိပါ sorry မောင်ချစ်မမလို့တဲ့။ဘာလဲမောင်ချစ်မမ။အော်တောင်းတာပဲပြောင်းမယ်။အော်မောင်ချစ်မမလို့ပြောင်းမယ်။ကောင်းတယ်မမဘယ်လိုပဲပြောင်းပြောင်းခေါ်လို့အရန်ကောင်းတယ်ကွယ်။အကောင့်နဲ့မှမပြောင်းမှုဆိုလဲခေါ်ခြင်းစင်းနဲ့ခေါ်စင်းစင်းနဲ့ပုံစံလေးပြောင်းခေါ်ပေးမယ်ဒီကနေပြီ။ဟိုင်းပါခင်ဗျာ။အမေခေါ်ပေးမယ်။ကိုသက်ကိုကျိုးရှိလေးရလေး၁၈လက်မရှိပါရှင်မမရေ၂ပဲဝန်းကျင်၁၃ပဲရေပါ။ခ
လေးကျိုးမေးထားရမမရေဒီကလေးကျိုးဆိုလို့ရှိရင်လေဒီကျိုးလေးကအဆင်ပြေတော့မမအရင်ကြီးမရှင်းဘူးဒါလေးအမေဆက်ကလာမရမယ်လို့ကိုသိန်းကြီးနဲ့69ကျိုးပါတယ်အချိန်ဘယ်လောက်လဲရှင်းတယ်မဟာဆန်သူအချိန်က78လက်မှာ69ကျိုးစာပေးကျိုးလက်မှာလေလေမမအဲ့ဒါလားကိုကွယ်နဲ့ပေးတယ်ရောက်ခရကိုကွယ်နဲ့အော်အော်ကိုကွက်နဲ့ပြရတာဟုတ်တယ်ဟုတ်တယ်မဟာဆန်လူရဲ့ကိုသိန်းကိုတို့ရီယာကိုသိန်းခွဲနဲ့အမတို့ဒီစားခွဲစားပြီးလိုက်တယ်ရောက်ခဲ့ရပါမယ်15ပဲရီလားကိုကြီးရဲ့73ပဲရီပါဘေဘီလေးရေ73ပဲရီပါခင်ဗျာယူရယူရမင်္ဂလာပါခင်ဗျာဘေဘီလေးဘေဘီလေးယူလိုက်တော့ဘေဘီလေးကိုတခုရောင်းချင်တယ်ကွာဟိုမမမပြီးသွားတော့ဘေဘီလေးလားရွှေဦးကဒီမှာဒီမှာရွှေဦးရမယ်ရွှေဦးဟုတ်တယ်ဟုတ်တယ်ရွှေဦးကနှစ်ထုပ်ရှိမယ်ဒါရွှေထုတ်အဲရွှေထုတ်အလုံးလေးရယ်ရွှေအိုးရွှေချိုလေးကိုကြည့်ပါဦးလေ78စကူရှာပြပေးပါလားမမစိုက်ဆောင်လေးရပါရဲ့ရှေ့ရရတယ်နော်ချစ်ချင်းနဲ့မမိုင်းလားချစ်ချင်းနဲ့78လေးပြောနေပြီချစ်ချင်းနဲ့မဟုတ်ပါဘူးအမျိုးမျိုးပဲဒီလိုပဲပေါ့မမရယ်ဟုတ်မောင်မောင်ဝယ်ချစ်တာမပြောင်းလဲတော့ဘူးဒါပေမဲ့ဘေဘီလေးကြတော့လည်းတမျိုးလေးပေါ့เบบี้นี่บาเป็ดถ้าบาบาไม่ยันดิ58ต่อมาแล้วนะสมยาชวยโอ้ซวยดีเลยชวยดาลีอ่ะ98ตังค์กว่ามา93ชิตังค์กว่ามา93ชิตังค์กว่ามา95ตังค์เนี่ยยามเนาะมาดีญาไล่แค่มาเซนชีดาวมาเนี่ยอ่ะเนาะเซนชีดาวมาเนี่ยอ่ะเนาะมั้ยดาลีสิมั้ยพี่แล้วรอบต่อไปดาลีสิมั้ยไอ้คนนี้ชิตังค์เนี่ยดิ68ละมา73ตังค์เนี่ยเราปะไปบาล่ะเด้เซนชู17ละมา83เนี่ยเราเปียบไปล่ะอ่ะเปียเลยดาลีล่ะดาลีล่ะดาลีล่ะดาลีค่ะมาตุ๊ดอ่ะมาเปียบไปล่ะมาก็มาเลยมาเซนชู17ละมาโอ83เนี่ยเราเปียบไปล่ะอ่ะถ้าถ้าสนาล่ะมา83นะถ้าถ้าล่ะหมดตัวเลยค่ะเดี๋ยวจะเอาไปให้หมดถ้าว่าเจ้าผู้นี้เนี่ยวุฒิท่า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 เนี่ยวQueen Queen สังหาในอดีตสังหาในอดีตแหละแล้วว่าเล่นก็ไม่ยากสังหาในอดีตเนี่ยมาเลยสนน่ะหว่าเลย17ตังค์วินจริง18จูเลยปะไปสุรุเบยเบยว่าแล้วมึง15เบยอยู่15เบย17จู15เบยอยู่17ตังค์วินจริงเนาะยูซาลีอ่ะดิ73 70ดาลีอ่ะเลย73 70 ดินี่ได้แท้มาอยู่มั้ยสรุปช็อตไปมั้ยอยู่มั้ยဆိုလို့ရှိရင်ထပ်မှန်ပဲเนาะစွမ်းနာတော့15ပဲဝင်းကျင်ကို78အရှိလေးပေါ့เนาะ73ဝင်းကျင်လို့ကျင်တယ်ညီမလေးလားညီမလေးလားကိုကိုလားမမလားမသိဘူးเนาะဒါ2ပဲဝင်းကျင်ရှိရယ်เนาะဒါ78 78မှာလေးစေးမှာတယ်မမပြောတဲ့ဈေးမော်တော်ရမယ်လက်တကျွဲကလက်တကျွဲကလက်တကျွဲကဒီအဖြူလေးပြောလာမှာဒါညီမလေးဒါတင်ငါဒါ15ပါခင်ဗျာဒီလက်တကျွဲဟာ15ပါခင်ဗျာဒါ17တင်းဝင်းတယ်လက်တကျွဲယူမလားအန်နာလားဒါဒီနေ့ယူမယ်ဆိုရှော့ပေးမယ်စောနာကမမဟိုဟာလေး15ပဲ15ပဲကို17သိန်းဝန်းကျင်18 18တောက်လို့ကျင်းနေမမဒါလေးယူမယ်ဆိုရှော့ပေးမယ်ဒါလေးယူမယ်ဆိုလို့ရှိရင်10သိန်း5000နဲ့ရှော့ပေးမယ်ခင်ဗျဒါလေးယူမယ်ဆိုရင်10သိန်း5000နဲ့ရှော့ပေးပါမယ်ခင်ဗျအဲရှော့ပေးနေတော့ဘယ်ဘေးကနော်မောင်လေးတွေကတက်တက်ရှော့ပေးနေရရှော့ပေးနေကိုယူပေးကြပါခင်ဗျမယူရင်တော့မောင်စိတ်ဆိုးတော့မယ်မတီးသူ17သိန်း17 17
ဆက်နှစ်သိန်းဆက်နှစ်သိန်းဒီကြိုးလေးကဆက်နှစ်သိန်းကိုဆက်တသိန်းမဟုတ်ဘူးလေဟိုဘက်လက်ကဆက်တသိန်း900နဲ့ရပါမယ်ဒီညလိုက်ထဲမှာမဟုတ်ဘူးလေမမရေတသိန်းဘွက်ဟိုဘက်လက်ကဆိုဒီကောင်ဒီပြရပြရှင်တင်တရားပြရှင်တသိန်းခွဲတဲ့မောင်ဝဲရဒီမှာပါခင်ဗျာတသိန်းခွဲတဲ့မောင်ဝဲရထဲမှာပါခင်ဗျာပြပြီပြီလားတဲ့တော်လေးကိုပြန်ပြပြီတယ်လေးကိုကခဏလေးရမယ်ကလေးပေါ်လာမိတယ်ညစီမင်းလုံးမနိုင်တော့ဟုတ်တယ်ဟုတ်တယ်သူစားသူစားတယ်ကိုကိုအဲဒီခေပါလက်တချေဆိုအော်ထာဒီဟာလေးပြောတာဒီဒီဟာလေး sorry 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 လက်တချေပါဆိုလက်ကလေးပြနေတယ်မဟုတ် sorry ပါခင်ဗျာမဟုတ်ဘူးစတောင်းမဲရရှိမောင်ဝင်းလေးရမောင်ဝင်းလေးရစတောင်းမဲရပါခင်ဗျာဒါ site ဆောင်ရမယ်နော်အခုဒီတိုင်းထဲမှာယူမယ်ဆိုလို့ရှိရင်တက်ခွဲဟာလေးဟာတက်ခွဲဒီဟာလေးဒါလေးဒါလေးဘယ်လောက်လဲဒါလေးက16ရမယ်ညီမလေး16နဲ့ရမယ်တီးဆိုင်16ရမယ်ဒါပေမဲ့ညီမလေးယူမယ်ဆိုလို့ရှိရင်အကိုရွှတ်ပေးမယ်ညီမလေးယူမလားဒါ16ဒါဘယ်နည်းပဲညီမလေးတူအားကြတော့3ပဲကြော်ဝင်3ပဲကြော်ဝင်ခြင်းအခြေလက်ဆိုအခြေလက်ဆို73ပဲရေးဈေးရောင်းလေကောင်ချောတဲ့ချောရဲပြောရလေ80ရတဲ့ဆက်စစ်တမလားခင်ဗျာဆက်ရှစ်လမှာဘယ်နှစ်ပဲလေ2ပဲဝင်း2ပဲဝင်းချင်းညီမလေး2ပဲဝင်းချင်းဆုံးတော့လက်သက်ကြွယ်လက်သက်ကြွယ်လက်ဆော့လေးကြည့်ချင်းနေညီမလေးအခြေလက်ဆော့အခြေလက်ဆော့ကိုအကို16မှာပြောနော်16သိန်းနဲ့ပေးဟာတာတကယ်လို့ယူမယ်ဆိုလို့ရှိရင်15နဲ့ယူညီမလေးအဲဟုတ်ဘူး15သိ9000နဲ့ယူမှာညီမလေးအေး9000ဆက်ရတော့မယ်ပြောစရာကြီးဆက်ရှိလက်မဘယ်နဲ့ဘယ်နဲ့ပဲလဲဒုက္ခဒုက္ခမင်းမေဒုက္ခမင်းမေဆိုတော့ညီမလေးနဲ့ကဈေးရောင်းလာလေးကကျော်လာလေးရတဲ့ဆက်စရာလေးစစ်စစ်တင်ပါတယ်ခင်ဗျာတာမန်တော်ပြီဒီတော်ရည်ရည်တာမန်ဆက်ဖို့ဆက်ချောင်းတိန်ခွဲ15ပဲရင်းနေတူဂျူ19လာမှာ9ပဲကျော်3မဲဝင်ချင်းဘုရားကျိုးလေးမိထားမှာလိုက်ထဲမှာရှိသေးလားမသိဘူး15ပဲ15ပဲ15ဟုတ်ဆက်ကောင်ယောက်ျားလေးဝတ်တယ်လေယောက်ျားလေးဝတ်တယ်ဘာလို့ကျူတာဒါဘာလို့ကျူ78တိုင်းမှာလားဒါသေးလေးပဲလားကျိုးလေးကဒီညယူမယ်ဆိုလို့ရှိရင်19တိန်3000ကို78တိန်5000နဲ့ရမှာเนาะဆန္ဒယူသေးဘူးလားဆက်ကြည့်အောင်မတူးတော့ဝင်နေရမ်းတော့ရောင်းနေတူလေးကိုတော့ကြားတော့ရောင်းနေလူအရင်ကျေးဇူးတင်ပါတယ်ရောင်းနေเนาะလူလေးလည်းရောင်းလူလေးရောင်းနေမန္တလာမန္တပါရမယေမပန်ကလေးရေမပန်ကလေးတပန်ကလေးပန်ကလေးရေမပန်ကလေးပါတဲ့တာဆော်လေးတို့ရေမင်္ဂလာပါမင်္ဂလာပါ .တိန်ဝဲအန်တီတိန်တိန်ဝဲရေမင်္ဂလာပါခင်ဗျာမမတိန်တိန်ဝဲရေမင်္ဂလာပါခင်ဗျာမမတိန်တိန်ဝဲရေမင်္ဂလာပါခင်ဗျာအန်တီတိန်ဝဲမင်္ဂလာပါခင်ဗျာဒါလေးကကြတော့15ပဲရေပါဒါက18เนาะဒါ18ဟောဒါ18 18ခင်ဗျာကျန်းစစ်လေး19တိန်300ငွေ18တိန်18 18လက်မရှိပါကျန်းစစ်လေးက19တိန်300ငွေဒီညယူမယ်ဆိုရင်18တိန်500ရရမယ်မမမောင်းဖြစ်သနီးလေးပဲမေးထားတာမောင်းဖြစ်သနီးလေးရေတူလေးထားပြလိုက်တော့ဆန်းဆန်းမန်တက်လာရှိမန်တက်မန်တက်ပြီးမန်တက်ကျန်းစစ်တော်ဒါပြောအောင်လားဘတ်ထောက်လို့လဲရန်ကောင်းပါစေရှင်နဲ့ဝေဝေခိုင်ရကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါ16တိန်800ရမယ်ရှော့ဒါလေးက16တိန်800ပါခင်ဗျာဒါ16 18အရှိပါ15ပဲရေ16သိန်း7000ပါခင်ဗျာကျွန်တော်တို့ယူမယ်ဟဲ့ဆိုလို့ရှင်ကျွန်တော်တို့အေး15 8နဲ့ပေးပါမယ်ခင်ဗျာ16သိန်း7000 15 8နဲ့ပေးပါမယ်ခင်ဗျာမားလို့ရှင်လေကျွန်တော်မားရင်လည်းအိမ်မဆိုင်ဘူးဘယ်ရရွှေစင်ရွှေကြောင်မှာတော့ကြာတော့နေနေရမှာဆိုနေသေးဘူးလားဒါလေးဆိုလို့ရှင်အရန်မိုက်တဲ့အချစ်ကလေးပါခင်ဗျာအရန်မိုက်တဲ့အချစ်ကလေးခလေးပဲဆော့ဆော့ပြူကြီးလေးဆော့ယောက်ျားလေးပဲဝတ်မင်းကလေးပဲဝတ်တော်တော်လေးကိုလှတဲ့ဒီဇိုင်းလေးမှာပါပါတယ်ခင်ဗျာလုံးဝရိုးမသွားတဲ့ဒီဇိုင်းလေးပါအချစ်လေးအချစ်ကလေးပါခင်ဗျာကျွန်တော်ဆွဲပြမယ်ကြည့်ဟိုပါလေဒီဂျိတ်လားဂျိတ်ကလေးဆိုဒီဂျိတ်လားဒါပေါ်တော့ဂျိတ်လို့ခေါ်တယ်နော်လားကြည့်လို့လားကြည့်ဒီလားကြည့်ဆိုလို့ရှိရင်တော်တော်ထူးထူးထွက်ထွက်လေးနဲ့မာတယ်ခင်ဗျာတို့ဆရာအရင်စနေပါလားအေပရယ်အော်မတ်အေပရယ်တမိဝယ်လို့ရပြီဟိုဒီမကြီးဒီမှာကျိုးဝယ်လိုက်တော့
တားလျှော့လေးတို့ရေးတယ်ရောင်းကောင်းပါစေပြည့်စုံနေပြပါစေရောင်းကောင်းမဆိုရင်အန်ဒီဝယ်မရမှာပေါ့အန်ဒီအားပေးပါဦးအန်ဒီရဲ့တစ်ချက်တာအပြည့်လို့ချင်တာ55ပဲရေးတယ်တန်းကလေးကပန်းကလေးကတစ်ချက်တာအပြည့်လို့ချင်တာ55ပဲရေးတယ်ဘယ်ထက်လို့ချင်တာလဲဆွဲကြိုးရရလားတစ်ချက်တာနည်းနည်းကျော်ရပါရှေ့လေးနည်းမွားဟာ300ထက်လားဟုတ်တယ်တတတတနည်းနည်းလေးကြော်မယ်တကြက်တအတိတော့မရအောင်တော့မတကြက်တနည်းနည်းလေးကြော်နည်းလေးကြော်မယ်ဒီ MC ပြလုံးဝမိုက်တယ်လုံးဝခေါ်ထွက်နေရောပဲ23နံပါတ်23နံပါတ်အရှိတို့ဆရာရန်ရှောနေရတယ်ကိုသိန်းခွဲတို့ရခပေးဝေးချင်တာတတစီလေးဘလောက်ရှိမလဲတရားနဲ့ခုနှစ်သိန်းတရားနဲ့ခုနှစ်သိန်းပါခင်ဗျာ23ပဲရေ95ကျိုးပါရွှေရှင်ဘလောက်လဲနှစ်ပဲဝေးချင်ပါရှင်ရွှေရှင်ကနှစ်ပဲဝေးချင်ပါမမ23ပဲရေ95ကျိုးလေးရွှေစီနှစ်ပဲဝင်းကျင်ပါမောင်ရှင်းတင်းလေးရေမောင်ရှင်းတင်းလေးလိုက်ထဲမှာရှိသေးလားမသိဘူးဒီကျိုးလေးမေးထားရတယ်ဒီကျိုးလေးထားပေးလိုက်တော့အရမ်းမိုက်တယ်ဆက်9ဒိန်3000ကို18ဒိန်5000နဲ့ရမှာဒီညလိုက်ထဲမှာစောနာတော့ဒီကြောက်စိမ့်ဟိုလေးရောင်းကျင်တယ်ကျွန်တော်ဒီဟာလေးရောင်းကျင်တယ်အမားတို့လေတကယ်အရမ်းလှလို့ရောင်းကျင်တာတွန်လန်းတန်တန်လဲတန်လို့ရောင်းကျင်တာမတန်ကလေးဆွဲကြိုးတဲ့ဆွဲကြိုးကိုမပါဘူးလေနဲ့မှတူကြတယ်အစိမ်းလက်ကလေးပြတော့ပါလေအားတင်းအစိမ်းလက်ကလေးအားလို့ရန်တန်ရှစ်တယ်ဒါလေးဆိုလို့ရှိရင်အရန်တန်တယ်ဒီလားတော်တန်တာ3မျိုးဆက်ကိုမှ15သိန်းပဲကြမှာအရန်လာတယ်အရန်လာတယ်မှာကြည့်3မျိုးဆက်ကိုမှနော်3မျိုးဆက်ကိုမှ15သိန်းပဲကြမှာ1ဆက်ဘာလို့တက်စရာလာလဲ။ဒါလေးက discount ပါ15ပဲ18အရှိရှိပါတယ်။17သိန်းကိုမှကျွန်တော်တို့10သိန်းဝင်ကျင်နေပြပါမယ်။နော်10သိန်းဝင်ကျင်နေပြပါမယ်။ကျွန်တော်တို့10သိန်းချက်မှနေရတော့မခင်ဗျာ။လိုက်ပြီးသွားလို့ရှိရင်အရိုက်ခံရအောင်။လိုက်ပြီးသွားရင်တော့ကျွန်တော်တို့ကြည့်ကြအရိုက်ခံရတော့မခင်ဗျာလုပ်ပါဦး။ပြပါတယ်15ပဲလေဒီဒီဒီကလည်း15ပဲဒီကျိုးတော်တော်လာရသေးလားဆောနာတော့အမှန်ကန်ဒီကျိုးအချစ်ကလေးလေးဒီအချစ်ဒီဒီကျော်ဒီဒီကျော်မင်္ဂလာပါဒါတည်း16ဟုတ်တယ်16သိန်း8000နဲ့ပေးတာဒါလေးကလေဒါလေးက18အရှိ15ပဲ16သိန်း8000နဲ့ပေးထားတာဒါလေးကကျတော့ကျွန်တော်တို့17သိန်းဝန်းကျင်ပေါ့နော်17သိန်းပြတော့10သိန်းနဲ့ပေးမှာခင်ဗျာ10သိန်းခွင့်နဲ့ပေးမှာခင်ဗျာရိုက်ခံရအောင်မယ်စစ်တေရှော့စစ်တေရှော့နဲ့ကိုကရှော့ကျင်နေရကိုမမတွေကိုရမ်းလိုက်တယ်ရမ်းလိုက်တာအချစ်ကလေးဒီဘက်ကအချစ်ကလေးဗျนะเป๋วว่าเสร็จวัชินเนี่ยญาติเลยแม่มาเลยไม่ชื่อล่ะครับเนี่ยดีอ่ะเลยยังล่าเลยจนดีๆดีไล่มาปะไปขึ้นเนี่ยดีอเส้นอ่ะตะเสร็จต่อล่าแล้วขยันเลยชื่อเนาะชื่อเลยขยันว่าเสร็จเลยชื่อเลยตลอดจောက်คลีสุดแล้วลงอ่ะตั่นเนี่ยเหรอเว้ยชวยลีเลยทุๆเลยดิเนาะไม่ได้ဒီမှာဒီမှာဒီဟာလည်းရှိသေးရဲ့ဒါဟောပါလဲတို့မင်းသမီးဘယ်သူပါလဲဝိုင်းစုကျိုးလေးလည်းရှိရဲ့ဝိုင်းစုကျိုးလေးလည်းရှိရဲ့ခင်ဗျာဝိုင်းစုကျိုးကဝိုင်းစုကျိုးက73ပါဝိုင်းစုက55ပဲဘာက73ပဲပလက်တလုံးပိုင်ရှာရိုက်ခံရတော့မထင်နဲ့ short zee short zee ပါလာတဲ့ပလက်တလုံးငကက် short zee ပလက်တလုံးငကက် short zee ပလက်ငကက်ဆိုတာပလက်ငကက်ဆိုတာလားတလုံးငကက်ကို short zee လေးနဲ့ပါလာလို့မေးရတယ်ပါရင်တော့မှပါပါဘောပါလေးလိုချင်တယ်လိုချင်တာလေးကိုမမတို့ချစ်မမတို့ကပြောမှပြပေးလို့ရမှာဗောဒီမှာပလက်ရန်တန်သွားပြီပလက်တလုံးငကက်နှစ်သိန်းခွဲကိုဒီညလိုက်ထဲမှာနှစ်သိန်းအတိနဲ့ရပဲတော့မမသွယ်လေးကိုဘလက်နဂတ်ကိုတဲ့ဘလက်တလုံးနဂတ်ကိုချော့သေးပါတယ်ဒါလေးဘလောက်ကိုမှချပေးထားတယ်နှစ်သိန်းခွဲကိုနှစ်သိန်းအတိနဲ့ရမှာဖြစ်ပါတယ်ဒီညလိုက်ထဲမှာမမရေအရန်တန်နေဒီမှာကြည့်ဖောင်းစီရှေးလေးနဲ့မညုံဘလက်နဂတ်အစ်လေးအစစ်တင်းနေတာမှာ26နဲ့28တင်းစက်ပါဒါလေးကပလဲနကက်အစစ်လေး
ตรงเต็ง 1500มา28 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 28
မကြီးဒီမှာနော်24,000 ထားပေးမှာအဲ့ဒါ28နော်28,500 28,500မလား28,500ကျွန်တော် 28,500 နဲ့ထားပေးမယ်4,000ထားပေးမယ်ပြောတာ sorry ဘိုင်းစုကျူလေးမအရန်လှတယ်မမမေးလေးလောကလောကဒီဇိုင်းတွေကတန့်ပြန့်နေရောပဲလောကထဲနေရောပဲမမကြည့်ခတ်ထားတဲ့လက်ရနော်ဘရင်စီယာရေတော်တော်တော်တာပါဆက်ခတ်လားလက်ခတ်လားတတိဆက်လာလားဆက်ပြီမရေသေးရလေဟိုအနည်းဆုံးလေးထားပေးထားတာနော်30,000 ਨੇ ထားပေးထားတာအနည်းဆုံးလေးနေပါမမမမေးလေရှိသေးလားမသိဘူးလိုက်ထဲမှာမေးတယ်မမမေးလေစပယ်စီဂျိုရီယာမမရေ shop ပေးထားပါတယ်မမရေအနည်းဆုံးလေး shop ပေးထားရတော့ကို့မလေးကိုအရန်လာတယ်ဟိုကအကျစ်လေဒါလေးလားဘောလုံးတော့ဝဲကျိုးလေးပြပေးပါမယ်ရှင်ဘိုင်းစုကျိုးလေးကအရန်လာနေပြီနော်ဘောလုံးတော့ကျိုးလေးပြပေးမယ်ခင်ဗျာမသားဆို30,000 30,000 ਨੇ အရန်တန်နေပြီတန်နေပြီနော်မမကြီးအဲ့ဒါမောင်လေးလေးလိုင်းဝင်းလို့ဒီမှာရှိသေးလားမသိဘူးလိုက်ခဲ့မှာဒီမှာအိပ်ပျော်သွားပြီလားခင်ဗျာအိပ်ပျော်သွားပြီလားအိပ်တယ်နော်ဘောလုံးချော့ပေးနေရတာဘောလုံးတော့ကျိုးလေးတွေပြကျင်သေးလို့လေမမတို့မအိပ်ကြနေအောင်နော်ဘောလုံးတော့ကျိုးလေးလည်းပြချင်ပါတယ်အင်းကောင်းတယ်နော်ဆက်ဂျိုလေးကိုတရားလေးပြပေးပါလားဝိုင်းစုဂျိုလေးအလေးချိန်ကငါပဲဝင်ကြည့်ပါလားဟုတ်တယ်နော်ဒါလေးဝိုင်းစုဂျိုလေးအရင်ပြလိုက်အောင်မယ်ဝိုင်းစုဂျိုလေးကလည်းငါပဲဝင်ငါပဲဝင်ကြည့်ပါခင်ဗျာတော်တော်လှတာပါနော်28,400နဲ့ပြပါ28 5000 28,400နဲ့ပေးထားတာမှာအရန်တန်တယ်နော်လက်ရလက်ခတ်တယ်လက်ခတ်ထားတဲ့ဒီဇိုင်းကိုကြည့်ကြည့်လားတကယ်ရောနော်အသေးစိတ်ဆန်ပြီးရောလုံးဝဟိုလှပကြော်ရှင်းနေရောဝတ်လိုက်လဲထထဲလေးရောဆက်ကျိုးအပြင်းပြောင်းလေးပြပြလေးဆက်ကျိုးလေးအဲဒီဆက်ကျိုးလေးဒီဆက်ကျိုးလေးကိုကျွန်တော်ဆက်ကျိုးပါအချိန်ဘယ်လောက်လဲဘိုင်းဆက်ကျိုးငါပဲဝင်ကြည့်ပါခင်ဗျာဒီမှာဆက်ကျိုးလေးကိုပြပြရအောင် Oh my god ဆက်ကျိုးလေးတအားလာရေးပြောင်းလက်နေရောပဲအပြင်းမှာဆိုလို့ရှိရင်လက်ထနေကျွန်တော်လိုပဲထိမ့်မနိုင်တိမ့်မနိုင်လက်ထဒီဘောလုံးကျိုးလေးဒီဘောလုံးကျိုးလေးမြည်ပြီလားဟာဘောလုံးကျိုးလေး73ပဲ18လက်မှအရှိဘောလုံးကျိုးလေးရလေ73ဘိုင်း18လက်မှအရှိပါကျွန်တော်23သိန်းပါခင်ဗျာ23သိန်းပါငါပဲဝင်ချင်မလားငါပဲဝင်ချင်ပါခင်ဗျာဒါလေးရကျွန်တော်တို့ယူမယ်ဆိုလို့ရှိရင်အခုဒါလေးမှာ22သိန်း1000နဲ့ပေးမယ်ခင်ဗျာ22သိန်း1000နဲ့ပေးမယ်ခင်ဗျာမဒီလွင်မိုးကျိုးလေးထဲကြီးကြီးဟုတ်တယ်နော်အဲ့ဥလူမိုးဆွဲထားတဲ့ရမိုက်တယ်23သိန်း5000နဲ့ဒီညလိုက်ထဲမှာချဲ short ပေးမှာလုံးဝတန်းချဲတန်းရှောင်းကျင်တယ်အမရောင်းကျင်တယ်ဝယ်ပြီးအားပေးကြပါဦးမမလေးရေဦးစားလေးစပယ်စင်းကျိုးဆက်ခွင့်တယ်တမလေးရလေးမမဦးစား30တိတ်တယ်တကုံးရပါမယ်ရှင်ရမယ်နော်မမဆောင်းကပြရဲလက်စုပ်ပုံလေးပြပေးလေးဆက်ခွင့်နဲ့ပေးထားရဟာလေးဒီစပယ်တီလေးကို30တိတ်ထားပါလား30တိတ်နဲ့ပဲလို့ပြောရဒီဟာလေးကို30တိတ်နဲ့ထားပေးမယ်မမရေဘာလို့လဲမမလေးပါမမလေးမမလေးခင်ဗျာဒါလေးကို30တိတ်နဲ့ယူပါတယ်ခင်ဗျာမေးလေးလားအဲ့တော့ memory မတော်မယူပါနဲ့ဦးမစိတ်ောက်ပြီးတော့ဆူလေမေလေးလာမလေးလာမေလေးမေလေးအာမေလေးမေလေးချချောလေးဒါလေးရလေကျွန်တော်တို့ဆယ်သိန်းအတိနဲ့ထားပေးပဲခင်ဗျာဒီစပယ်ကျိုးလေးယူလိုက်တော့ရမ်းတန်နေပြီဒါလေးယူပြီလားယူလိုက်ပြီနော်မမေလေးယူလိုက်ပြီနော်18သိန်းနဲ့ပေးထားတယ်အဲ့လိုလေနှစ်သိန်းမဒါလေးကိုပြောရမှာမမခုန18နဲ့ပြပေးထားတယ်ဆိုတာဒါလေးနှစ်သိန်းကျော်တာလေးဆိုဒါလေးရမယ်အော်ဝိုင်းစုကငါဆွဲထားသေးတာပဲဘောလုံးကျိုးလေးတရားပြပေးပါလားခဏဘောလုံးကျိုးဒါလေးတရားပြဝိုင်းစုဝိုင်းစုဘောလုံးကျိုးတော့ဝိုင်းစုလေးဆိုရယ်2,500ဒီလက်စွပ်လေးဟာလေ3,500 discount 22,000 ဒီညလေးထဲမှာ discount ချပေးထားတာ2,500ဒ
ဓာလေးကိုဓာလေးရပုံမှန်စီးရပုံမှန်စီးရ23သိန်းဓာလေးက23သိန်းပါခင်ဗျာမဝယ်စင်းနေ23သိန်းပါတကယ်လို့ယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ယူမယ်ဆိုလို့ရှိရင်ကျွန်တော်22နဲ့ထားပေးမယ်ခင်ဗျာ23သိန်းဝယ်စင်းနေထိုင်းရလေထိုင်းကိုပို့ပေးရနော်ထိုင်းကိုပို့ပေးရပါဘောမပို့ဘူးချေးရထိုင်းကိုလည်းပို့ပေးတယ်အင်္ဂလန်လည်းပို့ပေးတယ်ဟိုနောက်ပြီးတော့ဟိုပါလဲမဟုတ်ဘူးအင်္ဂလန်ပြည်ပါအော်လိုမြန်အပါလဲ US လဲပို့ပေးတယ်ဂျပန်လဲပို့ပေးတယ် playlist ဆိုပါလားဒီမှာဒါ playlist ဆိုနေ playlist ဆိုမှာကျွန်တော်အဝါနဲ့အဖြူရှိမယ်ခင်ဗျာတိတ်တိတ်တလုံးလက်ဆက်ဒီတိတ်ငွေတိတ်ငွေစတလုံးလက်ဆက်လဲရှိတယ်မမတို့ကတော့ကျွန်တော်တို့အရန်နောက်တာပဲကျွန်တော်ဆွဲကြိုးပြနေအချိန်မှာလက်ဆက်တင်ပေးပါတယ်ခင်ဗျာကင်ထားတဲ့ကျိုးကဘယ်နှပဲတဲ့ကျိုးကကျိုးဒီဟာလားမသိဘူးဘောလုံးကျိုးပြဒါဘောလုံးကျိုးပြလားငါပေး melody ကျိုးအရှိတဲ့ I'm sorry ဒါ session လက်မအရှိပါဒါကနေဆက်ရှင်လာတာ22တိတ်နဲ့ဒီဟာ22တိတ်နဲ့ငါပဲဝင်ချင်းဒါကပါနော်23မဲ့ဒါ23မဲ့ရေပဲခင်ဗျာ16လက်မအရှိပါကျွန်တော်ဒါပုံမှန်ဆွလို့ဆွလို့ရှိရင်23တိတ်မှာအဲ့ဒါရော22တိတ်နဲ့ပေးထားဒီဘောလုံးဆွလို့ဆိုအရန်တန်တယ်ဝယ်ကြပါခင်ဗျာဝယ်ကြပါအဖြူရှိမယ်ပြီးတော့ချွေရောင်လေးရှိမယ်ဘောလုံးတစ်ဝက်ကျိုးလေး73ပဲရပါရှင်73ပဲရပါခင်ဗျာဘောလုံးတစ်ဝက်ကျိုးလေး73ပဲရပါခင်ဗျာတနာပဲရမယ်လို့ဒီကျိုးတဲ့ဟိုပါဒါလေးသမင်အဖြူနဲ့ကလေးကဟိုဝတ်ထားပြရတယ်နော်စကားဘလဲဖြူလေးလို့ဒီစားတရားဖတ်မလားမယ်လို့ဒီမဟုတ်ဘူးတရားတရားကိုလေးမမပန်းကလေးဒီမှာဘလဲဖြူလေးဆိုလေးဘုံဝမိုက်သားဟိုရှင်းနိုင်ငံသားဆိုရင်တော့မမဒီလိုရှင်းရှင်းလေးနဲ့တော့မဖြူတတ်ဘူးမဆင်လွဲမယ်ရောင်းဝချေရပါရှင်နိုင်ငံသားကိုပို့ရမယ်ဆိုရင်ကျွန်တော်တို့တော့မွေးအခြေချပြရပါတယ်ခင်ဗျာမတ်တက်ချက်ပလဲဖြူလက်စတော်လေးရလေးဒါလေးမမပန်းကလေးဒါလေးက3,900နဲ့ရမယ်နော်ဒီညအဲ့ပုံမှန်ဆိုရင်2,000ခွဲနော်ပုံမှန်ဈေးက2,000ခွဲဒီညလိုက်ထက်မှာ discount ချထားတာ3,900နဲ့ရပါမယ်melody jo le da melody jo a she ba she 16 lo shi ma shi tu wa ja ba se ka ni pe yi le se jo le ya 15 pe yi ba se jo le ya le 15 pe yi ba ma me le 15 pe yi ba da le ya no so na lo 28 pe yi la ha ba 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 set thing a ti ne pe ya set thing ne pe yi da ba ti jo le ya ma me le yu lai do a yan tan ne bi de ka ba ma ma o mo lo ma ma o chit long a ji lo de ya le shot pe lai da chang ne list so 16 the ne ne pu bi ji la le စပတိကြိုးလေးအရန်လာတယ်မမတော်တော်လာတာတော်တော်လေးကိုပါဖြစ်တာနော်အကျူကလည်း16 18လာ18အရှိရှိပြပေးမယ်ပြည်လည်းဆင်းကားပေးရင်မငွန့်တူလေးပြပေးပါလားညီမဆိုစင်ရအောင်မပါဘူးကိုစီယာဟာရပါဖတ်နေဘူးယူမဲတဲ့ဘန်ကလေးကမမရေးအများကြီးတင်ပါတယ်ချိတ်ကနေတောင်းပြည်သူအများကြီးတင်ပါတယ်ဒီလက်စွပ်လေးနော်ဒါလေးယူသွားမှတ်ပါတယ်ဒီလိုအများကြီးတင်ပါတယ်မှတ်ပါတယ်ဒီပါတကူလေးလားရှိသေးရင်ပြပါဦးဒါ27နော်ဒါ27တောင်ရှိရောဘလုံးတက်လေ27တောင်ရှိဒီလိုပြရမှာဘယ်နှမလဲ26ဘာနှစ်ပြန်စားလေး18လားဒါလေးစီကစားစပစီဂျူလီယာဟာပါလဲ18လားမှတ်အောင်ရှိရယ်နှစ်ပဲဝင်ကျင်နော်နှစ်ပဲဝင်ကျင်အဲ့ဒါကိုကျွန်တော်တို့အတိနဲ့ထားပေးမှာဟုတ်ရယ်နော်10သိန်းအတိနဲ့ထားပေးမှာဘောလုံးဘောလုံးကျိုးကတစ်ခုတည်းရှိတစ်ခုတည်းတစ်ခုပဲရှိရလားတဲ့ဘောလုံးကျိုးလက်ဖြူမဲမမကြီးဘလက်ဖြူပါလေဒါလေးလက်ဖြူလေးဒါလေးယူပြီးသားပြီချစ်စစ်တင်ပါလေခင်ဗျာပလဲထက်မကတောက်တံပရမများအများကြီးဒီရေလာထုတ်တတ်ပါစေခင်ဗျာပလဲအစ်စ်လေးပလဲအစ်စ်26နဲ့ပေးတာလေပလဲအစ်စ်ကို2,600နော်2,600နဲ့ဒီညလိုက်ထဲမှာဒီရက်တက်ပုံမှန်ဈေး3,000ပဲကိုဒီညလိုက်ထဲမှာ2,600နဲ့ဥမာစိုးနေတဲ့လေဝမ်းစစ်လေးမကောင်းဒါလေးတစ်ခါလေးယူလိုက်တော့ကြာပါကျူလေအဲ့လားကြာတော့ဥစားအင်မာရအင်မာရကျူဒါမယ်လိုဒီ22-23လက်မှာအရှိ22-23မယ်လိုဒီကျူက22-23လက်မှာအရှိအရှိပါခင်ဗျာ15ပဲရေပါဝမ်းမဆိုရင်36သိန်း36သိန်း2,000ပါခင်ဗျာစိုးကျူက36သိန်း2,000ပါခင်ဗျာကျွန်တော်ဒီလိုက်မှာယူမယ်ဆိုလို့ရှိရင် short ပြပါမယ်။ကိုဝေရန်နဝရကိုတယ်ကရောတဲ့။နဝရကိုတယ်။နဝရကိုတယ်။ Melody ကြိုးလေးမီးရဲ့ညီမလေးပဲရောက်သွားလဲမသိဘူး။နဝရကိုတယ်ကရောနဝရကိုတယ်လဲကိုဝေရန်ရေးပြပြပါမယ်ခင်ဗျာ။ကိုအာကာရဲ့မင်္ဂလာပါကိုအာကာရေး။ငါဘောလုံးကြိုးလေး။ဘောလုံးကြိုးကသွားလို့36သိန်းကို35သိန်း5000နဲ့ဒီညလိုက်ထဲမှာ။အရင်
ိုက်တယ်ဒီမှာဒီဘောလုံးဆက်ရှင်ဘောလုံးဘာလဲဘယ်လိုပြောမလဲဘောလုံးကြီးတေးလို့ပြောရမလားဖိုးဝင်ဖိုးဝင်မှာဖိုးဝင်ဖိုးဝင်တယ်ကွာထဲထဲလေးနဝရက19ပါခင်ဗျာလိုင်းကျသွားလို့တဲ့နဝရက19ဒီလိုက်ပါယူမှာဆို18 5နဲ့ပေးမယ်18 18 5000နဲ့ပေးမယ်စန္ဒကျိုး18နဝရက10ကျော်လောက်ရှိဟာဒီကျိုးရောင်းချင်တယ်ဝေးဒီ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  MC အပြားကျိုးလားစန္ဒလားမရှိဘူးပန်းဝင်ရေအရွတ်တွေနဲ့ယူရေနဲ့ဒီဈေးလေးနဲ့ပြန်အောင်ပါလေကိုစီယာစန်ဒီကျိုးလေးကအင်စတောစန်ဒီကျိုးလေးကလေမမ install လေးပြက်နေလို့ပါမမတခြားဒီဇိုင်းလေးတွေရောမတည့်ဘူးလားတခြားဒီဇိုင်းလေးတွေကပြပြမယ်လေမမပန်းဖြူမင်္ဂလာပါမနေ့ပြန်လာကိုစီကိုစီကဟာရီကိုဖတ်တယ်ခင်ဆောင်ဝင်မှာခင်ဆောင်ဝင်မင်္ဂလာပါခင်ဗျာ။ပလဲလွှတ်ဆွလက်နိုင်ဆုံးရပါလေရှင်။ပန်ကလေးရွှေအောင်ပလဲလွှတ်ရိုးရိုးရူလာကြကွန်းနှစ်မျိုးရှိရဲ့နော်။ရိုးရိုးရှိရဲ့ကြကွန်းရှိတယ်။ဒါကလေလက်တိုင်းကလေမတ်မတ်အစဉ်ပြည့်လက်တိုင်းရမယ်နော်အကုန်။လက်တိုင်းဆုံးရှိပါလား73ကနေ78ထိရှိမယ်။အဆုံးကမေးထားလေပြပြီးပြီလားဘာလည်းမသိဘူး။မတ်အန်နာအနမအနာဆောဘာလေးမေးထားလဲမသိဘူးเนาะမမမမရေပြန်လေးမေးမမရေပြန်လေးမေးပြပါလားခင်ဗျာ what are spring လို့ဆိုလေးပြပေးပါတဲ့မောပြောအကွင်းဒီဟာလေးဒီဟာ spring ကလက်မကလားလက်တကြော်ရလားခင်ဗျာ7300ပါခင်ဗျာဒါလေးရဒါ73ပဲရေနော်73ပဲရေ7300ပါခင်ဗျာပလဲစုံကုန်လေးနဲ့ပြပေးပါပလဲတက်ပလဲအဲ့ဒါအဲ့ဒါဒီမှာဒါလေးပါမမဒါလေးကဘယ်လောက်လဲအာ7300ဒါဟော7300တူတူပဲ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 နှစ်သိန်းခွဲပဲနောက်နဲ့နော်ဒီရိုးရိုးလေးမှာတစ်သိန်းခွဲဒီပလဲလက်စွပ်လေးကနှစ်သိန်းခွဲပလဲကြာခွဲလက်စွပ်လေးပလဲစုံအာနာတူပြမမပိုးဤဖြူမမပိုးဤဖြူဒီမှာဒါလေးကနှစ်သိန်းခွဲနဲ့ရပါမယ်မမလက်တိုင်းလက်တိုင်းကပူစရာမလုံးတော့မမစီပီရဲ့လက်တိုင်းနဲ့ရမယ်လက်တိုင်း73ကနေပြီးတော့78ထိရှိမယ်ဒီဟာလေးအဲဒါကိုအနည်းဆုံးမိထားပြီးရအောင်နော်ဒီဒီဒီဟာလေးကဒါလေးကလေ73 3000 73 4000ကျမမေးဒါလေးကအကောင့်နဲ့မေးဒါလေးက73ကိုကျမမေးဟေးဒီမမဒါ73ကိုကျွန်တော်တို့9600နဲ့ပေးမယ်ကျမကမေးဟေးဒီအာမိုက်တယ်ဝိညာဉ်ကောင့်နဲ့မေးဟယ်လိုထာဝရထာဝရမေးမေးရှိလေhello တက္ကသိုလ်နက်အစောအစခွန်နဲ့ပေးထားတယ်လက်စပ်ကိုကြည့်ရလေးရှိတာတယ်ကျောက်တလုံးလက်စက်ကျိုးလေးကတဲ့အချိန်ပြောပေးပါတယ်ဈေးလေးရောတဲ့စက်ကျိုးလေးခုနကကိုကျိုးလုံးလုံးလေးပြန်ထားတာလေးတက္ကသိုလ်လက်စပ်ဒါရီဘလဒါ3ဘဲကျော်ဝင်ခြင်း3ဘဲကျော်ဝင်ခြင်းဘယ်နဲ့ဒါ15ဘဲလား15ဘဲရေပါ3ဘဲကျော်ဝင်ခြင်း15ဘဲရေပါခင်ဗျာ18,500 ပါခင်ဗျာ 18,500 ပါဒါ 18,500 ပါခင်ဗျာပြောင်းလက်လက်ထနေလက်ကပြပြအကြီးရဗလားမေးဟိုတူမိုက်ရှော့တော့ဟာဒီလက်ကရေရှော့ပေးထားတာနော်ဟိုက 18,500 ပါပြပြပြမပွေးသူဟိုလက်စော့ကိုမေးရလားမသိဘူးရှော့ပေးရအောင်လက်စော့ကိုမေးရလားဟိုအပြားကြီးရလက်ကအပြားကြီးရ 38,500 နော် 38,500 ပါခင်ဗျာဒီဟာဒီဟာလေးအားပေးကြပါအောင် 38,500သာ100ကျော်ရော100နဲ့ဘယ်လောက်လဲဒီအပြားကြီးอ่ะ100နဲ့6သိန်းဒါစီးချထားတာเนาะပုံမှန်စီးစုဘယ်လောက်လဲဒီမှာပိုးကြီးဖြူရေးဒါလေးကလေ105,500 106,000လုံးဝတော့အ ਨੇ ဆုံးလေးရှော့ပေးထားမှာမှာအတူတူပေါ့ဒီဟာလေးကိုပြောတာကွင်းတိုင်းအကြီးဆုံးဆက်ပေါ်ဆက်ချအောင်ပေါ့မလျှော့တော့ဘူးလားမရေဒါလေးအ ਨੇ ဆုံးတော့အ ਨੇ ဆုံးလေးထားပြီးထားတာ3,000 ကျော်ဝင်းကျင်ရှိရဒီဟာလေးကပုံမှန်ဈေးอ่ะအခုဒီညလိုက်ထဲမှာယူမယ်ဆိုလို့ရှိရင်3,000ခွဲနဲ့အ ਨੇ ဆုံးလေးထားပြီးထားအခုမှာစိနကခလေးပြပေးတယ်စိနကခလေးပြပေးတယ်မပွေးဖြူရေဒါလေးစိနကခလေးလည်းရှိရနော်မမစိနကခလေးဆိုလို့ရှိရင်ဒီမှာအကြီးအသေးဒီလိုရှိမယ်ဒီလက်ထဲမှာယူမယ်ဆိုရင်အများကြီးရှော့ပြီမယ်။ဒ
share ပုံစံလေး share ပုံစံလေးဆက်နေသိန်း4000เนาะဒီဝလုံးကျိုးလေးဆိုရင်ဆက်နေသိန်း4000ပါခင်ဗျာဒါလေးဆိုရင်ကျွန်တော် discount share ပေးလို့ရပါလားနှင်းစီနီနှင်းစီနီမင်္ဂလာပါ73သိန်းကို72သိန်း4000နဲ့ပေးထားပါတယ်အရာနားရောဒီကလေးเนาะဟုတ်ပါတန်နေတွေ့ပြီ72 အတိအောင်ဒီနေ့လိုက်ထဲမှာယူမယ်ဆိုလို့ရှိရင်ဒီကွန်းဆက်ကလေးက72 အတိနဲ့ရမယ်နော်ဒီနေ့လိုက်ထဲမှာပဲရမယ်မရေဟိုပါလေးပလဲကြလေးပလဲလဲကြီးစုပါမဘန်ကျူဗမာပိုးယူကျူရေမော်ဘီပို့ပေးလိုက်ရှင်တမန်ကျူလဲလာတဲ့အရာဟုတ်ပါတယ်မော်ဘီလည်းပို့ပေးပါတယ်ခင်ဗျာဆင်လွှဲလို့လည်းရဆင်ရန်လွှဲပေးလို့ရပါတယ်ဆင်ရန်လွှဲပေးရတဲ့အရာငွေချေရပါတယ်ခင်ဗျာလက်ကရွှေချင်းလေးလက်ကရဲ့ရွှေလေးနဲ့ရွှေလေးပြပြပေးပါဒီကဒီအပြားကြီးကိုပြောရလားမသိဘူးဒီအပြားကြီးကတော့ပြပါဒါ73ပဲဒါ73ပဲရေပါ9ပဲဝင်ချင်ပါ65ပဲရေတော့ဒီလိုက်ထံမှာ38ပဲငါတော့ဒါလည်း38တိုင်း5000ပါခင်ဗျာစိန်လည်းစွပြပါလေ5000ရတဲ့တရားကျော်ကဘယ်နှစ်လက်မှနှစ်ချက်လဲပြောတာတစ်ချက်ကျော်တစ်ချက်ကျော်ပါတယ်ခင်ဗျာတရားကျော်တရားတစ်ချက်ကျော်ပါမှဒါလည်း OE ဖြူထားလေမတရားကြောအားပေးလိုက်တော့မမတရားကြောအားပေးပါလားမမရေမောင်လေးကိုချစ်တဲ့ဆိုရင်ဟုတ်တယ်တော်တော်မိုက်တာမောင်တစ်ချင်းခွေလိုက်တာမောင်တစ်ချင်းခွေလိုက်တာလောက်လိုက်တော့အေးတစ်ချင်းလေးပါဖွင့်မအောင်ပြင်းနေကြပြီဆိုမြင့်နေပါဖောင်းနဲ့မှာပါဖောင်းမှာမေးပါဘူးဟိုင်းနဲ့ဟိုင်းမှာနဝရက်နဝရက်တဲ့တရားကြောဝင်ကားပြပါတင်းတရားကြောရင်ကပြမယ်ရရပြမယ်တင်းတရားကြောယူလိုက်ရှင်ကပြမယ်ဘလို့ကတာကိုကြည့်ကျင်လဲဆက်စီဒန်လားဆက်စီဒန်လားဖြူဖြူငါဖြူဖြူမင်္ဂလာပါ like it စိန်လက်စွပ်လေးပါစိန်လက်စွပ်လေးပါတယ်မမရေစိန်လက်စွပ်လေးတွေကဒီလိုမျိုးလေးပါမယ်ခင်ဗျာဒီလိုလေးပါမယ်ခင်ဗျာစိန်လက်စွပ်လေးကဟိုင်းနဲ့ဟိုင်းမှာမင်္ဂလာပါအေးစုမော်နဲ့မမမင်္ဂလာပါဒါလေးဘယ်လောက်လဲစိန်လက်စွပ်ဆိုဟာစိန်လက်စွပ်ကဘယ်လောက်လဲမဒီဒီဟာလေးကဘယ်လောက်လဲ။အဲ့ဒါလေးကစတော့ကြည့်ပေးမယ်။ဖိုင်နံပါတ်14ဒါလေးကစလေဟိုဟာ10တိုင်းရောဟိုဟာနဲ့ပဲပေးလိုက်တော့မောင်လေးတို့ရောင်းမယ်ဆို10ခွင့်နဲ့လာပေးလိုက်တာ။ဒါ10တိုင်းပုံမှန်ရောင်းသေး10တိုင်းမှာခင်ဗျာကျွန်တော်တို့လိုက်မှာယူမယ်ဆိုလို့ရှိရင်10ခွင့်နဲ့ရမယ်တဲ့ဒီလက်ဆော့ပေးရောင်းလို့ short ပေးရတဲ့။မောင်လေးရောင်းလို့ short ပေးရပါခင်ဗျာ။ဒါလေးကတူတူပဲပေးလိုက်ပါမယ်။ဒီဟာလေးလည်းတူတူပဲ10ခွဲပါပဲ။အရင်ဒါစိတ်အစ်စ်ပါခင်ဗျာ။ကျွန်တော်ရည်ရည်စေစေနားရခါရစစ်ချက်ထုတ်ချင်ထုတ်ပေးလေထုတ်ခါတော့ဝယ်သူထပ်ကပေးရပါလေစစ်ချက်ထုတ်ချင်ထုတ်ပေးပါလေစစ်ချက်ကိုဝယ်သူဘက်ကထုတ်ပေးပါမယ်နော်ပေးပါလေစစ်ချက်ကိုတော့ဝယ်သူဘက်ကနေပေးရပါမယ်ဒါ10တိန်းကျော်နော်10တိန်းတော့ရှစ်ခွန်းနဲ့ပေးပါမယ်ဘောလုံးတော့ဝယ်လို့ရတယ်စစ်ချက်ကိုလည်းပေးထားပါရဲ့ချင်းမအရန်တက်နေပြီနော်ဟိုမှာဒီနေ့ဆုံးက MC ကျိုးပြရေးမေးရတရားကျော်မေးရမမယူလိုက်ပါလားမမရေမမမလည်းဗာလည်း list လေးတက်ဝဲတော့ယူသွားရနော်အမေမဖပြားလက်ကောက်လေးပြပေးပါလားဒီလိုလေးဒီလိုထားရရှိတယ်မြန်မာလူရောဟုတ်ရဲ့လားအာဘေဘီလေးအရန်ဒီမှာဒါကကိုရီးယားဒီကဖိလစ်ပင်းဖိလစ်ပင်းဆိုင်နော mama lure te gare tna do ni ya sha like this one ya ja ja ni ya piu ni ya ja ni ya we si ja ni ya au mai ma le ma pian na we ma la dai sa sao chi la de mi ya ma dai khong ya ba de ma ma wa le tai ya pu sa ma lo na ma le tai ya sa song ya ba sain le sut le ya pian twin lo ya la de ya ba de khmyar ya ba de le twin le ya le ye 900 ga no twin 900 ga no ma che အလဲအသင်းလေးရလဲရင်900ခိုင်းတော့တွင်းရ900ခိုင်းတွင်း900ခိုင်းတော့ပါခင်ဗျာစိန်လက်စုပ်ကလေးကလက်တန်းကလက်စုပ်ဘယ်လောက်လဲခဏတည်းကြီးကလက်တန်းကလက်စုပ်ကဘယ်လောက်လဲဒီတရားရှိတယ်ဒီအပြားမလေးဒီလက်စုပ်ကဘယ်လောက်လဲဒီဟာလားဒီဟာလားမသိရပြထားလိုက်ပါတစ်ချက်
new 56 ပါခင်ဗျာစိန်လက်စွပ် site clear 56ပါခင်ဗျာဒီမှာကျွန်တော်ပြပြပေးမယ်နော်56ပါခင်ဗျာ1 2 3 4 5 2လေး2လေးမင်္ဂလာပါလက်တန်းကလက်စွပ်ကလေးကဘယ်လောက်လဲအမရခဏလေးပါခင်ဗျာဒီဟာလေးကကြတော့ဒါလေးကကြတော့5သိန်းပါခင်ဗျာဒါလေးက5သိန်းပါခင်ဗျာကျွန်တော်ရှော့ပေးပါမယ်ကျွန်တော်လိုက်ထဲမှာယူမယ်ဆိုလို့ရှိရင်4သိန်း5000 4000နဲ့ယူပါဘလုံးတဝေးကျိုးယူတဲ့အမရေဘလုံးတဝေးကျိုးကျူလေးအေးဒီဟာလေးအမရေကျေးဇူးတင်ပါတယ်ခင်ဗျာဒီထက်မှကယတနာရှိရယတနာရှင်ဝေရှိရရှင်လားများပြပြပေးပါတယ်ဒီမှာပြပေးတယ်ပါခင်ဗျာဒီမှာကောင်းလေးနဲ့ပြပေးလိုက်မယ်တေချာလေးကိုမတေချာမြင်ရအောင်ကိုမတေချာမြင်ရအောင်မောင်လေးတို့ပြပေးမယ်မမဘလုံးကျိုးတွေပြဒီမှာဒီကျိုးလေးနော်မမအရင်မိုက်တယ်မိမိုက်နေရောဒါပြပလားဒါ5သိန်းရော4သိန်း5000လောက်နဲ့ပေးထားမယ်နော်ဒီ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 လက်စွပ်ကလေးလက်ပန်းအပြားလေးရဒီကြောက်တလုံးအဖြူလေးရကြတော့ကြောက်တလုံးအဖြူလေးရဘယ်လောက်လဲ23ပဲဒါ6သိန်း22သိန်း6သိန်းပါခင်ဗျာ6သိန်းကိုကျွန်တော်အခုဒီတိုင်းမှာကျွန်တော်ယူမယ်ဆိုလို့ရှိရင်တော့ကျွန်တော်အားပေးလုံးအားကျွန်တော်7သိန်းနဲ့ပေးမယ်ကျွန်တော်ယူမယ်6သိန်း6သိန်းကျွန်တော်ယူမှာမဟုတ်မားတော့ယူပါမှာမောင်ခေါ်ရကျွန်တော်ယူပါရမမကမမကမောင်ခေါ်ရလိုက်မယ်ယူလေโอเคတဲ့โอเคတဲ့စိန်လက်စုကစိန်လက်စုကလေမမအမှန်တကယ်10သိန်း10သိန်းကိုလေကျွန်တော်7လုံးအားကြီးလို့8သိန်းခွင့်နဲ့ပေးထားတာမမအများကြီးရှော့ပေးမမတကယ်ရှော့ပဲဆိုရင်ကျွန်တော်ပါယူလိုက်တော့အဲ့ဒါရှော့မယ်ဒီတစ်ခါတည်း surprise လိုက်တော့ surprise စိန်လက်စလေးရှော့ပေးရောငမ်းမလေးရအနည်းဆုံးလေးရှော့ပေးထားပါရယ်မမရေ10သိန်းကျော်မှ8သိန်းခွဲ8သိန်းခွဲနဲ့ပေးထားတာမမကို7လုံးအားကြီးလို့8သိန်းခွဲနဲ့ပေးထားတာမမရေလိုင်းနေရကိုဆိုတော့စိတ်မကောင်းဘူးလိုင်းမကောင်းပါဘူးခင်ဗျာဒါလေးကဘယ်လောက်လဲစွန့်တာတော့ဒါလေးကဒါလေးက6သိန်းဒါလေးက6သိန်း6သိန်းကျွန်တော်8သိန်းနဲ့ပေးမှာဒါလေးကကြတော့ဒါလေးကဟောစွန့်တာ4သိန်း5000 4000 4000နဲ့ပေးရော5သိန်းကို4သိန်းခွဲနဲ့ပေးထားတာဟုတ်တယ်လေးခွက်ဒီနဲ့ဒါလေးခွက်အတိနဲ့ပေးထားမှာအတိအတိဒါ5သိန်းရောလေးခွက်အတိဒါကကြတော့ဒါ6သိန်းကိုကျွန်တော်8သိန်းနဲ့ပေးထားတာဒီဒီဟာလေးကယုတ်ယုတ်ဦးရထားလာဟဲ့ကြီးနေတာတော့ကြလို့လားဘေဘီလေးလေးဘေဘီလေးကကြီးပြရနေပြန်ကြီးပြရမလားသွားလေးတဲပြီးတော့အရှိသွားလေးကလည်းကျဲနေရခွန်းလို့นี่แหละอาเป้เนี่ยอย่างชอบเป้เนาะช้าเนี่ยอยู่ด้วยอ้ายยังก้าวมาเป้เนี่ยปีว่าดิมาแหนแหนป่วยผิวซิซิติมาแล้วครับเนี่ยฮายดิญาเหรออาไม่ไปတော့ล่ะอาจารย์ดิญาอ๋อหมองโหอาไม่ไปတော့ครับเนี่ยหมองเลโดก็อาไม่ไปတော့ล่ะครับเนี่ยอาไปเนี่ยพี่เดยังไปเนี่ยสิ่งน่ะก็ได้แล้วสิอ่ะสิ่งน่ะสุดแล้วสิเนี่ยสิ่งน่ะสุดเนี่ยเมยพี่แล้วเบี้ยกว่าแล้วมาเดี๋ยวก่อนเนี่ยเอาไปปิดแล้วก็แล้วก็อาจารย์38ตัง5000บาท38ตัง5000บาทครับเนี่ย4ใบเลสุอยู่มั้ย4ใบเลสุเลยเนี่ยเจซูอ้ายติมาเลยครับเนี่ยเจนาชิยาเลยช่วยๆอ่ะช่วยอ้ายสู้ซ้อมหน่อยมาสิดิฉันมากเวรมากสิลาตุ๊ดบาสิครับเนี่ยทาวรเมเมชิเลสอ่ะตอกบายชินเลยเยนาชิยาเยนาลาเสร็จแล้วดิฉันเยนาอ้ายสู้ซ้อมหน่อยมาสิโตตั้งไปได้ป่ะแล้วลุกจ่างลุกจ่างบ่รู้ผิดตาอีแล้วไม่ได้อยู่ดีมาดีมาบังจ่าไว้สิบ่เป็ดปลาเล็ดสดเป็ดเปียงเล็ดสดเลยดีมาโอเคดาลีเลยเล็ดสดนี่16เบยดา13เบยดาสุดดาลีขึ้นมาท้าได้มั้ยดีมาดาลีสิมั้ยเนาะมะมาเป็ดปลาเล็ดสดเลยแท้ๆจี้ๆเลยอไจตวยยังอ้าไปมั้ยเนี่ยปุ๊ยมะมาอ้าไปไล่ตัวมะมาหมองเล็ดก็ไม่ใจฟูล่ะสิงเล็ดสดเลยปลาไปอ๋อเนี่ยစိတ်လက်စွပ်ကလည်းအရန်တန်တာတော့မမနောက်ပေါ်ရှိဒီမှာညီမဒီမှာမမစိတ်လက်စွပ်ကလည်းပြင်မှာဆို10သိန်းဝန်းကျင်ရှိရဲ့ဒါပေမဲ့ဒီလက်ထဲမှာယူမယ်ဆိုလို့ရှိရင်အပြင်မှာဆိုရင်အပြင်မှာလာဝယ်မယ်ဆိုရင်ပေါ့နော်အပြင်မှာကျွန်တော်ဆက်မလာအောင်မယ်ဆိုလို့ရှိရင်10သိန်းကျော်ဝန်းကျင်ရှိရဲ့ဒါပေမဲ့ကျွန်တော်တို့အခုဒီမှာဆို8ခွဲနဲ့8ခွဲနဲ့ယူနော်စိတ်လက်စွပ်ကိုကြည့်ခဏဘူးလားဟုတ်ပါဟောပန်းကလေးပန်းကလေးမပန်းကလေးရေ
ပန်းကလေးတွေပဲမှုတ်ကြိုင်နေမှာမလေးเนาะဒီမျိုးကလည်းရံကဝါပါခင်ဗျာအာဂျိုကငါဂျိုသားတွေသိရောင်းတာရံကောင်ကပါမမရံကောင်ကပါနော်မမရံကောင်တောင်မြောင်းပါပါအတိတိုင်ပြောတောင်မြောင်းပင်ခဟလာအိမ်နံပါတ်28မမလာခဲ့ဟုတ်ဆောက်ပဲလက်စွပ်လေးပြပါရက်ရံကောင်စိတ်လက်စွပ်လေးကဘလောက်လဲမသိသိလေး5000ပါရောက်တယ်ရံကောင်စိတ်လက်စွပ်လေးဒီကောက်ကလေးအော်မမ discount လေးထည့်ရှောက်ဒါလည်းမသိဘူးကြာဒီလက်ကောက်ကလေးကလေအရန်အမေးများလို့လေကျွန်တော် discount ထည့်ရှောက်ပေးမယ်အမေးတို့ကစိတ်ဝင်စားလားတော့ဘူးတတလေးရှိလို့တဲ့ဒီကောက် surprise နဲ့ရမယ်ဆိုရင်သဘောကျလားဒါ5သိန်းဒီကောက်ကလေ5သိန်း5သိန်း5သိန်းဒီကောက်ကလေအဆက်ရှိရယ်ဘယ်နဲ့ပြပါလဲဘယ်ဘယ်နဲ့ပြမန်နစ်မျိုးချက်နန်းစင်မျိုးမမနန်းစင်မျိုးတည်းပြောင်းကောင်းစင်လက်ဆော့ကလေး5သိန်းပါမမမမဒါလေး3မျိုး3မျိုးလို့ယူ15သိန်းပဲတစ်မျိုး5သိန်းပဲကြာမှာတော်တော်မိုက်တာတော်တော်လာတော်တော်တန်တာဒီလိုမျိုးမှာ15သိန်းနဲ့ရမှာဒီညလိုက်ချက်မှာအကျန်းတန်39ရာအနည်းဆုံးမှာနံပါတ်15သိန်းရေးတဲ့ပန်း3လက်ဆော့တဲ့38သိန်း5000မလားဒီလက်ကောက်ကလေးအရင်အမေးများလို့ကျွန်တော်အရင်အမားတို့လေဟိုဖြစ်လို့ကျွန်တော် surprise နဲ့ပေးမယ်38ယူလိုက်38ယူလိုက်မှာအရင်မိုက်တယ်ဒီအပြားကြီးရတယ်အရင်မေးများလို့စေတနာနဲ့ကျွန်တော်ရှော့ပေးလိုက်တာ15ပဲရေပန်း3ပွင့်လက်ဆော့စာဘယ်ဟာကိုပြောရမလဲ3ပွင့်အဒီမာဒီမာ3ပွင့်ဆိုတာ3ထပ်ကိုပြောရတယ်ဘာဒါလေးအဒါ33ပဲယူပါဘယ်နဲ့ပြပါ3ထပ်လို့ရှိရှိ35ပဲယူ3ပွင့်အစိမ်းနဲ့ဆော့လေငါဝိပြတ်မှရောင်းအောင်မဖြစ်နဲ့။ဟာဝိပြတ်လိုက်မယ်စိမ်းနဲ့ဆော့ကိုလုံးဝကြွားနေတယ်။တော်လာတာ။အဲ့ဒါကလည်း5ပဲရပန်း3ပဲလက်ဆော့မေးထားရမမ။ရောက်သွားပြီလည်းမသိဘူး။မမေးနဲ့။မဒီလက်ဆော့လေ။ဟာလေးကြောက်ကြံတည်။စိမ်းနဲ့ဆော့လေတကွေးနဲ့ဝိပြတ်ရတာ။အေးကျွန်တော်လက်ကတော့ကြားလေးလက်ဆော်ရမယ်ဒါပေမဲ့ main ခလေးလက်နေပါလက်ဆိုင်လေးရှိရယ်လက်ကောက်လေးတွေပြတ်ပြီးပါလားရှင်ပုံမှန်ကနေပုံမှန်ကနေအပင်းနေပါတော့ပုံမှန်ပန်းသုံးပွဲမေးထားရမှာဒါ9သိန်း5000ကို6သိန်း7000နဲ့ရမယ်ကြားလိုက်ချက်ပါတော်တော်တော်ဒီလိုရပါလေရှင်အကျန်းခံလာတဲ့တော့မအကျန်းခံအကျန်းပရန်အကျန်းရခံတယ်မမမောင်လေးရဲ့တိုင်းမှာအကျန်းခံတာဒီမှာတော့စတာတုံးလုံးတုံးလုံးနဲ့မှအကျန်းခံလာမခံလာတော့မပြောနဲ့ဒီပြုတ်ကျန်လဲဘာလဲမသိဘူးတောင်းတောင်းလေးရမရဲ့မောင်လေးလိုပဲတော်တော်အကျန်းခံတယ်ဒီနေ့တက်ရောက်တာပိုင်လုံးလက်ကမှလမ်းမနဲ့တုံးသေးဆက်တော့ဒါပိုင်လုံးလက်ကဒီနေ့တက်ရောက်ထားတဲ့ new design နှလုံးမတုံးနလမနဲ့3သိန်း3သိန်းပါခင်ဗျသူက7သိန်းနဲ့7သိန်းနဲ့3သောင်းလက်တိုင်းကနလမနဲ့3သိန်း7သိန်း3သိန်း3သောင်းမှာ Ruby Rose တဲ့ Ruby Rose မင်္ဂလာပါအဲအကျန်းခံလာတယ်ကျို24ရလက်တိုင်းဆက်ဆောက်လာတယ်20 24လက်တိုင်းဆက်ဆောက်လာတော့24ရ24နဲ့ပြောထားပါ2သိန်း4သောင်းလာလက်ကောက်အပြားနဲ့ကျိုးကဘလောက်လဲဝတ်ထားတာလေးတဲ့စိတ်နှဆိုးတယ်ဒီဟာတဲ့လာလို့ရလားမဟုတ်ဆိုင်လာလို့ရပါရှင်ရုပ်ချိန်ပြင်းလေးလာလို့ရစိတ်နှဆိုးယူလာယူလို့ရလားလာယူလို့ရတယ်လာယူလို့ရတယ်လာယူလို့ရပါတယ်ခင်ဗျာစိတ်နှဆိုးလေးတကယ်ယူမယ်နော်မနှောက်ပါဘူးနော်မနှောက်ပါနဲ့ပဲရမှာနော်လာယူလို့ရပါတယ်မမစိတ်နှဆိုးလေးရလေအမယူမယ်ဆိုလို့ရှိရင်ကွန်ဖိုင်းလေးမမဒီအပြားကလေကျွန်တော်လူမေးများလို့လေဒီလိုက်မှာကျွန်တော်ထက်ရှော့ပေးကြအဲ့တော့38သိန်း5000ကိုအခုဒီလိုက်မှာ38သိန်းနဲ့ယူဒီကားကတရားနဲ့မှာ6သိန်းအမေဒါတရားနဲ့9သိန်းမှာဒါတော့ဒီမှာယူမယ်ဆိုတရားနဲ့6သိန်းကျွန်တော်3သိန်းပေါင်းအောင်ရှော့ပေးတာဓမ္မလေးရဲ့ဓမ္မလေးပုံမှန်ဆိုလို့ရှိရင်အဲ့လောက်ထိမမြတ်ဘူးနော်အမတကယ်ပြောတာအရင်တည်းကထဲလဲထဲလဲမိုက်လဲမိုက်တယ်လုံးဝကြာကြာရရကြာကြာရရအဲ့လိုမျိုးပြောနေလေ
ရောင်းနေရောင်းမယ်စားလဲစားမယ်ရှော့ပြီးလိုက်ပါအောင်နော်ရရအစ်ရောက်တာခွန်ခွဲနဲ့ရှော့ပြီးလိုက်ပါစစ်ထဲမင်္ဂလာပါခွန်ခွဲနဲ့ရှော့ပြီးရရင်ပြို့မင်္ဂလာပါဟုတ်လားဟုတ်တယ်ဟုတ်တယ်စစ်သိန်း3000စစ်သိန်း3000ကိုကျွန်တော်တို့ရှော့ပြီးမှခွန်ခွဲနဲ့ရှော့ပြီးမယ်နော်နှစ်လက်မနဲ့30ခွန်လုံးလက်ကောက်လေးခွန်လုံးလက်ကောက်ကိုစစ်ပဲဝင်ကြမှာခင်ဗျာစစ်သိန်း3000ကိုစသုံးမေးပါဟင်စစ်သိန်း3000ခွန်သိန်းခွဲခွဲစစ်သိန်း3000ခွန်သိန်းခွဲနဲ့ရမယ်ဒီညလိုက်ထဲမှာခွန်လုံးလက်ကောက်လေးလက်တိုင်ကနှစ်လက်မနဲ့30မေးရလဲမဖြစ်ဘူးတဲ့ညမရဘာလဲမေးရလဲခင်ဗျာမြင်လိုက်တော့ပါမြင်လိုက်ပါခင်ဗျာကိုမရေးကိုမမန်နေတက်လာတယ်ခင်ဗျာကိုမဘာလဲမေးထားလဲမယူမီယူမီအောင်ယူမီအောင်ကိုမယူမီအောင်ဘာလဲမေးထားလဲခင်ဗျာစိတ်မဆိုးပါနဲ့ချစ်မရေးစိတ်ဆိုးလို့ရှိရင်ရမလှပဲနေုံမယ်လက်ကောက်ကအချိန်နဲ့ကျိုးအချိန်ကဘယ်လောက်လဲလက်ကောက်ကလက်ကောက်ကဘယ်လောက်လဲလက်ကောက်ကကိုပဲဝင်ခြင်းဒါတစ်ချက်ကျော်တယ်ဆွဲကျွတ်တစ်ချက်ကျော်ပါလေခင်ဗျာပြပြလေးစလေးဘလောက်လဲခုလုံးလက်ကောက်ရေပြလက်ရေအာပေါ်လေးလက်ကောက်လည်းထပ်သားပြီကျေးဇူးတင်လက်ကောက်ရေမမေလေးရေမမမေလေးရေရွှေရအများကြီးစုနိုင်ပါစေဒီထက်အများကြီးလဲတူတူစာတို့မကဝန်နိုင်ပါစေခင်ဗျာမနေ့ agree ပြပြလေးစလေးဒါလေးလာအေးပေါ်လုံးလက်ကောက်လေးထည့်ရအောင်မယ်နော်ပေါ်လုံးလက်ကောက်လေးထည့်ရအောင်မယ်ခင်ဗျာဒီလက်စလုံးကိုဘယ်လိုနဲ့ဆိုင်ရအောင်အာစီဒီချက်အလုံးမကြိုက်ဘူးအပြပြပေးပါလားရှင်းတယ်ဆန်ကလက်တော့ဆန်ပါတယ်ခုနသိန်းအတိဘယ်ပြလက်စော်လေးမိထားမမရေခုနသိန်းအတိနဲ့ရပါမယ်ဒီလက်စော်လေးထဲထဲကြီးကြီးလေးမာဒီလိုလေးဘာပါဒီနေ့ပါသိတော့သတော့နော်ဟုတ်ကဲ့သတော့မယ်မမနင်းအေဂရီစာအပြခုနသိန်းအတိနဲ့ရပါမယ်ဘယ်ပြလက်စော်လေးရအလုံးမကြိုက်ဘူးဆိုရင်မမဒီမှာအပြခင်ဗျာလုံးလာလဲရှိမယ်ပြားလာလဲရှိမယ်အကုန်ရရယ်ဒါအပြားခမရဆက်စစ်သိမ်းပါခမရဆက်စစ်သိမ်းပါကျွန်တော်တို့ယူမယ်ဆိုလို့ရှိရင်18သိန်း5000နဲ့ရမယ်ခမရဘမားကြီးအေဂရီလာကူလေဘလုံးဆက်ကြိုးရဲ့ဘမားကြီးအေဂရီလမ်းဖြဲမှာရှိသေးလားဟုတ်လားဘလုံးတော့ပြောင်းအရင်ရောင်းချင်လို့အားကြီးလို့ဘလုံးဆက်ကြိုးလေးရရှိသေးရတော့မမဟုတ်အေးဒီဟာအရင်မင်းများနေတော့တကယ်ကတကယ်ယူလိုက်တော့အရင်တန်နေပြီအရင်ကိုတန်လိုက်ယူလိုက်တော့3000တဲ့ဘယ်နှစ်ပဲလဲ73ပဲပါ73ပဲပါခင်ဗျာစတုံးပဲပါခင်ဗျာစတုံးပဲပါခင်ဗျာဝင်းသီရီပြပေးတဲ့ပြပေးအောင်ငဲ့ဝင်းသီရီပလုံးပလုံးပြပေးရမှာလားမိုက်ဘာလေးပြပြရမှာလဲမသိဘူး။ဒါလေးက9သိန်းခွဲ၊ဒါလေးက18သိန်းခွဲ။ဒါလေးက18သိန်းခွဲ။ဒါလေးက shop ပေးအောင်နဲ့ပန်းကလေးက။ shop ပေးထားပါလေ။ shop ပေးထားပါလေမမရေ။ဒီချက် shop ပေးရမယ်ဆိုလို့ရှိရင်မောင်လေးကိုပေါက်သားမှာပဲရတော့မယ်ခင်ဗျာ။ shop ပေးထားတော့ကိုမရောရသွားစီချင်လို့ညလိုက်ထဲမှာ။ကိုမတကယ်ပြောတာအမကိုမအတွေးမမနဲ့အတွေးမလို့ရှိရင်ဟာဖြစ်သွားလိမ့်မယ်။အခုကတကယ်ကို shop ပေးထားတာအပြစ်မလာဘဲမဲ့ဟစ်ဆိုလို့ရှိရင်အမမနဲ့ဖက်မောစပတ်ခတ်မလာဘဲဆိုတော့မ7သိန်းနဲ့7သိန်းကျော်လုံးနဲ့ရမှာ။အခုမနဲ့ဖက်လာယူမယ်ဟစ်ဆိုလို့ရှိရင်7သိန်းခွဲနဲ့ရမှာလုံးဝအဲ့ဒါတကယ်ကိုတန်တဲ့တန်လေးကိုရှော့ပြထားအမဘလောက်တိလာလဲဆိုမှကြည့်လားဝင်းသီရီဆန်ခုနမေးထားတာအမဝင်းသီရီဆန်ဒီ site ဒီတော့လုံးဝနီးလက်မပေါက်လိုက်လို့ဆိုထယ်ပြီးတော့အရန်လာနေတာကြွားဝါပြီးလာနေတော့ပဲဒီလိုနေမလားဒီလိုထားမလားဒီလိုလေးပဲနေမလားအရန်လာရတော့မမအတွေ့မမနဲ့ဒီမှာမမအေးချမ်းမေပလဲလက်စော်လေးဒီမှာဒါ9သိန်းခွဲဒါ18သိန်းခွဲဒီညလိုက်တော့9သိန်းခွဲနဲ့ရမယ်3သိန်း3သိန်းတော်ဝင်းစီကို2သိန်းဒါ73သိန်း6သားအေးချမ်းမေသူရောက်မယ်ကျွန်တော်လည်းလူကြောင်နေတော့ဖြစ်နေရပါတယ်ရောက်ကလူကြောင်နေတာလက်စော်ပြားလေးအလေးချိန်မလောက်လေဒါလေးရလေဒါလေးက73သိန်း9သားဒါ18သိန်းဒါ9သိန်းခွဲဒီဒီလုံးပေါက်ကလေးอ่ะမမပန်းလေးရှင်းတဲ့ရများတော့ပါရှင်းမမပန်းလေးရှင်းတဲ့ပန်းလေးမမရေမမပန်းလေးရေမမတက်ပါတယ်မမလည်းအရန်ဟောဖြစ်ပါနဲ့မလျှော့ပါနဲ့မောင်လေးခေါ်ထားပါလားမောင်လေးခေါ်လိုက်မိတ်ကတ်လည်းမိတ်ကတ်လည်းပြင်ခိုင်းလို့ရတယ်ပလဲလစ်ဆိုမေးထားတယ်မမလည်းပြောက်သွားပြီလည်းမသိဘူးမမအေးစမ်းမေးလိုက်ချက်မှရှိသေးလားမသိဘူးနှစ်သိန်းခွဲနဲ့ရမယ်မမဒီ3သိန်းကျော်နှစ်သိန်းခွဲနဲ့ဒီညလိုက်ချက်မှရမယ်ပလဲယူမယ်လက်ထောက်တိုင်း16လာတယ်ဟုတ်ပါတယ်ခင်ဗျာလက်တိုင်းကလေမမ73ကနေ18ထိရတာလက်တိုင်းကပူကြမလို့ပါဘူးမဲတဲ့မမနန်းစင်မျိုးနန်းစင်မျိုးတက်နန်းစင်မျိုးတက်ပလဲလို့ဆိုလေမမ16
တတိုင်းရတယ်တတိုင်း66ရတယ်ရတယ်မမ66ရပါတယ်ဒီလိုများရတယ်ဟုတ်ပါ73ပဲပလဲလာဆိုလေးတိတ်စာလေးပြပြပါအခုကြာပြန်လာတော့ဖိုက်ဒေးဆက်နေတယ်မှာပလဲလစ်ဆိုဒီမှာဒီလိုလေးအကျန်းခံတာအကျန်းပလဲပါကြာကြာကွက်ကြာကွက်ပလဲကြာကွက်လစ်ဆိုတွေ့ရလားမတွေ့ဘူးမှာဒီရလေးရလေအကျန်းခံတယ်တက်တောင်လေးရမာကြီးလုံးဝဒီမှာတက်တောင်လေးလာမာကြီးစိန်ကနှစ်ကွင်းမဲ့ပြထားတာနော်ဟုတ်တယ်စိန်ကနှစ်ကွင်းမဲ့ပြထားတာခင်ဗျစိန်တကွင်းရစိန်ရအရင်အကျန်းခံတယ်နော်ဒါဗလား16.5 16.5 တောင်းခင်ဗျ 16.5 တောင်းနဲ့ချပေးထားတာ16.5 တောင်း 16.5 မဲ့ဆိုက်ကိုပြပေးပါလား playlist ဆိုဝတ်ပြပေးပါလေဝတ်ပြပေးမယ်ဒါ16လေးတယ်နော်ဒါ16.5 တောင်းခင်ဗျပလဲလက်စုတ်ကဘလောက်လဲတဲ့မမမကြီးပလဲလက်စုတ်လေဝတ်ပြပေးပါဆိုရင်မမဘယ်ရောက်တာလဲစိတ်နှက်ကရှိလားစိတ်နှက်ကရှိတာပေါ့စိတ်နှက်ကရောင်းစင်တာစိတ်နှက်ကရောင်းစင်တာစိတ်နှက်ကရှိတာပေါ့မမတွေ့ရတာဘယ်လိုလဲစိတ်နှက်ကဘလောက်လဲမဒီလိုမျိုးလေးမမကြီးဝတ်ပြပေးလိုက်ပြီနော်အာ25သိန်း24သိန်းရမယ်25သိန်းကို24သိန်းရမယ်ဒါစိတ်နှက်အကြီးဒါစိတ်နှက်အသေးအလက်ဒါအသေးမီပလဲစီးဟာရောတဲ့ပလဲပလဲဟာရတယ်နော်မမကြီးပလဲရတယ်ဒါ25သိန်းကို30သိန်းတိနေရမယ်ဒါ25သိန်းကို30သိန်းတိနေရမယ်ဒါနောက်ဆုံးသိန်း8ခွဲနဲ့ရမယ်ခင်ဗျာပလဲစီး8သိန်းထားပါလားမောင်လေးတဲ့ပလဲလဲမရဲ7သိန်းကလေမရလို့ပါခင်ဗျာ7သိန်းလေးဆိုသေးဝင်းတီးခဏလေးက7သိန်းထားပါလားလေ7သိန်းက2သိန်းခွဲပါမမမမမြင်တာလားမင်းနှင်းဟုတ်တယ်မမမမြင်တာခင်ဗျာဗာမမင်းနှင်းဘာလေးဟောဖြစ်ကြလဲမသိဘူးမမင်းနှင်းဒါလေးလည်းစိတ်မဆိုးပါနဲ့ခင်ဗျာဟောပါလေမပန်ကလေးဒီလိုလိုက်အမလည်းအရင်စစ်နေရကျွန်တော်လည်းအရင်အားနာတယ်အဲ့တော့ကျွန်တော်ဟိုအားနဲ့ဆော့ပေးမယ်83နော်83နဲ့ထားပေးမယ်ကျွန်တော် 2000 ရှော့ပေးလိုက်မယ်အဲ့ကျွန်တော်ဟိုအားဖြစ်လို့ရှိရင်ကျွန်တော်ဟိုအဖေကခံရပါတယ်တော့မပြန်ရပဲနေဦးမယ်မကျွန်တော်မပြန်စီစင်နာလားမမကျွန်တော်မပြန်စီစင်နာလားမယူလိုက်တော့မတကယ်ပြောတာဟန်းချင်းကဘယ်လားဟန်းချင်းလေးတဲ့မသိဘူးဒီဟာလေးလားဒီဟာလေးလားအရင်မိုက်တယ်နော်အမလက်စွပ်ကလေယူလိုက်တော့အမယူမှာမဟုတ်လို့ကျွန်တော်နော်ဒီမှာကြည့်ကျန်တဲ့လက်စွပ်တောင်ဆွတ်ပြီးတော့အမလက်စွပ်လို့ကျွန်တော်ဝတ်ပြပေးထားတာအတိတ်နမိတ်အရင်ကောင်းတယ်နော်အမဒီဟာလေးယူရနဲ့အမ10ချီ3ချီရာချီ1000ချီဝင်လာမှာနော်အမမမနဲ့မမေးနေလက်စွပ်ရွှေချင်းမမေနေဟုတ်တယ်လက်ဆွတ်ရွှေချင်းကဘယ်ဟာလေးပြောထားတယ်မသိဘူးဘယ်လက်ဆွတ်လဲအေးငါတို့လေဟန်းစိန်ဘလောက်လဲတော့မိသားတန်းသေးအောင်နဲ့လက်ဆွတ်ရွှေချင်းကလေလက်ဆွတ်ရွှေချင်းကမမေနေမမရေဘယ်လက်ဆွတ်ကိုပြောတာလဲခင်ဗျာပန်းသုံးပွင့်ရွှေချင်းကိုပြောတာတဲ့ပန်းသုံးပွင့်ရွှေချင်းကဆွတ်တော့ဒီမှာတွေ့ပြီဟုတ်ဘူးဟိုကပန်းသုံးပွင့်တောင်းလေအချွေးစိန်ဘလောက်လဲမသိဘူးဒါလက်ရွှေချင်းဘလောက်လဲဒါတပည့်ကျော်ဝင်ကြည့်ဟုတ်တယ်။ဒါလေးကျော်ယူမယ်။ဒါဆိုဟောပန်းကလေးကယူမယ်။ဟုတ်ကဲ့ပါခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။မတ်ပေါအပြာသေးတဲ့။လက်ကောက်အပြာသေးဟော။ဘယ်လိုဝင်ကြည့်စီကျော်။မမေးဒီသုံးမိနစ်ရလဲ။ဒါတပည့်ကျော်ဒါတပည့်ကျော်နော်။ဒါတပည့်ကျော်ညီမလေးရှင်း။ဟုတ်ပါရဲ့။လက်ဆွရွှေချင်းလေးမမေးနဲ့ညီမလေးအော်ညီမလေးမမေနဲ့ညီမလေးရခေါ်တာဒီလားဒါလေးရလေဒါလေးရတပဲကျော်ဒါဘယ်လောက်လဲအဘန်းတော့ဝင်လာနောက်တစ်ခွင်းပြအောင်ဆက်တော့တော့ဘယ်လောက်ပြောလိုက်တယ်ဒါလေးရဖက်တောင်းနေ6သိန်း8တာ6သိန်း8တာ9သိန်း3တာဟုတ်တယ်9သိန်း3တာ6သိန်း8တာ9သိန်း3တာကို6သိန်း8တောင်းနဲ့ဒီညလိုက်ထဲမှာရမယ်နော်မမေနောက်တစ်ခွင်းပြပေးမှာပေါ့နောက်တစ်ခွင်းပြပေးမှာပေါ့ပန်းကလေးနောက်တစ်ခွင်းပြအောင်နောက်တော့ကွင်းကနောက်တော့ပြောသွားလဲစိန်လစ်အမပါဟုတ်တယ်စိန်လစ်စိန်လစ်ဆို7300တောင်းအမပါတာဒါလည်းစိန်လစ်လားဒါကြတော့အကြီးကိုဒါကိုသိန်းမှာဒီကလေးကအကြီးကိုသိန်းကိုသိန်းမှာဒါလေးကိုကိုသိန်းကမမအနည်းဆုံးပဲနော်အမဟမ်ကိုသိန်းအနည်းဆုံးပဲလားမမမဟုတ်ဘူးမမထည့်ယူခြင်းလဲဆိုလို့ရှိရင်ကျွန်တော်လေအဲ9သိန်းခွဲကျွန်တော်အဲစစ်ပေးလိုက်မယ်ကျွန်တော်ဟိုဟာ7သိန်းခွဲနဲ့ရအောင်စစ်ပေးမယ်မမယူမလားမမယူမယ်ဆိုလို့ရှိရင်မကျွန်တော်စစ်ပေးမယ်နော်ဟုတ်လားကျွန်တော်ရွှေစိတ်ရွှေကြောင့်မနေရတော့မယ်မမမမကျွန်တော်လာခွန်မရတော့မယ်မမကဲပါကျင်းမင်းကစိတ်နဲ့ကအကြီးကရွှေချင်းဘလောက်ပါလဲမ
စိတ်နှကဲအကြည့်ရတယ်စိတ်နှကဲအကြည့်ရဘလောက်စိတ်နှကဲကြည့်ရရွှေရှင်ဘလောက်လောက်ပါလေတဲ့နှစ်ပေးရတယ်3000ရလေ900လောက်တော့2000ရလောက်ပါရှစ်ဟမ်လိုက်တာ3000ဝင်းစင်မပါဘူးလားတဲ့15ပေးနေလဲတန်းထည့်ရမှာ15ပေးနေလဲကြည့်အတူတူပဲမမ3000ဝင်းစင်ဘယ်နှစ်ပေးရတာဘောနာတောင်းတယ်တာဘောနာရောက်ရောက်ဒီစိတ်နှကဲကြည့်ရဘလောက်နဲ့ပြောထားတာမှွှဲွှဲတဲ့ွှဲွှဲမင်္ဂလာပါ24 သိန်းနဲ့နောက်ဆုံးပေးထားတယ်။လောကအဖြူတန်း။လောကအဖြူတန်းမှာ24သိန်းနဲ့နောက်ဆုံးပေးပြီးထားတာမှာ။တန်းထည့်အောင်လား။တန်းစိတ်9သိန်းဝင်းချင်း။ကိုတန်းထည့်ရေကိုတန်းထည့်အောင်။ဟန်စိတ်9သိန်းဝင်းချင်းမပါဘူးလား။ဟန်စိတ်9သိန်းဝင်းချင်းပြပေးမယ်နော်။မောင်းမီးလေးပြပေးပါမယ်ရှင်။15ပေးရေမောင်းဝင်းလေးပြပေးမယ်။မမဒီဟာကလေကျွန်တော်တကယ်ပြောတာ9သိန်းနဲ့ရောင်းတာမမယူမယ်ဆိုကျွန်တော်10သိန်းဝင်းနဲ့ဆက်ပေးမယ်မမ။အရမ်းမိုက်တယ်။ဒီစကောက်ကိုခဏတော့မောင်းဆက်ပြေမယ်။ဒါလေးဒါလေးဆိုတော့တိုင်ွယ်မောင်ဝင်လေးရဆက်ဖြတ်ကလေးဒါလေးဆိုက်ဆောင်ရမယ်မဒါလေးဆိုက်ဆောင်ရမယ်ခင်ဗျာ15ပဲရမောင်ဝင်လေးရနော်မနော်မတည်တာအောင်ရေဒါ73ပဲနော်ဒါ73ပဲ15ပဲပြခိုင်းတာ15ပဲမောင်ဝင်ပြရတဲ့15ပဲမောင်ဝင်အနည်းဆုံး4000က38လောက်ပါ15ပဲ15ပဲဒါလားအဲ့ရနော်15ပဲဒါလေးတွေทำมาครับဒီမှာဓာလေးတွေမှာဒီမှာဟန်ရှင်းကိုပြပြလာဟုတ်ကျွန်တော်ပါလေကိုတော်ဆမ်းပါခင်ကိုတော်ဝင်လို့ကိုကြည့်နေတာအဲ့ဒါအရှင်းအောင်ပြန်ကြတာအရှင်းအောင်ပြန်ထွက်ဆုံးနေအောင်အရှင်းအောင်ကျွန်တော်ဖြစ်နေအရှင်းအောင်ကိုဆက်မှာအဲ့ဒါအောင်အရှင်းအောင်ပြန်ကျွန်တော်ချက်ကိုတန်းထည့်အောင်ရေးဒီမှာဟန်ရှင်းလေးဒီဟန်ရှင်းလေးဒီ15ပဲရလဲဒီမှာလဲ3သိန်း6တောင်း9သိန်းခွဲဒီဟန်စင်းလေးယူမယ်တော့9သိန်းခွဲနဲ့ရမယ်နော်9တန်းသေးအောင်စိန်အသေးမယူပဲအကြီးပဲယူမယ်ရတာရတာပေါ့ကန်ကလေးရစိန်အကြီးယူမယ်ဆိုတော့ကိုယ့်အမပဲလောက်ပေးမှာပေါ့လောက်ပေးမယ်မမရတာရကျွန်တော်ဟောဖြစ်ပေးမယ်7သိန်းခွဲနဲ့ကျွန်တော်ဟောဖြစ်အောင်ပြောပေးမယ်ရတာနော်မနော်လက်ကကျိုးကြီးอ่ะ38သိန်းမှာနော်ဟောခုဘက်ကမောင်လေးဝတ်ထားတဲ့ every list ဆိုလေးကဘယ်လောက်လဲဒီမှာ GR လေးဘယ်လောက်လဲအဲ့ဆိုရင်မမဟိုဟာပြမယ်နော်မမဟိုဟာလေစိတ်နဲ့စိတ်နဲ့ဆွတ်ယူမယ်မမကလေမပန်းကလေးမပန်းကလေးကအချီးပဲယူတော့မှလားမမအချီးပဲယူမယ်ဆိုလို့ရှိရင်လည်းကျွန်တော်ဒီစိတ်နဲ့ရအောင်ပြောပြထားမယ်ခင်ဗျာပြီးမမကျွန်တော်လာခေါ်ပြီးနော်အာမတ်ပါလေဝိုင်းယူမီယူမီအောင်ယူမီအောင်မမမယူမီအောင်ကြီး63သိန်း7000ငွေဟုတ်ရတရား6သိန်း3000နဲ့ရမယ်မမရေဒီ AB လက်စွပ်လေးဒီလက်ကောက်ကြီးညဒီဆွဲကြိုးရောင်းစင်တယ်6သိန်း7000ကို6သိန်း3000အပေးကြပါဦးဒီမှာ AB လက်စွပ်6သိန်း3000ဒီမှာဒါလေးအဲ့ဆိုအကြီးယူမယ်တဲ့နော်စိန်လက်စွပ်ကအကြီးယူမယ်တဲ့နော်မမရေစိန်တွေကကြောက်တံပရများဒီလာတုတ်တက်ပါစေနော်မမနော်အရန်ခုဘကကောင်လေးလဲညူကဗာလေးလဲတဲ့ဗာညူကဗာလေးလဲဆိုပေကောင်လေးလည်းမျက်မှတ်လေးနေလားမျက်မှတ်မပါတာလေးလားမမမမဒါလေးဆက်လို့ရှိဒါမောင်းဝင်းလေးမှာညော့လက်ညော့လက်ညိုလေးမှာဆက်ထားဆိုတာဒါမောင်းဝင်းလေးနော်မောင်းဝင်းလေးကကျွန်တော်တို့36 3သိန်း6တောင်းဒီလိုက်မှာယူမယ်ဆိုလို့ရှိရင်ကျွန်တော်35 900နဲ့ပေးမယ်73ပေါင်း3သိန်း5တောင်း5တောင်းနဲ့ပေးမယ်မမလည်းမသိဘူးနော်မမရိုက်ခံရတော့မယ်ခင်ဗျာအင်ပါယာကျိုးကြီးက15ပဲရေးလားရွှေချင်းအတီလေးပြပြပြပါလားတဲ့အင်ပါယာကျိုးကြီးက15ပဲရေးပါခင်ဗျာတကြကြပါမမတရားနဲ့မှာတရားနဲ့မှာ9သိန်း4သိန်းနဲ့ပါအဲ့ဒါတရားနဲ့မှာ6သိန်းနဲ့ပြင်မယ်ခင်ဗျာအိမ်မယာကြိုးကြီးလေးအမယူလိုက်ပါလားမင်းမပါတာတဲ့မင်းမမပါလားဆိုနေလည်းညှိုးရဟာပြလားဟောဒီမှာတရားထားလေးတရားလေးလားမမမျက်နှုတ်ညဒီလေးဆိုလေးလားမသိဘူးဒါလေးပန်းလေးဆိုလေးအရင်လာရွှတ်ပြမသိချာလေးအင်မာယာကျူပိုအီဖြူမပိုအီဖြူမပိုအီဖြူရေပြေးမယ်နော်မမမျက်နှိုးရေတကြက်ကြော်တော့မမသူကတကြက်ကြော်မမတရားနဲ့9သိန်းတမကျွန်တော်ဒီလိုက်ထိုင်မှာတရားနဲ့6သိန်းနဲ့ပြေးမယ်မဒီလိုလိုတွဲယူလိုက်ပါလားမဒါ3သိန်း9တောင်းနော်38သိန်းပေါ်တာ3သိန်း9တောင်းအေးဟိုအားရဲဇာရီက4သိန်း9တောင်း15ပဲရေတပြားနဲ့စုပ်ပြောင်းလေးခုနကဆက်ပြတ်တာပြောင်းလေးတောင်းတူဒါပြောင်းလေးခင်ဗျပြောင်းလာတာဟုတ်တယ်ဟုတ်ပါတယ်ခင်ဗျာတောင်းတကုံဆိုင်ရပြောင်းလာတာပါစန်နီဟန်ဂျိခုနှစ်လက်မှာတဲ့ဒါစန်နီဟန်ဂျိခုနှစ်လက်မှာခုနှစ်တန်းပြန်စီတယ်ဟုတ်ကြည့်ဒီမှာခုနှစ်လက်မှာမရှိတော့ဘူး6 6ကျော်ခုနှစ်ရှိတယ်ခုမရှိဘူး6ခွဲပဲရှိတယ်6ခွဲ
6ခွဲပဲရှိရခင်ဗျာဆန်နီဟန်ချင်းလေးရလေမမရေကိုတန်းထီအောင်ကိုတန်းထီအောင်ရေစိတ်မစူးပါနဲ့ခင်ဗျာဒီကောင်လေးကခဏတည်းမှာတိတ်ခဏတည်းမှာဆန်နာပဲဗျာလက်စုပ်လေးလေကိုတန်းထီအောင်ရေဒီမှာဆန်နီဆန်နီဟန်ချင်းခဏလက်မှာခဏလက်မှာအတီးရောမဟုတ်သူကခဏလက်မှာတစ်စိတ်တော့တစ်စိတ်တော့တစ်စိတ်ကြော်ကြော်လောက်လေးပဲရောမယ်ဒီမှာဒီဟာလေးနောက်ကိုဒီလိုမျိုးတော့35ကျမ်းမယ်ကိုမင်းစီကို35ရအဲ့လေတဝင်း35တော့ဒီလိုက်ထဲမှာယူမယ်ဆိုလို့ရှိရင်ဒါ15ပဲရေဒါဆိုက်ဆောင်ရမယ်ဒါယူမယ်ဆို35နဲ့ရမယ်တဝင်းကိုပြောရနော်နှစ်ကွင်းလောက်ပဲမဟုတ်တဝင်းက35ကြီးရင်ရှင်ဒီမှာ3 inch မလေးရေခဲနန္ဒလေးမနဲ့လာယူမယ်လိမ့်စားလေးပဲမနဲ့လာယူမယ်လိမ့်စားလေးပဲပါဟိုလေတင်ကဟလန်တိုက်အမှန်28အထက်ရက်ကွာ23အထက်ရက်ကွာတင်ကဟလန်ပါခင်ဗျာကြောင်မြောင်ကြောင်များခင်ဗျာအကြောင်းမြောင်အမစပင်းလဲဝင်လောက်လို့ရရနော်အမအလှလဲဝင်ပြန်မလို့ရတယ်ဘင်းသားလေးမှာပဲမြန်နိုးရေဒါလေးကလေ18သိန်းကို16သိန်းနဲ့ရမယ်တော်တော်လုံးလက်ဆက်လက်ကြည့်ကျင်လို့စောင့်နေရတဲ့အိတ်ရှင်နေပြီးတယ်မမအိတ်နဲ့ရောမောင်လေးတို့တော့မအိတ်သေးဘူးဟာလာဟုတ်ကြတော့ရှင်လေးကိုတန်းထေးအောင်ဒီမှာဟိုဆန်နီတိုမီထားရယ်ကိုတန်းထေးအောင်ဒါလေးကလေမမမျိုး6လက်မှာခွဲ12သိန်းကို17သိန်း5000အဟုတ်မမရယ်ဟောအမှုပါအောင်ကြောင်တလုံးလက်ဆက်လေးတဲ့ဖုံးဆက်မယ်ဟုတ်ကဲ့ပါခင်ဗျာဖုံးဆက်လို့ရပါတယ်ကြောင်တလုံးလက်ဆက်ကလေးရမယ်ရပါလဲမဟုတ်လေမတူဖုံးဆက်မယ်လို့ပြောလားဒါကြတော့လက်ဆက်ကလေးပါခင်ဗျာဒါဘလောက်လဲစွမ်းအောင်ပြောကြအာ2သိန်းခွဲကို3သိန်း5000 2သိန်းခွဲက3သိန်း5000ပေးထားတာပါခင်ဗျာဒါအရန်တက်နေအရန်လဲလာရမှာပြပါလာပြီးချူတော့ဒီကလက်ဆက်လေးယူမှာနော်တဲ့ပန်းကလေးကပြလက်ဆက်လေးလဲယူမှာဟုတ်ကဲ့ပါဒီပြလက်ဆက်ကလေးလဲယူမှာနော်မပန်းလဲယူထားရဲ့ခုနကစင်ရောပလဲရောစင်ရောပလဲရောပလဲရယူယူနော်ဟုတ်တယ်ဟိုတော့အကြည့်သေးလားစင်ရအကြည့်ယူမှာနော်စိတ်နဲ့ကမြေွားရမှာပဲကွာလည်းမသိဘူးဟောမမ35ကရွှေစင်ဘလောက်လဲတဲ့ဘယ်ဝင်ချင်းတီတာအောင်မတီတာအောင်35ဆို3သိန်းခွဲတဲ့စပယ်ဝင်ချင်းဟာ15ပါလာတဲ့ကွန်တီညမှာပဲပီချူးလေးမပါတော့ဘူးအဲ့တော့လို့တဲ့အောင်ပါအခုလောဆယ်ရောနည်းနည်းကြည့်ရလေးရအောင်ဒီဟာကစတလုံးလက်စကားတူတူကြည့်ရလေးရှိသေးလားရှိရယ်စနေနေ့ဆေးရလေး73ပဲဆိုက်ဆောင်ရရညီမလေးဖူဖူလားမမမပြလို့ရလားပြလို့မရဘူးစတလုံးလက်စကားဆိုက်ဆောင်ရမယ်ညီမဒါလေးဒါလေးက73ပဲရေပါမမဆိုက်ဘလောက်ကလိုချင်တာလဲမသိဘူးညီမစတလုံးလက်စကား73ကနေ78ထိရမယ်ခင်ဗျာယတိဦးတဲ့ဟန်ချင်းက73ပဲရေလားတဲ့73ပဲရေပါ73ပဲရေပါခင်ဗျာ73ပဲရေပါမမမမဖူဖူလက်စော်အပြားလေးတွေပြန်ပြပါအောင်နဲ့တန်းသေးအကူတန်းသေးအကူတန်းသေးဟန်ချင်းလေးကအစီမပြေလို့လားတော့မိုက်ကဲအလားလေးကလက်စော်ပြန်လေးပြန်ခဏခဏလာမှာချက်ပါဦးရှင်အန်တော့တော့ရှိတယ်ပြန်ပါမယ်ခဏခဏလာမှာလက်စော်အပြားလေးတွေခဏခဏလာမှာပြပေါ်တယ်ဒီမှာဒါလေးတွေဂျာဝဲဟန်ချင်းလေးပြပေးနေတော့ကိုဂျာဝဲဟန်ချင်းလေးပြပေးပါတဲ့ဂျာဝဲဟန်ချင်းလေးကိုအောင်သူမဟုတ်ပါဘူးအားလေကိုအောင်သူဟုတ်တယ်ကိုအောင်သူဒီမှာလက်စော့အပြာတပဲလာတဲ့မောင်လေးတပဲဝင်းချင်းမှာမှတပဲဝင်းချင်းမှာခင်ဗျာဒါကတော့ဂျာဝဟန်ချင်းလေးတွေပါခင်ဗျာဒါလေးရှိမယ်ဂျာဝဟန်ချင်းလေးပဲသာဒါတီးရပြဒီမှာဒါလေးလည်းရတယ်ဂျာဝကတူတူလေးပဲတရားခလီဟာခလီဒါလူကြီးဆမ်မီဟန်ချင်းအမပေါ့ဒီဟာဇီယာ14တိန်းအနီးကနေ14တိန်း5000ပါခင်ဗျာ73ပဲယူ14တိန်း5000 73တိန်း5000နဲ့ပေးပါမယ်ခင်ဗျာစတလုံးအနီးကလေးပြပေးပါလားစတလုံးကဒါလေးကိုပြပေးမယ်အနီးကကလေးပြပေးပါမယ်ခင်ဗျာ8တိန်းခွဲကို6တိန်းတော့ Every list of 1 2 3 4 5 6 6တိန်းတောင်းနေရပါမယ်ဒီညလိုက်ထဲမှာကိုအောင်သူရေဒီမှာ Every list of 6တိန်းတောင်းနေရပါမယ်စတလုံးကအဲ့ဒါကိုကြည့်ကြည့်ထည့်ပါဝတ်ပြပြီးအနေနဲ့စမ်းစစ်လေးပြောပြပါလားကြောက်တလုံးကိုဝတ်ပြမယ်အ
ကိုလက်ကအစိမ့်လေးရရပါတယ်ကိုတန်းထေးအောင်ဒီမှာဒီအစိမ့်လေးဘယ်လောက်လဲအသေး9000အဲ့ဒါ2သိန်းကျော်မလား2သိန်းကျော်ဒါ2သိန်းခွဲခင်ဗျာ2သိန်းခွဲကိုလေဆိုအစိမ့်လေးရလေ5သိန်း2သိန်းခွဲကိုလေ3သိန်း9000ကလေအရင်ရောက်ဖြစ်နေလို့ပါခင်ဗျာ3သိန်း9000နဲ့ပဲရှားပြလို့ရမယ်ခင်ဗျာရွှေစည်းကမကြသေးဘူးလားတဲ့မာရွှေစည်းကတက်ဖို့ပဲရှိတယ်ကိုတန်းထေးအောင်ရေဟိုလက်ဆော့အစိမ့်လေးရလေ5သိန်းအတိပါတော့အကိုဒီမှာဒီလက်ဆော့လေးဒါလေးက5သိန်းအတိ5သိန်းအတိရဲ့ကိုဒီဟာလေးကလေအကိုတစ်ဆက်ရှိရသေးလားတစ်ဆက်ကမှလေ3မျိုးတစ်ဆက်ကမှ15သိန်းပဲကြာတာအရန်မိုက်တယ်အကိုဝယ်ပေးမယ်ဆိုလို့ရှိရင်ဝယ်ပေးလို့ရတယ်တောက်တလုံးလေးကရုပ်ပြပြီးအနည်းဆုံးစည်းလေးပြောပေးတော့8တော်မယ်တဲ့ဟုတ်ဒါအနည်းဆုံးစည်းပါခင်ဗျာဒါလေးဆက်ခွန်နော်တသိန်း9000ကအနည်းဆုံးစည်းလေးပါခင်ဗျာဒီတက်တလုံးလက်ဆက်ကလေးရလေနာအေဗီလက်ယူမဲတဲ့ဆငါထားတဲ့အစိမ့်လက်ဆက်လေးအပုကျုဟိုမက်နေပြောက်သွားဟာဒီဘက်မှာကိုတန်းထေးအောင်ရေးတဲ့ဟို9သိန်းชอชอลุยาดีล่ะไม่ดีอ่ะมายาสู3မျိုးလုံးယူလိုက်ပါလားမမဒီမှာ3မျိုးလုံးပါမှာမလို့ပေါင်းချော်ပြီးလိုက်မယ်လေ3မျိုးလုံးရင်ဘယ်လောက်လဲ3ဘဲဝင်းချင်ရှိလားမောင်ခွင်းနဲ့မောင်ခွင်းက3ဘဲက3ဘဲရှင်လေးပြောပြမိမယ်เนาะမမ3ဘဲကဒါမမဟုတ်ကိုအောင်သူဒါ3ဘဲလားတစ်ဘဲကျော်2ဘဲဝင်းချင်ဒါတစ်ဘဲကျော်2ဘဲဝင်းချင်ရှိမယ် every station လေးကကိုအောင်သူရဲ့3ဘဲဝင်းချင်တစ်ချက်တော့ပြပြပါလား6သိန်း3000တစ်ဘဲကျော်2ဘဲဝင်းချင်ရှိမယ်ဒီဟာလေးอยู่ไล่တော့ယူမယ်15ထားတယ်နန်းနာပါလေမရလို့ပါမရလို့ပါညီမလေးရေဟုတ်လားဆက်ခွန်ကလေကျွန်တော်အနေဆုံးထားပေးထားတာဒီဟာလေးရလေဘာလို့လဲဆိုတော့ဒါ2သိန်းခွဲရှိတယ်နော်လက်ဆောင်လေးထပ်ပေးမယ်တဲ့အမကိုအောင်သူရေဒါလေးအားပေးအောင်အေးပြီးလက်ဆောင်အမိုက်စားလေးအေးမာတရမျိုးရှိနေရောရှိနေရော6သိန်း3000ခုနှစ်သိန်းခွဲကို6သိန်း3000နဲ့ရမယ်ဘောလုံးပက်လေကျိုးတစ်ချက်လောက်ဆိုတဲ့ဈေးဘယ်လောက်ကြမလဲဘောလုံးပက်လေမစင်စဲမစင်စဲအောင်လာပေးပါလားခင်ဗျာနေပေးပါလားမခဏယူမယ်ဟုတ်ကဲ့ပါခင်ဗျာဆေးကြံတော်စီကိုကျမကျနေပြည့်စုံပါစေဘယ်နာရှိရဘောလုံးပက်လေကျိုးလေးပါဓမ္မတာလေးရဒါလေးဈေးတက်ပေးမယ်ခင်ဗျာရှော့ပေးအောင်နဲ့လက်စအစိမ့်လေးလိုချင်တယ်ရှော့ပြီးလိယိုပစ်ပစ်လေးပါအော်ဒီရဲ့အနောက်ဘက်နေပြပြီးလို့ပြောတာလက်စအစိမ့်လေးပြောတာ LV ပြောတာဟိုဒီအစ်စအစိမ့်လေးဒီမှာခင်ဗျာလက်စအစိမ့်လေးယူချင်တယ်ဟာဒီရရှိပဲ့ကိုတန်းသေးအောင်ရှော့ပေးအောင်ခါလေးကျွန်တော်တို့အနည်းဆုံးဆွတ်ပေးထားလက်ဆွတ်အစိမ့်လေးရွှတ်ပေးလို့ရတယ်။ဟာတဲ့အတိနဲ့ဟိုအနည်းဆုံးလေးထားပေးထားတော့ကိုတန်းထည့်အောင်ရေ3မျိုးဒါလေးရလေဒါလေးရ10ပဲဝင်းချင်မှာ17လက်မရှိဘူးကာဈေးနှုန်းကကြတော့35သိန်း3မျိုးလုံးယူမယ်ဆိုလို့ရှိရင်35သိန်းမှာပေးမယ်လက်ဆောင်လေးထည့်ပေးအောင်နော်ထည့်ပေးအောင်နော်တဲ့ထည့်ပေးမှာပေါ့မမပန်းလေးကိုလေအများကြီးထည့်ပေးမယ်နော်အမောင်လေးလည်းရောက်ထည့်ဟုတ်လေးညောင်လိုက်ခဲ့မယ်အဲ့ဘာလဲညောင်လေးညောင်တွေကဘသူ့ကိုယူမလဲပြောရွေးချယ်လိုက်ဘသူ့ကိုလိုချင်လဲခုလာလိုချင်လားချေရလိုချင်လားလက်စအစိမ့်လေးရလေကျွန်တော်တို့အသုံးမျိုးတစ်ဆက်ယူမယ်ဆိုလို့ရှင်တော့ရှော့ပပောင်းပြီးတော့ရှော့ပေးလို့ရတယ်ဆိုလို့ရှင်ရင်အနည်းဆုံးလေးထားပေးပါကိုတန်းထေးအောင်တမျိုးတည်းကြတော့လေသူကအနည်းဆုံးလေးဖြစ်နေလို့5သိန်းအတီးရကြတော့သူ6သိန်းကျော်မှ5သိန်း5သိန်းနဲ့ထားပေးထားတာမဟုတ်ဘူးအေဗီလေးက6သိန်းအတီးရလားတဲ့every လေးက6သိန်းအတိ6သိန်းအတိ6သိန်းအတိကိုလေကျွန်တော်ပြောပေးမယ်တကယ်ယူမလားယူမယ်ဆိုကျွန်တော်ပြောပေးမယ်6သိန်းအတိဒီမှာ6သိန်းအတိယူမလားယူမယ်ဆိုယူမယ်လို့မှန်လားကျွန်တော်အဲရအောင်ပြောပေးမယ်မှန်လိုက်တော့ဒီကစစ်ပေးမယ်စေ6သိန်းအကိုယူမယ်ဆိုမှန်လိုက်တော့ရဖို့ဟာကျွန်တော်တောင်းဝန်ထားလိုက်3ဘဲဝင်းချင်မောင်ဝင်းလေးမပြရသေးဟုတ်တယ်3ဘဲဝင်းချင်မောင်ဝင်းလေးကြားခိုင်းနေကြပြီအဲ့အမတရစီတာအောင်နဲ့နော်မမတီတာအောင်ပြပေးမယ်နော်မမရေကိုတန်းထည့်အောင်ရေဒါလေး6သိန်းအတိယူမလားမသိဘူးအကိုယူမယ်ဆိုရင်မန်လိုက်မန်လိုက်ရကျွန်တော်ရအောင်ပြောပေးမယ်9သိန်းကျော်6သိန်း3000နဲ့ထားပေးထားအခု6သိန်းအတိယူမယ်ဆိုလို့ရှိရင်ယူလို့တစ်လုံးနဲ့မန်လိုက်တော့ယူမယ်လေးရဲ့လက်တိုင်းဆက်ခေါ်နဲ့ယူမယ်လေးရဲ့ဆက်ခေါ်နဲ့အဲ့ဆိုကျွန်တော်ဟိုကလည်းအမအဆိုထားရှော့ပြလိုက်ပါတော့နော်အာအရင်အောက်တယ်အရင်အောက်တယ်ဖြစ်ကုန်ပြီလေအကိုရေအော်နေပြီ3ဘဲဝန်းချင်3ဘဲဝန်းချင်မောင်းဝန်းလက်ချက်ပြပါလက်တိုင်းဆက်ခေါ်ရတယ်နော်အခုကိုတန်းထည့်ရတယ်3ဘဲဝန်းချင်မောင်းဝန်းခဏလေးနော်3ဘဲဝန်းချင်မောင်းဝန်းလေးပြပြပါမယ်ခင်ဗျာအဲ့ဆိုဒါလေးကိုခိုင်းတော့ကိုတန်းထည့်အောင်ခ
confirm confirm ဟုတ်ကဲ့ confirm ဆက်ရလို့ရမယ့်အကောင့်ကလေးကတော့မနော်မန်းငိမ့်ချမ်းငိမ့်စုပါခင်ဗျာ3996963111333လုံးတုံးပါ5601113ပါခင်ဗျာမန်းငိမ့်ငိမ့်ချမ်းငိမ့်စုပါခင်ဗျာယူမဲတဲ့ကျေးဇူးပါကိုတန်းထရောင်ရေကျေးဇူးပါကိုတန်းထရောင်ရေ brand နဲ့အများကြီးဝယ်ဆုနိုင်ပါစေခင်ဗျာခြေနိုင်ပါစေ every ဒီဇိန်းနဲ့ခြေနိုင်ပါစေခင်ဗျာကံကောင်းစင်တွေရောက်လာမယ်နောက်ကြလို့သုံးဘဲဝင်းကျင်နဲ့စုပ်လေးပြပေးပါအောင်ဆိတ်ဆူတော့မယ်သုံးဘဲဝင်းကျင်လက်စော့မောင်းဝင်းလေးပါခင်ဗျာဒါပါလားဈေးရတွေ့ရမယ်ဟုတ်တယ်ဈေးရတွေ့ရမယ်ဈေးရတွေ့ရမယ်ဖုန်းနံပါတ်ကလေ96033တခြားဖုန်းတွေကဆက်လာလို့ရှိရင်လုံးဝမလွှဲရနဲ့နော်လွှဲရတယ်ကိုထိုက်တယ်ကိုကန်ပဲဟုတ်ကဲ့ကျေးဇူးပါကိုတန်းပြပါလေကျေးဇူးအများကြီးတင်ပါတယ်မောင်းခွဲရတယ်မောင်းခွဲရတယ်မှာဒီလိုလိုမျိုးရှိမယ်မှာအဲ့ဒါကိုသုံးပွဲဝင်းချင်းကလည်းမပါလာသေးလို့သုံးပွဲဝင်းချင်းလာယူမယ်ဆိုလို့ကျွန်တော်တို့ CV လေးမှာလာပြီးတစ်ချက်တော့ပြောပြလို့ရမလားခင်ဗျာကဲကဲကဲ discount ဝင်းရန်နဲ့ဝင်းရန်ပန်းအိပန်းအိဆန်လားပန်းအိဆန်ဖန်ဆန်ဝင်းရန်ပေးရတဲ့ကျေးဇူးပါမမရေဝင်းရန်ပေးတာကျေးဇူးတင်ပါတယ်ခင်ဗျာရှယ်လေးရှယ်ပေးပါအောင်ခင်ဗျာကျွန်တော်ဆိုင်အောင်လဲဒေဝီရှော့ရဲ့ဒေဝီရှော့မင်္ဂလာပါကျွန်တော်တို့ဆိုင်အောင်လဲပြန်မလာပြီးအားပေးလို့ရပါတယ်ဘာလဲဒီစိန်ရွှေတောင်ရတနာစိန်ဆိုင်နေမဟုတ်ပဲねဘာရဲ့အဲ့ beauty salon မှာလာပြီးတော့လဲအားပေးလို့ရပါတယ်ခင်ဗျာကောက်မလားစိုးမလားညံ့မလား makeup ပြင်မလားကိုရရဲ့အစိမ့်လေးရတဲ့လေယိုဘက်ကပြော့လာမပြော့ဘူးမမလောကမပြော့ဘူးအမအစိမ့်လေးရလဲဒီမှာကြည့်ချစ်ပွားလေးပေါ့ဘောင်းကအစိမ့်ပွားဒေးလေးဝတ်လို့ရတယ်မခဏနဲ့လာပြီခဏနဲ့လာလေရအောင်ပါအသေးလေးရအောင်ပပြလက်ကောက်အသေးလေးကဘလောက်လဲတဲ့ပပြလက်ကောက်ဆိုတာလားမင်းပပြလက်ကောက်အသေးရဒီမှာဒီလိုမျိုးလေးအဒီမှာလက်ဒါလေးလက်ကောက်ကဒါလေးပြောလက်ကောက်ဒါလေး73,600ဒါ73,600ပါခင်ဗျာလက်စင်လေးကောက်တယ်မားနေဗျာဗျာလက်ကောက်အသေးလေး73,600ပါခင်ဗျာကျောက်စိမ့်လက်ဆွတ်ရှိရင်ပြအောင်ကျောက်စိမ့်လက်ဆွတ်ရှိကျောက်စိမ့်လက်ဆွတ်ရှိရယ်ကျောက်စိမ့်လက်ဆွတ်လေးလို့အောက်ပုံနဲ့လက်ဆွတ်ရှိရယ်ပြဓာမျိုးတွေရှိမယ်ဓာမျိုးတွေရှိမယ်ဒါလေးကျောက်တော်လက်ဆွတ်ဒီမှာကျောက်တော်လက်ဆွတ်ဒါလေးရှိမယ်အများကြီးပဲကြောက်စိမ့်လေးဆိုတယ်ဗဟားလေးကြိုက်တယ်ဗဟားလိုချင်တယ်ဒါရွေးလိုက်တော့တကယ်ပြောတော့ဒီဟာကအရန်လေထဲလဲထဲတယ်လှလဲလှကြောက်လေးတန်တယ်နော်ဒီဟာကြောက်လဲတန်တယ်ဒီဟာဆိုလို့ရှိရင်ဒီဒီဟာလေးလဲလှတယ်အကုံလှအကုံလှတယ်ဒါပေမဲ့ကျွန်တော်ကတော့လေ recommend ပေးစင်တာဒီဟာလေးလိုဒီဟာလေးကိုလေဒီဟာလေးပို့ပြီးယူစေစင်တယ်တိလားတော်လှလို့မာလဲမာလဲတောင်းလဲတောင်းတယ်နောက်ကလည်းလုံးဝ frame လုံးဝအမာပဲဒီလားစဒီလားအိုးကိုဆောင်ရမယ်နီလာအစ်စ်နီလာကြောက်လေဒီ3သိန်းခွဲကို3သိန်းခွဲကို3သိန်းအထိနဲ့ပေးဒီနီလာအစ်စ်က3သိန်းခွဲကို3သိန်းအထိနဲ့ပေးမယ်ရနီလာလက်စွတ်လေနီလာကြောက်အစ်စ်လုံးဝအရေးသွေးကြောက်မဟုတ်ဟိုကကြောက်အစ်စ်ကိုမှ3သိန်းခွဲကို3သိန်းအထိနဲ့ရပဲဒီညလိုက်ထဲမှာကြောက်စိန်လေးကလည်းဟုတ်ပါဇန်လာတယ်မာရေဘယ်ရောက်သွားချပြီလဲဒီနေ့ငြိမ်သွားတယ်လို့ပဲကားပြရမှာလားဒီတော့ဘယ်လိုဆိုကြလဲမအိတ်ချနေအောင်ငါမအိတ်ချနေအောင်တော့တချင်းတစ်ဖက်လောက်ဖွင့်လိုက်ပါသူတို့အိတ်ရှင်နေပြီရှိပေါ့မကျွန်တော်ဆက်စားပြမယ်နော်မအိတ်ရှင်နဲ့မတို့ကမြော်ပေါ့ပြပြလက်ကောက်အသေးရတယ်73တဲ့အတိမရောက်လားရှင်တဲ့သာရမမေရှင်လေးတဲ့73ဆိုင်မာလာပြီးရလက်တိုင်းနဲ့အော်ရာထဲလေးလုတ်ပေးတာလုတ်ပေးရမမအော်ရာထဲလေးလာလုတ်လို့ရရနော်နောက်ကျွန်တော်ကြည့်ပေးမယ်နော်73000နဲ့ရလာဆိုတော့ကြည့်ပေးမယ်အစိမ့်လေးရပါလိမ့်မယ်အခုရှိတာတဲ့တပည့်ပဲရှိတာလားတဲ့လက်တိုက်ဆက်လျှောက်ပါလားအစိမ့်ကအစိမ့်အသေးကွင်းကဘယ်လောက်လဲဒါလေးဘယ်လောက်လဲအစိမ့်အသေးကွင်းတသိန်းခွဲပုံမှန်စစ်ရ2,000 ခွဲတသိန်း9,000နဲ့ရမယ်ခင်ဗျာဟုတ်ကျွန်တော်ငွေစစ်လေးပြောပြတော့ကြာလျှောက်လို့ရဒါ2,000ခွဲကိုတသိန်း9,000နဲ့ရမယ်ခင်ဗျာဒီနှစ်ကွင်းရနော်ဟုတ်တယ်မလားလေးရိုးကမာလာတဲ့နီလာကလက်တိုက်ဘယ်လောက်လဲတဲ့လာယူကလည်းအရန်မာတယ်မမာမာတောင်းတောင်းလေးမီလာကလည်းဟိုတောင်းတောင်းကြလိုက်ကြတာ
ဒါလေးရလေရမယ်တဲ့73 73အတိနဲ့ယူတဲ့ဒီနေ့ဒီနေ့တည့်ရပဲဒီနေ့နဲ့မနက်ဖြန်တည့်ရဆိုင်မှာလာယူမယ်ဟဲ့ဆိုလို့ရှိရင်ဒီရောက်73အတိနဲ့ထားပေးမယ်တဲ့နော်အခုလိုက်ထဲမှာပဲရမှာနော်ယူမယ်ဆိုရင်ချက်ချက်မှန်းလိုက်တော့ဒီလိုက်ထဲမှာပဲရမယ်ခင်ဗျာနီလာလက်တိုင်59လက်တိုင်59ဒီမှာဒီနောက်ရိုးလေးကအရန်မှာမမတန်းတောင်လေးပြီးတော့နီလာအစ်စ်နီလာအစ်စ်ကိုမှဒီညမှာ discount နဲ့ဈေးအတန်ဆုံးနဲ့ရမှာဆိုအရန်တန်မတွေ့လားနှစ်လလေးအရန်လိုက်မယ်ဒါ25ကို18နဲ့ယူပါနော်ဒီအစိမ့်လေးရလေစွန့်နာမဘယ်ရောက်သွားလဲစွန့်နာတော့73ရမလားဆိုတာလေဘယ်ရောက်သွားလဲအော်တန်တန်ဒီမှာထာဝရမေမေချစ်ကလေးထာဝရမေမေချစ်ကလေးရေဒီဟာလေး73အတိနဲ့ထားပေးမယ်တဲ့ဒီဟာလားဒီဟာလား73အတိနဲ့ဒီဟာအသေးလေးဗျာ73အတိနဲ့ဗျာအသေးလေးလေဗျာအသေးလေး73အတိနဲ့ထားပေးမယ်ခင်ဗျာအကိုဝတ်ထားတယ်ဗျာလည်းမသိဘူးအကမင်းအကိုဝတ်ထားတာတဲ့တပဲဝန်းကျင်နဲ့35သိန်းဘလောက်လဲကိုဝတ်ထားတဲ့လက်ကောက်ကဘလောက်လဲရှင်းဒါလေးကိုပြောရလားဒါလေးကိုပြောရလားဒီဟာကိုပြောရလားဒါကဘလောက်လဲ30 30တမုတ်ဘယ်နှပဲလဲကိုပဲဝင်ကျင်ကိုပဲဝင်ကျင်သိနေပါတယ်တဲ့ဒါလေးကကိုပဲဝင်ကျင်ဒါလေးက38တိန်5000ကို38တိန်အတိနဲ့ပေးထားတာဒီဟာကကြတော့ဒါကဒါဘလောက်လဲညောလဲဒါလေးကဒါလေးက23သိန်းပါခင်ဗျာဆော့စုရေအကိုဝတ်ထားတဲ့လက်ကောက်လေးပြောပြနေရနော်မလက်ကောက်အပြားအတိုင်းပြောပြပါလက်ကောက်အပြားအကြီးကဘယ်လောက်ရှိလဲအဲ့လိုမတိုင်းဘူးလက်တိုင်းကဒီမတိုင်းအာ2လက်မ3စိတ်လက်တိုင်းက2လက်မနဲ့2လက်မနဲ့3စိတ်ပါခင်ဗျာလေးယူနေမှာလာနေတာလေးကလက်တိုင်းဘယ်လောက်လဲနီလာလက်တိုင်းဆက်ခွန်ဒါလေးကရမ်းပါတယ်နော်လေးယူကမမတောင်းတောင်းလေးကြည့်ကြည့်လေဒီမှာဒီလိုမျိုးလေးကြည့်ဒီမှာတွေ့လားဘယ်လိုပဲရောင်းနေလဲဒီမှာမမရေ73ရေးဒီကဒီနေ့လက်တိုင်းဆက်ဆောင်မောင်းခွေးနှစ်ခွေးနဲ့ဒီဟာအောင်ကိုတိအပြားကြည့်လက်တိုင်းနဲ့အပြားကြည့်လက်တိုင်းနဲ့အပြားကြည့်လက်တိုင်းဆက်ဆောင်တော့ပြောနှစ်လက်မနဲ့ဆလာမတုံးသိပါခင်ဗျာအိပ်ပြီနော်တဲ့ကိုတန်းထီအောင်ကကိုနိုင်ပါကိုကိုကိုနိုင်ပါကိုကြီးရေနိုင်ပါအီးမေးလ်လာမပါစေလို့နောက်ထပ်လည်းရွှေအများကြီးဒီထက်စုဆောင်နိုင်ပါစေလို့စုဆောင်ပေးရနော်ကိုကြီးရဲ့အဲ့တော့မှလာမအိပ်ပါနဲ့ဦးညီလေးရဲ့အလားထိုင်ကြည့်ပါဦးကိုကြီးရဲ့တဲ့ဆက်ဆောက်မောင်းကွင်းနှစ်ကွင်းမောင်းကွင်းနှစ်ကွင်းတဲ့ဆက်ဆောက်နှစ်ကွင်းလုံးဆက်ဆောက်လိုချင်တာလားမသိဘူးကိုတိဟအောင်သုံးသိန်းခွဲတန်းနှစ်ကွင်းနော်ဩပြောင်းနေစက်တယ်ဆုံးတော့ဒီတောက်သူဒီတောက်စိမ်းမျိုးလေအရမ်းမေးရတဲ့ဘယောက်သားလဲအနီလာပြောင်းမေးတော့လားအဲ့ဒီအောင်ဟုတ်တယ်နီလာပြောင်းမေးတာရှိရွှေမီးရဲ့မမရွှေမင်္ဂလာပဲရှစ်စုံတော့ light လေးပဲပါလေအဲ့ဒီလေးရောမယ်ကိုတန်းပြဟုတ်ကျေးဇူးပါရှစ်စုံတော့ဟုတ်ကဲ့ပါကိုတန်းထိအောင်ရေကျေးဇူးအများကြီးတင်ပါအဲ့ဒီလေးကိုဝယ်ပြီးတော့ချိန်မိုးနိုင်ပါစေအဲ့ဒီ brand ရဲ့အများကြီးလည်းအများကြီးထပ်ဝင်နိုင်ပါစေခင်ဗျာကိုတန်းထိအောင်ကျွန်တော်တို့မကြည့်တော့ဘူးလားအပြင်မှာလည်းလာကြည့်လို့ရတယ်ခင်ဗျာအပြင်မှာဆိုသပင်လည်းညက်လို့ရတယ်ကောက်လို့လည်းရဖြောင်းလို့ရရှိုးလို့လည်းအခုသပင်လာမကောက်ရင်စိတ်ကောက်လိုက်မှာလို့ကျွန်တော်ကတော့ wire beauty salon wire beauty salon ဖွင့်တာပါလေကျွန်တော်ဒီကတော့စိန်ရွှေတောင်းဆိုင်ရဲ့ဘေးကရက်ပါပဲတိုက်နံပါတ်23ပါပဲသူမြတ်နိုင်နဲ့မမသူမြတ်နိုင်မင်္ဂလာပါနီလာလည်းစုံမေးထားတယ်မမရေဘယောက်သွားပြီလဲအိတ်သွားပြီလားမသိဘူးမော်ပီမဘေပူဝေလာရပါတယ်ဆင်ရန်လွဲခန်းလိုက်မယ်73အတိလက်ကောက်တယ်ဟုတ်မမထာဝရမမေလက်ကောက်ဟာထာဝရမမေလက်ကောက်ထာဝရချစ်လေးအကောက်ထာဝရမမေချစ်လေးအကောက်မဘေပူဝေလာရှင်ပုတ်ပေးတာဗောဆင်ရန်လွဲခန်းရဆင်ရန်လွဲရပါမယ်အင်ရောက်ငွေချေပါခင်ဗျာယူမလာမမယူမယ်ဆိုယူမယ်လို့တစ်ချက်လောက်မှတ်မိပါခင်ဗျာ73အတိနဲ့ရပါမယ်ခင်ဗျာမမ73အတိနဲ့ထားပေးလိုက်တယ်နော်မမမယူမယ်ဆိုလို့ရှိရင်ဇယန်လင်းလွဲပေးပါတယ်ဇယန်လွဲပေးပါရောဖြစ်တယ်เสียเลี้ยงด้วยไปอ่ะเนี่ยไอ้ยอกงวยชิบาไปได้ไอ้ยอกงวยชิบาเจนเนี่ยงวยอ่ะไอ้งวยชิบาครับๆๆเจนน่ะไอ้ยอกงวยชิแล้วตู้ช้างมาไปတော့ตะคู่แล้วชื่อเนี่ยเมเวยนี่ตัว7ติ้งจ่อเนี่ยตัวยังไม่ขึ้นอ๋อ5ติ้งเอาหมด100งวย5000 7ติ้ง7ติ้งถ้าสวยนีลาลีก็บลาเลยนีลาลีก็นีลาลีอ่ะ3ติ้งอ่ะ3ติ้ง3ติ้ง8000 3ติ้งอ่ะนี่ไปมา3ติ้งอติมันนี่นุยวาไลน์ล่ะ
နေဝါလိုင်းမမနေဝါလိုင်းနီလာလေးက3တိတ်အတိဒီမှာဒီလိုလေးတောင့်တောင့်လေးရအောင်မလားစက်တနိုင်တော့စိတ်နှောင်းမလားကဲကျွန်တော် live လေးတိတ်နှောင်းမယ်နော်ကျွန်တော် 80k လေးပြပေးမယ်လိုက်တိတ်မှဖြစ်တဲ့ 80k လေးပြပေးမယ်အရန်တန်တဲ့ဈေးလေးနဲ့မမနေဝါအောင်ဒါလေးယူလိုက်တော့ဟိုကမမ73သိန်းရ73သိန်းအတိနဲ့မမကျွန်တော်ရောင်းမိလိုက်ပြီယူလိုက်ပြီယူထားလိုက်ပြီနော်ယူပါဦးယူလိုက်တော့မမ73သိန်းအတိမမရာလေးယူဖြစ်လားမသိဘူးနော်ဒါလေးအရန်တန်3သိန်းအတိနဲ့နီလာအစ်စ်နီလာအစ်စ်ကိုမှဘာလဲအာမ3သိန်းမှာဟောဟွာမမရေစွမ်းနာတော့73သိန်းနဲ့မမယူမလားယူလိုက်တော့နော်မင်္ဂလာပါအဲ့ရောင်းကိုချေပါနီလာမိထားအဲ့မမရေယူမယ်လို့ထားတယ်သူဟိုစွမ်းနာတော့ယူမယ်ဟုတ်တယ်အစိမ်းရောင်လေးပါလေအစိမ်းရောင်အသေးလေးရဲ့လက်စုပ်ကိုပြလက်စုပ်လေးဒါလည်းနှစ်သိန်းခွဲကိုလေအခုယူမယ်ဆိုလို့ရှိရင်တသိန်း9000နဲ့ရမှာမမမောင်းအွှေသားလည်းတောင်းတယ်မင်းဘာကြီးရလဲအော်အစိမ်းရောင်အသေးလေးလက်စုပ်လေးဈေးလေးအဲ့ဒါလေးအမအရင်မနှစ်သိန်းနဲ့9000ဘာလို့နှစ်သိန်းခွဲနော်နှစ်သိန်းခွဲအောင်အဝိမှာဆိုတသိန်း9000နဲ့ရမှာပါခင်ဗျာ9000နီလာလစ်တော့မမ 80k လေးချက်ပြပြမ 80k 80k ပြရတော့မမကျူဝဲမင်္ဂလာပါမင်းမြင့်သူမမမင်းမြင့်သူမင်္ဂလာပ80k လေးပြပေးမယ်နော် 80k 80k discount ထဲလေးတော်မတော်မတင်းစပါဘူးမဒါလေး 80k 80k ham sing လေးဒါလေး3သိန်းခွဲရောဒီညလိုက်ထဲမှာ2သိန်း800နဲ့ရမယ်မဒီလိုမျိုးလေးအရမ်းမိုက် fancy fancy ပုံစံမျိုးတွေ3သိန်းခွဲရော2သိန်း800ကျောင်းလဲဘယ်လိုယူလဲတဲ့ ATK ကိုပြောရလားမသိဘူး။ရောင်းလဲ35 20ပါ။ရှင် ATK ရောင်းလဲ35 20ပါ။အတုံးပဲလဲ900ခိုင်တော့300 900ခိုင်တော့35ပဲလဲ900ခိုင်တော့310ခိုင်တော့ပါခင်ဗျာ။ဟာကျောင်းမမေ့ဟွာလေဘယ်ရောက်သွားလဲမသိဘူး။ ATK ကတော့ရောင်းလဲလေးပါ။ကျောင်းဆက်ကောင်းလား။ဂျူဂျူလေး။မတ်ဂျူဂျူလေးမင်္ဂလာပါ။ကိုကျော်စွာ ATK တွေရာလဲရောက်ပြန်လဲရင်တန်းပါဆန်းတွေ့ရကိုကျော်စွာဝနကိုကျော်ဝနကျော်စွာဝန WYNN ရွှေမျက်နှာရွှေမျက်နှာအဲရွှေမျက်နှာမမရွှေတွေဝယ်လိုက်တော့ရွှေတွေဝယ်လိုက်တော့အဲ ATK လိုချင်လေ26ရက်တာပေးလိုက်တော့အဲ့ဒါ26ရက် ATK ရယူမယ်ဆိုရင်26နှစ်ယောက်ပဲရမယ်တဲ့ဒီ ATKဒါလေးယူမယ်ဆိုလို့ရှိရင်2သိန်း600နဲ့ရမယ်2သိန်း600နှစ်ယောက်ပဲရမယ်ဒီဟာလေးမိုးလိုက်စင်းရမယ်နော်မမလိုက်စင်းရမယ်နော်မမမမတို့အားပေးကြပါဦးခင်ဗျာဒီလက်ကောက်ကြီးကြီးဒီဆွဲကြိုးကြီးကိုမေးမေးပြီးဘယ်ရောက်သွားလဲအဲ့ဒါမေးပြီးရောစိုက်တော့မရတယ်မရဘူးလားအပယ်လေးရမင်္ဂလာပါဆက်စားမင်္ဂလာပါပြင်ပြန်လိုက်မိုင်းညနာတစ်ချက်ပြန်လိုက်မှာနော်ဟုတ်မ 80k 80k ham ching လေးအဲ့ဒါယူမယ်ဆို26ဒါလေးက2သိန်း600မပြောလို့ရှိရတော့ပါ2သိန်း600နဲ့ရပါမယ်ဒီဟာလေးကရှူရှူကူကူမေးမေးတဲ့အကောင့်နံပါတ်ကရှူရှူကူကူမေးမေးရမင်္ဂလာပါချူချူနဲ့ကူကူရမေးမေးမင်္ဂလာပါခင်ဗျာအဲလုံးဝပြတယ်မဟုတ်ဘူးပြောလဲပူပူမြင့်မြင့်ချူမြင့်ချူမင်္ဂလာပါဘာအလှပဲကြည့်နေတော့မှာလားလက်ကောက်အပြားကြီးရလေဒီနေ့လိုက်ထဲမှာလက်ကောက်အပြားကြီးဘယ်လောက်လဲ38သိန်း5000 38သိန်းနဲ့ပေးမယ်မတ်မေမာခက်ဒါဆိုလို့ရှိရင်တရားနဲ့မှာ9သိန်းဟိုတရားနဲ့မှာ6သိန်းနဲ့ပေးမယ်ယူထားလိုက်တော့အရန်တန်နေပြီနော်ဟုတ်လားဆိုလို့ရှိရင်ဒါဆိုရင်တစ်ချက်ကြော်တယ်ဒါဆိုဘယ်လိုလဲကိုပဲဝင်ချင်ဒါဆိုကိုပဲဝင်ချင်အဲ့ဒါကိုပဲဝင်ချင်တော့မမယူထားလိုက်တော့အရန်တန်တဲ့ဈေးနဲ့ချနေပြန်ရနော်ထဲထဲကြီးကြီးလူမျိုးကြီးမတ်မေမာခက်
ခဏလေးကြာတယ်လိုက်လေးချတော့မှမို့လို့နော်မမတို့မင်းတို့လည်းကဘာသာတုံးနေတာလက်ထုတ်လေးသိကြပါယူနေဖြစ်မှာလဲအော်အာမီချစ်လေးရပဲအသိနိုင်နေမလဲတဲ့အလားပေါ်တော့လဲဝိုင်းဖေးဖေးအလုံးပေးတဲ့ညင်သွားကြပြီဝေးစင်မတော်လဲမိမိလားသမားလဲ၅သိန်းလောက်ပဲရတော့ကဒီမှာ၅သိန်းရလို့ရှိရင်၅သိန်းခွဲကိုချွေးဝဲဒီမှာလေးဒါလေးဆိုလို့ရှိရင်၅သိန်းကျော်တဲ့ရတယ်ဇာနာမောင်လေးချွေးမယ်မလေးဦးနော်မာဦးနှလုံးရှိရတယ်ကျွန်တော်တို့မှာဦးနှလုံးရှိရဟုတ်ပါဘူးကျွန်တော်တို့မှာဒီဟိုပလဲတိနှလုံးရှိရပြောတာလာပြူးမယ် CV ရောတဲ့လာခဲ့မမ CV မှာလာမေးလို့ရတယ်လာခဲ့မမလာခဲ့ဒီနှလုံးရှိတောင်းဆုံး5000နဲ့ပေးမယ်ဗျာမမလိုက်ချက်မှာတစ်ခါပြောလိုက်လေနှလုံးနှလုံးပြောနော်မလိုက်ချက်မှာတစ်ခါလေးပြောလိုက်ဒီခါလေးတစ်ခါလေးယူဟုတ်ချက်ချက်ဆိုရင်လိုက်ထဲမှာတစ်ခါလေးပြောလိုက်မခက်လိုက်ချက်မှာအစင်ပြောင်ချော့ပြမယ်ကိုမဟို CV ကိုတခုတစ်ခါသွားပြီးစာရေးရလက်တင်ညောင်းလို့ဟုတ်တယ်အစင်ပြောင်ပြောပြမယ်သာလုတ်ပန်းအကောင်လေးဟာရန်ငယ်ကိုယ့်ရဲ့ဇနီးတဲ့မအောင်နိုင်ဘူးဟောကိုယ့်ရဲ့ဇနီးကဟောကိုယ့်ရဲ့ဇနီးကိုယ့်ရဲ့ဇနီးဇနီးချလေးရေကိုယ့်ရဲ့ဇနီးလေးဘာယူမလဲကိုယ့်ရဲ့ဇနီးလေးအကြီးကြီးဟန်ချင်းလေးဒီမှာကိုယ့်ရဲ့ဇနီးလေးဒီလက်ကောက်လေးယူရမလားလက်ဆက်လေးတွေယူရမလားဆွဲတိလေးတွေယူရမလားကိုယ့်ဇနီးလေးကျန်လာဦးကျော်ဦးကျော်ရဲ့ကောင်းပြီဟာပြရမယ်ဒါပဲရှိတယ်မဒါလေးရနှစ်သိန်းနှစ်သိန်းချလိုက်တော့နှစ်သိန်း၆တောင်းနဲ့အချင်းအောက်လုံးဝ discount ပဲ ATK handshake လေးဒီလိုမျိုးလေးနင်နာလေးကိုချက်ပုတ်ကောင်းတော့တဲ့ချွေပစ်တောင်စိတ်မဝင်စားမိဘူးတဲ့အဲ့လိုမျိုးဆိုမနေတတ်တော့ဘူးအာမင်းမင်းကပဲနာသာထားမှလည်းသူမင်းရောက်လာတယ်ဒီမှာဒီမှာမင်းမင်းအချောတော့ဒါမင်းမင်းမိုင်ရောအပီးရင်းအတွက်ကြီးစုနေအိုက်တင်ပါတယ်เนาะဆက်ပြီးတော့အပီးနော်ခဏနေတာလို့ရှင် live ပြီးသိနေမှာမယ်ရှင်မမတီတီကြည့်စုပါလို့ဖြစ်တဲ့မျက်စိနဲ့ကြည့်ပေးတော့ပေါ့ကိုမမကြီးကကိုမောင်လေးမတ်တီဘယ်တယောက်ကိုရွေးချယ်မှလဲပြောအဲ့ဒါတော့အဲ့လိုပြောလို့မရဘူးမြောင်ပြတယောက်ကိုပြောမရဘူးတယောက်ကိုပြောတယောက်ကိုရွေးမှလဲမရွေးလိုက်တော့တရားပြေးပြီးတော့ချင်းဝယ်ရမယ်လက်စကြောင်းနဲ့ပြပေးပါလားအန်ဘာလဲစိန်ကစိန်ကလွဲလို့အစိန်ကလွဲလို့စိန်ကလွဲထားရမမေချစ်လေးလက်စကိုကြောင်းနဲ့ပြပေးပါလားဆိုတော့အစိန်ကလွဲလို့ဆိုရင်ဒီဟာယူလားသာရှိမယ်ကြည့်ပဲကြည့်ရရှိမယ်မြင်သွားတယ်တော့တဲ့ဟဲ့ဘာလဲမသိကြည့်ရကြည့်ရဘာလဲကြည့်ပဲကြည့်ရတည်းမြင်သွားတယ်ဆိုတော့ဘာမှမြင်သွားတယ်မမကြီးဩကိုယ့်ရဲ့ဇနီးအဟုတ်တယ်ကိုယ့်ရဲ့ဇနီးဆိုရင်အကောင့်လေးကထင်းနေရလေမြင်သွားတာဒီတိုင်းပဲကြောင်းနဲ့ကြောင်းနဲ့ကြောင်းနဲ့မမလေးလည်းချစ်ဖို့ကောင်းပါရဲ့ဟုတ်တယ်မမမမကချစ်ဖို့ကောင်းတယ်ဒီဆိုင်ကတို့ကမြန်မာလေးတဲ့အာမြန်မာဖြူဝင်မြန်မာလေးကဈေးပေါက်သွားပြီမြန်မာလေးရောင်းတဲ့ပစ္စည်းလေးရောမလို့သိဘူးလားကျေးဇူးပါတဲ့မတ်တဲမင်္ဂလာပါဒီလားလေးပါဆက်ပြရမယ်မမရေဒီမှာကြည့်လိုက်မဘေဟာလိုချင်လေမမေချစ်ကလေးကြီးသူပါတဲ့စိန်ရွှေတောင်းမမစိန်ရွှေတောင်းကြီးသူပါမဟုတ်ပါဘူးမေအချီကြညာပေါင်းညာစာတန်ဝေလို့ဖြစ်လို့တော့မမစ်တော်လာလားယူမေချစ်လေးရောက်သွားပြီလားမမေချစ်လေးဒီမှာကြည့်လိုက်ကိုဟိဟိကိုနေမင်္ဂလာပါမင်းနာမခါစားပြစီလာစော်လင်းအောင်ကိုစော်လင်းအောင်ရေမင်္ဂလာပါလာတာထွက်လာတာဖြစ်ပူရင်ဝယ်မဲတဲ့လာတာထွက်လို့ပူရင်ဝယ်မဲမြင့်မှန်လေးကိုတဲ့ဟာလာဝယ်
ချင်းကလုံးနဲ့ကလေးရှိစိတ်တလုံးနဲ့ကလေးအတလုံးနဲ့ကရှိရှိရှိရပါကြည့်ရတယ်နားလေးစက်တလုံးစက်လေးဆိုအရမ်းမိုက်တယ်ဒါလေးဆို2သိန်းခွဲပဲရှိတယ်ဒါလေးဆို2သိန်းခွဲပဲရှိရဲ့အဘတ်တို့မင်္ဂလာပါတဲ့ဇော်လင်းကကိုဇော်လင်းကမင်္ဂလာပါဒီမှာတော့မျိုးစားမင်းပါမှာမင်းသမီးမင်းသမီးမင်္ဂလာပါမတက်တလုံးငကတ်အဲဘုံကတက်တလုံးငကတ်လေ၄သိန်း၃တန်းကိုဟုတ်ပါဘူးသူကအကြီးပြရင်ကိုကအသေးပြမယ်၄သိန်း၃တန်းကို၃သိန်းခွဲနဲ့ရပါမယ်ဒီဘဲဘုံကတက်တလုံးငကတ်လေအဲ့ဒါအောင်မှမကြိုက်ဘူးအသေးကိုကြိုက်တယ်ဆိုလို့ရှိရင်၄သိန်းခွဲကို၄သိန်းခွဲကို၄သိန်း၃တန်းနဲ့ယူဒီလက်ခရမ်းလက်စွပ်ကလေးကဘယ်လောက်လဲလက်ကလေးခရမ်းလက်စွပ်လေးဘယ်လောက်လဲဈေးလေးပြောပြပါနော်တဲ့မောင်လေးတို့ကျေးဇူးပါကျေးဇူးပြုလို့တဲ့ဒါလေးက2သိန်း6000ဒီစကောက်လေးမမရေဒါလေးက2သိန်းနဲ့6000ကိုဒီစကောက်ချက်ဟာလား3သိန်းကျော်နော်3သိန်း6000ကို2သိန်းနဲ့6000လားဟုတ်လား3သိန်း3000ကို3သိန်း3000ကို2သိန်း6000နဲ့မမချပေးဟာမမေ့ချစ်ကလေးထာဝရမမေ့ချစ်ကလေးမမေ့ချစ်ကလေးဒါလေးဝယ်လိုက်တော့မမေ့မမေ့ဒါလေးဝယ်ပေးသူမြတ်မသူမြတ်မင်္ဂလာပါကာလကပြရယ်နော် April Rose တဲ့ချိုးတယ်ဒီလုံးလဲ Gabe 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 ခုနကတလုံးငကမေးထားမှာဘယောက်ကြောက်လဲမသိဘူး Gabe Gabe နောက်ဆုံးနေ ਨੇ ခုနကကြောက်လို့လဲဆိုရင်မင်္ဂလာလေးလေးဟာရလေအဲ့ဒါဆိုရင်နောက်ပိတ်လေးလည်းထူရပြာပေါ့နှစ်သိန်းဒါလေးနော်ဒါလေးဆိုနောက်ပိတ်လေးလည်းထူရနှစ်သိန်းကွာမှာနှစ်သိန်းသုံးသောင်းနဲ့ယူဒီနေ့လိုက်မှာပဲရမှာတော့ဒီလိုက်မှာပဲရမှာဒီလိုက်မှာပဲရမှာဒီဈေးနဲ့ပဲရမှာအပြင်မှာလာဝင်ဆိုလို့ရှိရင်တော့ဟိုနေ့အတိနဲ့ထားပေးမယ်တဲ့နေ့အတိနဲ့ထားပေးမှာဒီလိုက်မှာပဲခရမ်းလက်စော့ကိုပြောခရမ်းလက်စော့ကိုပြောရတဲ့စောက်ဖြူလေးနဲ့ခရမ်းလက်စော့စောက်ဖြူလေးနဲ့ခရမ်းလက်စော့မမေးပြမှာပေါ့မမေးသာဝရမမေးရှင်းသာဝရမမေးပြမှာပေါ့ကျွန်တော်ရထာဝရမမေပြပေးမယ်နော်ဒါလေးဆိုလို့ရှိရင်လေတောက်အဖြူနဲ့ဆက်နမေးသွားရင်ညီမလေးဒါလေးကိုပထမတော့2သိန်းခွဲ2သိန်းခွဲမှာ2သိန်း3တော့အခုယူမယ်ဆိုလို့ရှိရင်2သိန်းအထိနဲ့ယူဒီလိုက်မှာပဲရမယ်မတ်ជីជីမာရဲ့မင်္ဂလာပါဟိုင်းနဲ့ဖြိုးဟိုင်းဟိုင်းမှာဖြိုးရေးဆယ်သိန်းတော့ဆယ်သိန်းဒါဆယ်သိန်း18000စေတဲ့18000စေတဲ့18000မမယူမယ်ဆိုရင်ကျွန်တော်ဈေးစစ်ပေးမယ်မမယူမလားယူမယ်ဆိုရင်ကျွန်တော်ဈေးစစ်ပေးမယ်ကျွန်တော်9သိန်း8000ကျော်လောက်နဲ့ရအောင်စစ်ပေးမယ်စေတဲ့8000ကျော်ဟိုင်းရဲ့ဒွေရီရဲ့မာရင်စကင်းရောစာပေးခွင်မိခိုင်ဟမမမေထာဝရမမေမမေပဲရောက်တော့လဲမမေzero lo mero lo decision me shop na san ba hey pi sha le pya pi naw le thawana mame ya ha pi lo le pya pi mame ye mame yo mame yo pi sha le 73 bay yi la ti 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 ya 73 bay yi ba mama 73 bay yi ba khmyar ချစ်ပါတယ်တသားလေးတို့ရဲ့မမေဒီမှာမမေယူလိုက်တာမမေမမေဘယ်လောက်နဲ့ယူမှာမမေရောနော်ဆောနာ10သိန်း10သိန်း8000ကို6ရက်နဲ့ရအောင်ဆော့ရှော့ရှော့ပေးမယ်မမေ10သိန်း1000တော့ကို6ကျဲနောက်ဆုံးပဲအဲ့နဲ့လို့7သုံးပဲလာ7ရှိရဲ့ရှိရဲ့တသားလေးတို့ရဲ့တဲ့ချစ်တယ်မမေအာဘွားမမေမြင်ရလားမမေမြင်ရလားတောစင်တောစင်တောစင်တောကို9သိန်း8000ကျော်9သိန်း8000နဲ့ထားတယ်ဘဲကျေမာရီကိုဒီစင်ကိုမှတ်ပါဟဲ့ဆမ်ပူမာဒဝီပူမာဒဝီပူမာဒဝီစာပူမာဒဝီสวัสดีค่ะအလိုင်းနာအလိုင်းနာခာဂျာကဲနောက်ဆုံးပဲအိတ်နဲ့ဝယ်ဆောင်းပဲဘနပဲရေလဲရှင်73ပဲရေပါခင်ဗျာ73ပဲရေပါမမေ73ပဲရေပါမမေမမေယူလိုက်တော့မမေရှင်းနေသာဝရမမေ
မဲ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 လက်မတာလားလက်မလက်မဘယ်လောက်လဲခင်ဗျာလက်မင်းချို55အတိမြတ်ပေးမယ်လေမမရေဒီနေ့တင်ကြိုက်တာမင်းသားချယ်လေးရဲ့တတူးတိတ်ကြိုက်တာတဲ့လန်တေးရဲ့ရုပ်သက်ကြီးလိုပဲစချာနေသာရမမေသာရမမေဘာမှမပြောတော့ဘူးလားအဲတင်ကြိုက်ဘာလို့ဒီလိုလဲဆိုင်ပါတယ်ကိုတီထားပြီးပါ့မလားကိုတီထားပြီးပါလားဆိုတော့မမေမမေတာတာတာမမေတက်နေရလားမမေမမေတာမနဲ့မမြင်ချင်တော့ဘူးလားမမေရက်ခံရတော့မယ်လိုက်ပြီးသွားလို့ရှိရင်ချော့ရာလေးများလို့မမေတကယ်ယူမလားမမေတက်ခိုင်းလိုက်မမေခဏနဲ့ရှော့လို့ရလားကျွန်တော်တက်ခိုင်းလိုက်မယ်မမေတကယ်ယူမယ်ဆိုရင်မမေသားလေးအစီပြောင်းလုပ်ပေးမယ်မမေကိုရအောင်မမေမရဘူးတဲ့အရန်ကိုရှုံးနေလို့တဲ့မမေရဲ့နည်းနည်းလေးတိုးပေးပါလားနော်မမေနော်နည်းနည်းလေးတိုးပေးပါလားမမေရဲ့တကယ်လှတယ်မမေဆိုပြပါတူတူက55ပဲရဲ့လက်စကမောင်းဝဲကြည့်ချင်တာလားဒါ55ပဲလားအဲဒါ55ပဲညီမလေး3မေဆိုကခုနကလက်စလေး6,700ရအဲ့လေအနည်းဆုံးပဲမမေရဲ့မမေရဲ့အပ်ပြလိုက်ပါ7,000လေးမမေမကြည့်ပါနဲ့မမေရဲ့မိသားလေးကိုချစ်ကြဆိုမမေ7,000လေးရတော့မမေကြည့်မင်းလားမမေမေးထားရမမဒီမှာဒီလက်စလေးအရန်လားမောင်းကွင်းပုံစံလေးမောင်းကွင်းပုံစံပေါ့မောင်းကွင်းပေါ့မောင်းကွင်းပန်းနဲ့မမတူတူကိုကိုရောက်ချမ်းဟုတ်ဘူးရောက်ရရှင်တကယ်ပြန်ကြတော့ဘူးသတုံးတိလက်ကောက်ရောတဲ့ကိုတိလက်ဆော်ရနှမျိုးလုံးယူမှာကိုတဲ့ထောက်ရမမေသတုံးတိရောလက်ကောက်ကကိုတိလက်ကောက်ကမမေရဲ့မမေယူရအောင်အရင်သူတင်မှာမမေအားပေးရအောင်လဲအရင်လဲဆိုတာဖြစ်ပါတယ်ဒါပေမဲ့လေသားတို့မှလေအနည်းဆုံးဈေးကိုလေတကယ်ထားရောင်းပေးရမှလို့ပါမမေရဲ့နော်မမေတားမမေရှိမှရိုက်ခါတော့မမေก็ได้เสร็จแล้วครับครับเดี๋ยวเอาไปใช้เลยใช่ได้ใช่ตัวออกตัวเว้ยมาชาโดมีกวนก็มาอย่างนี้เป็นแต่อย่างจะมาดูชาโดเลยครับโอเคขึ้นมาไม่ใช่เหรอแกๆๆน้องสงแม่ไอ้เนี่ยเลยကြောင်လုံးဆက်လို့မရတော့လားသူတုံးလောင်ထားဟင်ဟင်သူတော့7000တန်းရောဟုတ်ပြီတော့ကိုကြည့်တော့ဟုတ်ပြီတော့မရဘူးနည်းဆုံး7000ပါအနည်းဆုံးပြောပါဦးကိုကြည့်7000မမေသားအစဉ်ပြောင်းလုပ်နေတော့မမေယူလိုက်တော့မမေအောင်မမေရေနှစ်ယောက်တက်အိမ်မှာမြန်မာပြည်ပြန်လာမြန်မာပြည်ပြန်လာရင်လည်းလာအားပေးမယ်ဆင်းလှလေးတွေလည်းပြင်ပေးမယ်ဆင်းပါနဲ့လာပြင်ပါမယ်ရှင်ထားပေးတော့တဲ့ဟုတ်ကဲ့ပါမြန်မာပြည်ရမဟုတ်ဘူးဒီနေ့မြန်မာပြည်မမေဘယ်တော့တိုးပေးမလဲမမေရနည်းနည်းတော့တိုးပေးလိုက်မမေမရလို့ပါမမေရဒီမှာသူတို့လည်းတကယ်အတွက်နိုင်ဆုံးအောက်ထစ်ဈေးကိုလောကအောင်တက်ပေးတာတကယ်တကယ်သူတို့လာစားတယ်ဆက်ရတော့မယ်တအားလို့လည်းဆက်ရတော့မယ်မမေကိုအတိအကျတော့တကယ်မရလို့ပါမမရေးဘာလောက်တိုးပြီးတော့အဆင်ပြေလဲမသိဘူးနော်အနည်းဆုံးလေးထားပေးထားအောင်လို့68အတိအကျနဲ့ပဲထားပေးမယ်ကိုကအနည်းဆုံးလေးဖြစ်နေလို့ပါမမကိုမအဲ့လောက်အားပေးထားထားပေးလို့ရတယ်ဆိုလို့ရှိရင်ထားပေးပါလေထားပေးရပါတော့ဟိုကရွှေစည်းတွေကလည်းဒါမမတို့သိတဲ့အတိုင်းတက်နေလို့ပါမမရေးအမားတို့အခုဒီဆိုင်ဒီလိုက်မှာဒီဈေးနဲ့ဆက်ပြီးပါပြီဆိုလို့ရှိရင်နှောင်းရကြလို့ရှိရင်ဈေးရလေတစ်မျိုးဖြစ်သွားရောအဲ့ကြလို့ရှိရင်ကျွန်တော်အရန်အများကြီးရှုံးနေပေါ့နော်အားကြောင့်မလို့ပါမူဆယ်ရလာလို့တဲ့မူဆယ်ရတာပေါ့အဲမူဆယ်မရဘူး sorry ရပြီတော့ရမယ်ခင်ဗျာမူဆယ်တော့မပို့သေးပါဘူးခင်ဗျာ
ပါပါပါလို့ပုံဟဲ့ပါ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 ပုံဟဲ့ပါပါပါပုံဟဲ့ပါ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 ပုံဟဲ့ပါပါပါပုံဟဲ့ပါပါပါပုံဟဲ့ပါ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 ပုံဟဲ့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 
4000อ่ะเลยเมเมย์6000 4000อ่ะตาทาไปขึ้นน่ะพอโล68ก็อเนกสงนี่ขึ้นนี่68ก็อเนกสงขึ้นนี่โลเมเมย์เนเน่ลิโทไปบาล่ะเมเมย์ดีหาเลยอ่ะเลยดีหาเลยโตต้องมิ้วอยู่หาเลยพอ73ตั้งหน่างอหัวออยู่แหละเมเมย์6000 4000เนี่ยอยู่บาแล้วเมเมย์เมเมย์ตาช็อตไปอ่ะตาเปียวไปเนาะเมเมย์เนาะเมเมย์เมเมย์ตาเปียวไปเนาะอ่ะสวย3မျိုးอยู่ว่ะบ่เมเมย์ฉิเลยอ่ะ4ตั้ง4ตา4မျိုးเมเมย์ฉิเลยยังเจื้อๆติมาแล้วเยรนาชื่ออ่ะเยรนาล่ะดิแทอันตรายตู้ป้อหน่ายมาสิชื่อชื่ออ่ะยังดิแทมากวินวยแล้วอันตรายตั้งฉีตองฉียาฉีพี่ยอวินมาสิครับท่องฉีเนาะตั้งฉีဘယ်လိုပြောလဲပြောစုပေးလိုက်ပါဝန်တာလုံးလုံးစုတော်မပေးတဲ့တော့ဝန်တာပေးလို့စုတော်မပေးတဲ့တော့ဝန်တာပေးလို့အဲဝန်တာလုံးလုံးစုတော်မပေးတဲ့တော့သာဝရသာဝရရှင်မေမေဆိုတဲ့အကောင့်ပိုင်းရှင်လေးရေနာရှိရရေနာလာဆိုတဲ့အတိုင်းတစ်ချက်ပို့ပြီးတော့ရေနာရဲ့အများကြီးစုဆောင်နိုင်ပါစေနိုင်ငံခြားမှာနိုင်ငံခြားမှာရောက်နေရလားမသိဘူးเนาะမှတ်တယ်နိုင်ငံခြားမှာသာလို့ရှိရလဲအများဆုံးပြလာပါမေမေဒီမေးလေးကောင်းပါစေလို့စုတောင်းပေးပါတယ်မမေတမ်းညော်နေတဲ့မမေဒါလို့ရှိလဲအမြန်ဆုံးပြန်လာပါမမေကျေးဇူးပါချစ်တဲ့ကျေးဇူးပါမမလည်းချစ်တဲ့အကုန်လုံးနဲ့မမလည်းပါတယ်နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့ live ကိုအစနဲ့ဆုံးဖြတ်ပြီးရဲတယောက်ချင်းတယောက်ချင်းတိုင်းအများကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော် live လေးခြားရမယ်နော်စိတ်ချမ်းသာခြင်းကိုယ်စမခြင်းနဲ့ပြည့်စုံကြပါစေစီးပွားလာပါတည်းလာတိုးတက်ပြီးတော့လုပ်ငန်းကောင်းကင်များလည်းအများဆုံးအောင်မြင်နိုင်မှာကျွန်တော်ရှိတယ်လာပြီးအားပေးနိုင်ပါစေခင်ဗျာတတပါ